လူငယ်တွေမှာကိုကအဲ့ဒီမှာဟုတ်တာမှန်မှန်တာတွေကိုရှက်ဖို့ကြောက်ဖို့နှဲပါကုန်ကြပါပြီ။ပဝင်းကျင်ကြီးတစ်ခုလုံးကိုကကျွန်တော်ရဲ့အကျင့်ဇာရိတ္တတွေအားလုံးဟာပျက်စီးကုန်ပါပြီ။ဟေရီအော်တပလို့ခေါ်တဲ့အဆက်အချောက်မဟုတ်တာလောက်အောင်ကိုရှက်ဖို့မှန်မှန်တာပြောရမှာမှန်မှန်တာကြံစည်ရမှာကိုကြောက်ဖို့အဲ့ဒီမဟုတ်တာမှန်မှန်တာတွေကိုရှက်ဖို့ကြောက်ဖို့ဆိုတဲ့အတိတ်တရားတွေကျွန်တော်တို့လူငယ်တွေမှာကိုကနှဲပါကုန်ကြပါပြီ။ပဝင်းကျင်ကြီးတစ်ခုလုံးကိုကပျက်စီးသွားပြီလို့ကျွန်တော်ကအဲ့လိုမိုက်မိုက်ကန်ကန်ဆွဆွဲလေးရှိပါတယ်။အဲ့ဒါလို့ဆွဆွဲရတဲ့အကြောင်းကလည်းကျွန်တော်မှာအခိုင်အမာတက်တည်တာတကားရှိတယ်။လူငယ်လေးတယောက်ကျွန်တော်ဒီနီးပညာတက်ကတော်တွေမှာအများနဲ့ဒီစကားလေးကိုပြောလို့ရှိပါတယ်။လူငယ်လေးတယောက်သိန်း900လောက်တန်းတဲ့ကားအရင်တော့က3000လောက်တန်းတယ်အာရာဖတ်လို့ခေါ်တယ်ကွဲစားတွေကအခုကားနာမည်အမှန်ကတော့ Alphard အရင်တော့က3000လောက်တန်းတယ်အခုတော့ဈေးကျသွားတော့3900လောက်တန်းမယ်အဲ့ဒီကားကိုလူငယ်လေးကမောင်းလာမယ်ဘေးနားမှာထိုင်နေတဲ့လူငယ်လေးက6ကဆိုင်တစ်ဆိုင်မှာထိုင်နေတဲ့လူငယ်လေးကအားကျတဲ့မျက်ဝန်းတွေတက်မတ်တဲ့မျက်ဝန်းတွေနဲ့ကြည့်တယ်ဟာကားကြီးကကောင်းလိုက်တာကောင်းလိုက်တာကွာကားကြီးကငင်းငနေရက်မယ်အဲ့ဒီကားရှိကတကန်လေးချက်ကနေပွင့်လာမယ်ခြေောက်ကလေးတစ်ဖက်ဘက်ကနေကြလာမယ်။ကြကြလာချင်းခြေထောက်မှာစီးထားတဲ့ခဏလူငယ်တွေတပြိုင်တည်းထဲអော်တယ်။ boot boot ဆိုတာဘောဖက်နဲ့ boot ဒေါက်တာမာတင်ဒေါက်တာမာတင်ဒေါက်တာမာတင်လို့ခေါ်တဲ့ boot 5သိန်းလောက်ပေးရ။ကောင်းလိုက်တာကွာဒေါက်တာမာတင်ကွာ။အဲ့ဒီအောက်မှာခြေထောက်တစ်စုံကြလာမယ်ဂျင်းပေါင်းမှု American 501 Levi's ဂျင်းအစစ်3သိန်းလောက်ပေးရ။ American ဂျင်းအစစ်ကွာဣနေတာပဲ။ကားလေးတစ်ချက်လဲပြီးကြလာမယ်ခပတ်ကလေးလက်ကနေတစ်ချက်ဖြတ်သွားမယ်ခပတ်ကိုကြည့်လိုက်တော့ LV Louis and ဘာလဲမသိဘူးဆယ်သိန်းလောက်တန်းမယ်ကိုလုံးလေးလွင့်လာမယ်ရှိုင်းကြီးလေးတလွင့်လွင့်အကောင်းစားရှိုင်းကြီးနှစ်သိန်းလောက်တန်းတယ်ထိုးထားတဲ့ဘောပင်ကသိန်း90လောက်တန်းတယ်ကျွန်တော်လိုဘောပင်မျိုးကောင်းလေးတစ်ချက်ဆက်လိုက်တဲ့အခါမှာနားလေးကလက်ကနေဖြတ်သွားတယ်စိတ်နှကယောက်ျားမှန်ရင်ငကပန်နဲ့ခက်ဆိုတော့စိတ်ငက3,500လောက်တန်းမယ်လက်မှာပတ်ထားတဲ့နာကြီးသိန်းရာကနန်းတတ်ထားတဲ့နေကမျက်မှန်သိန်း20 30လူငယ်တွေကမျက်လုံးအဟောင်းသားနဲ့ဟာဟာဟာဆိုပြီးတော့သူတို့ဖြင့်မိန်းကလေးတွေရဲ့မျက်လုံးတွေကပုတ်ပြီးအယောင်တောက်တကယ်တော့အဲ့ဒီကောင်လေးရဲ့အဖေဟာညွန်ကြာရင်မူအဆင့်လောက်ပဲရှိတဲ့အရာတန်းဝန်တန်းတယောက်သူ့လာစားဟာငါးသိန်းမချုံသူ့အမေဟာဆရာမတယောက်သူ့လာစားဟာနှစ်သိန်းမချုံငါးသိန်းမကျော်တဲ့ဖအေနဲ့နှစ်သိန်းမကျော်တဲ့မအေကပေါက်ခွာလာတဲ့ဒီကလေးဟာသိန်း2000တန်လောက်ဆင်ရင်မှုမျိုးနဲ့နှစ်ပြားမတန်တဲ့မိသားစုကဆင်းသက်လာတယ်လို့ဘယ်လူငယ်မှမကြည့်ရဘူးအားကြတဲ့မျိုးဝန်းနေကျင်းတတ်တဲ့မျိုးဝန်းနေသဘောကြတဲ့ခြေနေတွေငါ့ဟိုသာလာပြီးစလို့ရတော့ငါတော့ okay ပဲ ready ပဲဆိုတော့ဟာမျိုးတွေလင်းမယောင်းနှစ်ယောက်ပေါင်းလို့မှ10သိန်းမပြည့်တဲ့ဝင်ဝင်နဲ့ကလေးတယောက်ကို3000တန်လောက်စင်ပေးထားနိုင်တယ်ဆိုတာဒီတိုင်းပြည်ရမှာမခိုးရင်အဲ့ဒီမိသားစုဘယ်ကခိုးမလဲဒီပြည်သူလူထုရဲ့လဲမျိုးကိုမှမနှင်းရင်ဒီစီစဉ်ဥစ္စာတွေသူတို့ဘယ်ကရရုံးနဲ့ရုံးနဲ့ချမ်းသာတယ်ဆိုတာလေဘယ်နည်းနဲ့မှမဖြစ်နိုင်နေတဲ့အိမ်ကတိမ်ပေါင်းနဲ့ချီပြီးတော့တန်းတယ်စီမောင်ကြီးလုပ်ငန်းတွေကလက်ညှိုးထိုးမလွဲတကယ်တော့အဲ့ဒီမိသားစုဟာခုနကကလေးဟာတိမ်1000လောက်တန်းတဲ့စင်ရင်မှုမျိုးနဲ့နှစ်ပြားမတန်းတဲ့လူလို့ကျွန်တော်ညီလေးကျွန်တော်မှမလေးကိုကျွန်တော်ကသိစေချင်တာဒီကောင်ဟာနှစ်ပြားမတန်းတဲ့မှာတခိုးမိသားစုကဆင်းသက်လာတဲ့မိသားစုဝင်တဦးဓမြမိသားစုကပေါက်ဖွားလာတဲ့မိသားစုဝင်တဦးတိုင်းပြည်ကိုဆုတ်ယုတ်အောင်မစာမနာမညာမတာဆောင်ရွက်တက်တဲ့မိသားစုကပေါက်ခွာလာတဲ့မျိုးဆက်တယောက်ဒီလိုသိရမှာခေတ်ကဘာဖြစ်သွားလဲလွန်ခဲ့တဲ့နှစ်ပေါင်း100ကျော်ကပြောခဲ့တဲ့ဥပုံညအင်မတန်တော်တယ်ရှက်စပီးယားနဲ့တော့ခိုင်းနိုင်ရတဲ့ဥပုံညစရုံးတော်ကြီးတမာသီးနဲ့ခါစီဝက်လဲချုပ်ဆပြဲကိုတဲအပ်နဲ့တွဲလူမြင်သမျှစိတ်ပြက်အောင်လှပါတဲ့မှတ်ရည်တယ်စိတ်ပြက်အောင်လှတယ်ကောင်းလိုက်တာစရုံးတော်ကြီးတမာသီးကျွန်တော်စရုံးလို့ပေါ့နဒန်သိန်းတို့ရေလုံးပြုံများကိုတလုတ်ကွယ်ဝဝစားရရင်အာခပါဇက်လူဖြစ်ကျိုးနဲ့လေငဲ့လူဟာလားလေเจ้าကို
ကလုံးဆောင်စုံကံပြီးတော့မျှော်ရတယ်ဘွားဘက်တော်မှမပေါ်ယုံနိုင်အောင်အလုံးဖုံးရတယ်ဩဘွားဘက်တော်မှမပေါ်ယုံနိုင်အောင်အလုံးဖုံးရတယ်ဟောနောက်ဆုံးဘာဖြစ်လဲငွေမြင်ရင်လင်လုံးမယ်ကျွန်တော်ပြောချင်တဲ့စကားငွေမြင်ရင်လင်လုံးမယ်ကျွန်တော်တို့ခေတ်ဟာအခုဟိရိအော်တာပကိုကြည့်တဲ့ခေတ်မဟုတ်တော့ဘူးယူသားမှုတွေစူးစမ်းမှုတွေတစ္ဆာရှိမှုတွေပညာတတ်မှုတွေကိုဦးစားပေးတဲ့ခေတ်မဟုတ်တော့ဘူးဘာလာလာထောင်းတယ်ဆိုတဲ့ခေတ်ငွေရှိရင်ပြီးရောအဲ့တော့လူငယ်တွေရဲ့စိတ်ထဲမှာငွေမြင်ရင်လင်လုံးမယ်ဆိုတဲ့ဥပုံညာရဲ့စကားလူငယ်တွေရောလူကြီးတွေရောအားလုံးဟာငွေမြင်ရင်လင်လုံးခြင်းနဲ့စိတ်တွေကျွန်တော်တို့တွေ့နေရတယ်။ဒါကြောင့်ကျွန်တော်တို့ရဲ့အတိုင်းဝိုင်းကြီးတစ်ခုလုံးဟာပျက်စီးသွားပါပြီလို့ကျွန်တော်ကဆွဆွဲတာပါ။ခရရဲ့အဆက်နဲ့ကုန်တဲ့ခါကိုခွဲလို့သာသင်ငန်းစာမှာထည့်သွင်းရမယ်ဆိုရင်ကျွန်တော်တို့နိုင်ငံမှာဘာသာဆုံးပြထမ်းရင်တော့လုံလောက်ပါမလားလို့ကျွန်တော်တွေးမိတယ်မြစ်ကိုရောင်းစားရန်ကြံသူလူတစုအကြောင်းရေးသားဖြစ်ဆိုပါ20မှတ်လက်ဘလောင်းတောင်ကိုအပြောက်ရိုက်ရန်ကြံသောကုမ္ပဏီတစုနှင့်အာနာရှင်အပေါင်းပါတစ်တိုက်အကြောင်းဖြစ်ဆိုပါ20မှတ်တနင်္ဂနွေလုံးတစ်ပင်များခုတ်လဲသောအဖွဲ့အစည်းနာမည်ကိုဖော်ပြပါ20မှတ်တိုင်းပြည်နယ်လူမျိုးရဲ့ဂုဏ်သိက္ခာကိုအဲ့ဒလိုသာအဆက်နဲအောင်သိက္ခာကြအောင်လှုပ်လို့သာပြထမ်းရမယ်ဆိုရင်ကုန်ပါမလားကံကောင်းတာလားကံဆိုးတာလားမသိပါဘူးအင်တာနက်ကွန်နက်ရှင်ကတော်တော်လေးကောင်းနေပါတယ်အမှန်10နာရီအထိပဲအိတ်ချိန်ရမယ်ကိစ္စကို3-4နာရီရအောင်စူးစမ်းပြီးအိတ်တင်ပါတယ်ဒါပေမဲ့2ယောက်သားမအိတ်ကြပဲနဲ့ကိုပစ္စည်းလေးကိုပို့လိုက်ကြတာကိုပစ္စည်းကိုဆိုတာကျွန်တော်ဒီဖုန်းကိုပြောတာပါလိုင်းကကောင်းနေတဲ့ခါကျတော့မအိတ်လိုက်ရအတူလူကြီးဖြစ်တဲ့အတွက်နမမလိုက်မယ်ကျွန်တော်တက်ရွယ်နေတော့မှနော်ကျွန်တော်လို၁၀ကျော်တဲ့တောင်မှတော်တော်ပင်ပန်းနေဆိုတော့သူ့လို60ကျော်နေတဲ့လူကြီးဖို့ပဲလွယ်မလဲအဲ့တော့ညလည်း၁၀နာရီခွဲကားနဲ့ပြန်ရမှာဆိုတော့သူပြန်ပြီးနားတာပါတနည်းအားဖြင့်တော့လဲသူပြောသွားတဲ့စကားတွေကအတော်လေးလုံလောက်ပါတယ်9နှစ်တော့မဟုတ်10နှစ်ဆိုတဲ့အတိုင်းတာပမာဏနဲ့အတော်လေးကိုထိုက်တန်တယ်လို့ကျွန်တော်ကထင်ပါတယ်အစိုးရကို30ရက်မှအကောင်ပြောမသွားပါဘူးအဲ့တော့ကျွန်တော်ကတော့ရှေ့မှာကျေးဇူးတင်စကားပြောတယ်မခင်ရနာဆိုးကိုကျွန်တော်အားကျပါတယ်သူ့လိုမျက်လုံးလေးပုတ်ခတ်ပုတ်ခတ်လို့မျက်ရည်ကျကျင်တယ်လို့ဘာလို့လို့ဖြစ်အားလုံးကိုကျေးဇူးတင်ပါတယ်ရှင့်ဆင်းသွားចောင်းသားတွေကကျွန်တော်ကိုပေးစာရှိတယ်လက်ဆောင်ပေးအဲ့ဒါဆိုရင်တော့ကောင်းမယ်နော်အဲ့တော့ចောင်းတွေကနေပညာတက်ကတူចောင်းတွေကတူပါတယ်ကျွန်တော်တို့ចောင်းတော်တော်များများကိုရောက်ပြီးပါပြီမြန်မာတနိုင်ငံလုံးမှာ36ចောင်းရှိတယ်လို့ကျွန်တော်တို့သိရပါတယ်ဆလင်းငါးချောင်းကျွန်တော်တို့ဟောပြောပေးသွားပြပါပြီ။ဘာတွေတူလဲဆိုတော့မြို့နယ်ဝေးတာချင်းတူပါတယ်။အဲ့တော့မြို့နယ်ဝေးတာတူတယ်။လေခွင်းထဲမှာတီထောင်ထားတာတူတယ်။အခုလိုလမ်းမကောင်းတာတူတယ်။နောက်ဒီလိုခန်းမထဲမှာရက်တဖြတ်ဖြတ်နဲ့အိုက်တာချင်းလည်းတူပါတယ်။အပညာရေးသင်ကြားမှုမှာ practical တွေလက်တွေ့တွေလုပ်ရတဲ့အခါမှာလိုအပ်ချက်ရှိတာတင်လဲတူကြပါတယ်။အဲကျွန်တော်စိတ်ထဲမှာဒါကမကွေးကိုရောက်လာလို့ဒါမကွေးနေပညာတက်ကတူလို့ကျွန်တော်ကစိတ်ထဲမှာမှတ်ရတာ။ဖခုတ်ကနေပညာတက်ကတူဆိုတော့လဲဒီလိုခမ်းမှဒီလိုဆင်ပဲဒီလိုလှေကားပဲ။မြင်းကြံဆိုလဲဒီတိုင်းပဲ။ကံပလူဆိုလဲဒီတိုင်းပဲ။ဒါကျွန်တော်တော်တော်များများသွားပြီ။ဆိုတော့မြို့တွေကိုမနှဲမှတ်ရပါလေ။အလုံးအပုံစံကတော်တူပါတယ်အဲ့ဒါကိုသိတဲ့အတွက်ကျွန်တော်ရဲ့ဆရာသမားတွေဖြစ်တဲ့ဆရာမမတိတာစမ်းကြောင်းတို့ဆရာဦးမျိုးမြင့်ငိမ့်တို့တို့တို့ထုတ်ဝေတဲ့ပက်တင်တန်ဂျာနယ်เนาะပက်တင်တန်ဂျာနယ်ကိုကျွန်တော်အမှတ်တရယူလာပေးတာပါစာဖတ်တာမဖတ်တာအပထားရက်ခန့်ရင်တော့တော်တော်အေးပါလေအဲ့တော့ပြောချင်တာကဘာလဲဆိုရင်ပက်တင်တန်ဂျာနယ်ဟာတိုင်းပြည်အတွက်တလောင်းတနေရာနေပြီးတော့စုထမှန်တိုင်းအနေနဲ့အားကျွမ်းမှန်တဲ့ဆောင်ရွက်နေတဲ့ဘုမလည်းလည်းပြောရရင်အရှုံးခံပြီးဆောင်ရွက်နေတဲ့ဂျာနယ်တစ်စောင်ဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာကသိကောင်းရင်ပြည်သက်ကမချိုက်ပါဘူး။ဘယ်လိုစားဆောင်တွေရောင်းရသလဲ။ဘယ်လိုဂျာနယ်တွေအရောင်းသွက်သလဲဆိုရင်ခန္ဓာကရုပ်ရှင်သဘင်ဂီတအကြောင်းတွေပါတဲ့စားဆောင်တွေကော့ကော့ကန်ကားကောင်မလေးတွေဖလာတာပတ်တာပုံလေးတွေနဲ့ထုတ်တဲ့စားဆောင်တွေအဲ့ဒါလိုစားဆောင်တွေကလူချိုက်များတယ်ရောင်းရတယ်လေးလေးနက်နက်နဲ့အနှစ်သာရရှိရှိလုပ်တဲ့စားဆောင်တွေဆိုရင်
Konaga pita ga abi mua nebal. Tajano nang yang tongsan lu lupa ni dapa. Ada ku pitu ke jana soin le di lupa be. Kau dah jono pasi jana jana liri ku jono. Jono ni di jono nama di tiok. Masa bijam cepat. Kene dah bi nang amap sini le cepat dulu. Chongong biro tongtan mi jana soin. Pitu ke lu jana miu. Dapat dasang payung le long laut de. Petian dan jana lu miu. Dapat dasang payung le long laut de. PR suvi biar ni le PR sura bale. Adi sazang ku payung long laut bale. Magazine ini nampak macam soye, jadi nunga jenang de, aku lor nampak yang tarik, kaya na, dalam ada cincu de magazine sah, ada magazine gua payah, long laut de, ada di sah sah ni di magazine ni kan, jono, cuma cewen biru, kena siwa bawen biru, lupa yang tarik jangan di mau bau, jono kurang bawen biru, jadi dah ni de, sah sah ni, jono lu lihat tarik, emem dah jadi de susah mana ini ama, aju mana de, PCB ni de jangan di pade de, nampak siapa mari kalau jono kunjung mesuran de, di jangan di bujono ka. Tetapi sama aja macam apa le? Cina ubi lo ini sesi pasti sesi macam apa? Pasti lo jono beli dah. Dari aku ye, orang orang lama aku, si suami ni ni suyen, di kalau sapas sesi ni, jual je bah. Ado, macam ini malu deh, hobi beri ha, siapa suami ni beli dua bah le? Emak dah kek kek bah le. Apa beli le solo? Di macam ini aku usang ni le, tanya dia dia bunyi jauh ha. Jono, ni mian sama mian tiri tanya macam apa? Emak dah tenjat bah le. Jangan dah yang tu kumpul lima siwa. Jangan kau dah bilang di mana kau dah ni ane lihat bilang ane cembal selingan jen siwa. So lo, tu dah aku kai kai di jalan kan jono lu, jauh kau ni ane. Ada macam ni apa tuan bilang so lo, tu susah isi dia macam jenar jauh, macam jenar tu luar jauh. Macam kau dah ni dah di mahu kubi ane. Baru lu asal, macam kau dah mahu kubi, kau ni nama korang mana ni? Mie kau dah ni dah di ni. Hello, apa sih lo mungkin dah ini dah jilid dua lalai solo. Ha, kami asal dah jilid le. Tanahingan long demokrasi solo seni awam. Cintung biru. Tanahingan long sabi hobi awal di cinti dari cemba ni le cima. Di mana kita ini dah terkubu cemba kau, meyabu. Ha, tanahingan long ah demokrasi ku pasang ni barai lu pion ni le cima. Mana kita ini ah demokrasi cinti ni wih aku pion ni le di dah jilid terkubu le. Ubi sura ga. Tama raga. Tujuan suri cimin ni kama, pinen ni dah selebu, ni biru bawa tetap mesuhi, sangagu. Ado ani sangagu le ma, tamala iya, ocho mu suani, akang song su ni ni, pay tango pi deh lu cema dale, makui tango pi bale. Ado demokrasi cincin ni, emat dah, wih gua ang cintung ni tang di dajit kuku. Nainggalu aji kaya, ucu musuan ye, kongsong pide sudah ha. Kini, time ni nainggalu ucu ni le, suaya ye, tabora ha, balai sudah, polway mari. Jenaruh wadi lu semua tapi lo, bayam rasa garu gu piom meduri, mahu bau. Siapa mahu semua ha, engineer dia opsi de, jenaruh asyam dia opsi de, nanti binyar dia binyar gu sibuk kaya biro. Tapi tu jangan tu jangan wagu, piatan kaya biro. Kondek kasih suah, luji lu kong san suah. Tak hati ya, nanti mita tuk dalia luaya boleh. So, di lo tu begu bermia on, joshu suni le, suni me tu lip sebale. Ani jare ga, cenderu ye luji mia ha, cenderu sayi sayi apa ma, me yongji nengja bo. Tu tapi nengan orang temala ya terbora ha, polo ne. Joshu ni tapi kita, joshu me nama ni milih netui le, so lori netui le, tapi nama ni netui le. Sayi sayi netui me lu takah masih kumi umu bawa bau. Kalau tak ada kata tuilai lusin, ini lusin tapi yang kita sura nebe, nengen udah malaga le, lusin ni ramya bare. Awang sengwe netu jenai dah, ni menu netu jenai dah, lu tak kah ma, tangsu dah macam apa bau. Ado, ado kekai jalan le, lewa le, siari jezu emetan ciba le, cangdu cangdari atomu timah piu bare. Ado aku nyaman nengen ma, tete jojo lusin le cema ro, ni bi nyang cangdu cangdari ga, apa piu piu, cina lu dah, tamai ini kui, matang ma ropsin. Tak ego, tuh iman ni dek, cangdu cangdu lagi pun, cenderung matan tengah balik. So lo, tak hati yang malu, kekhiru, jual lai pun, lo balik. Begini halal lagi cenderung musa ni, biar lai kahjar lo, musa sahaja ye siapa, sahaja muka siapa balik. Di lain le, makau musa, okay. Adi lain makau ni tu, sahaja ye nak ni biro, pak biro, tanya le, sengam ni lau cari. Tak ego di lain le dah, kau tu ame soyan, ngam ni ne.
ုဘက်ရက်ကွက်နဲ့ဒီဘက်ရက်ကွက်ကိုဖြတ်လို့ရတယ်တဲ့အဲ့ဒီအတွက်ကျွန်တော်တို့ဒီလမ်းကိုခင်းလိုက်ပါလေဆရာ350လောက်ကုန်ပါတယ်ဟုတ်ပြီကွန်ကရစ်လမ်းကိုလည်းတွေ့နေရပြီ15မိနစ်လောက်သွားမယ်လမ်းကို5မိနစ်လောက်နဲ့ရောက်မယ်လမ်းကလည်းကောင်းသွားပြီကောင်းတာပေါ့ဒါပေမဲ့ပြဿနာကဘာလဲဆိုတော့အဲ့ဒီလမ်းကိုဖွင့်မဲ့နေ့ဟိုဘက်ရက်ကွက်ဒီဘက်ရက်ကွက်ရက်ကွက်သူရက်ကွက်သားတွေစပြီးဖြတ်သားမဲ့နေ့မှာရက်ကွက်ထဲကစိတ်မနှံ့နဲ့လူတယောက်ကအုံနေခဲနဲ့ဝက်လုံးနဲ့လမ်းထိပ်ကနေစီးပြီးတော့တားလိုက်ပါလေဆရာအဲ့ဒီနေရာကနေတနေကုန်អော်ပါလေမိုက်တဲ့កောင်ចော်សានតតិရှိတဲ့កောင်ចော်សានကျွန်တော်ပြောတာမိုက်တဲ့កောင်ចော်សានតតិရှိတဲ့កောင်ចော်សានလို့ပြောတာပါမိုက်တဲ့កောင်ចော်សានလို့ပြောတာမဟုတ်ပါဘူးအဲ့ဒီအချိန်မှာပဲတနေကုန်မူးနေတဲ့เนาะကိုចော်សានနဲ့တွေ့မှာမူးဆယ်ကမူးဆယ်ကအဲ့တော့မိုက်တဲ့កောင်ចော်សានតតិရှိတဲ့កောင်ចော်សានဆိုတော့စိတ်မနှံ့တဲ့သူ ਨੇ ဘသူကပြိုင်ပြီးတော့ဖြစ်ချင်မလဲအဲ့တော့ကြော်သလားလို့မေးတော့ဘယ်ကြော်မှလဲဆရာရဲ့ तू ကစိတ်မှမကောင်းတာအယူနဲ့တော့ဘယ်ပြိုင်ပြီးဖြစ်ချင်မှမလဲအဲ့တော့တယောက်မှဒီလမ်းကမသွားရဟိုနောက်ဖက်လမ်းကနေကွက်ကွက်ပြီးသွားလင်းလင်းမြန်မြန်သွားခြင်းလို့350လောက်အကုန်ခံပြီးခင်းထားတာဒီယူကြောင်မူကြောင်လူတယောက်ကတားမြစ်ထားတဲ့အတွက်ဘသူမှသွားလို့မရဘူးညနေဆောင်တော့ဇိုးသမားကြီးကိုကျော်ဆန်းရောက်လာပါလေဆရာမူးနေတဲ့လူဆိုတော့ဘာပြောကောင်းမလဲဆရာကြီးကျွန်တော်တို့လည်းစာကြည့်လိုက်ကနေကြည့်နေရထုံးစံအတိုင်းအယူကအော်ပါတယ်မိုက်တက်ကောင်ကြော်စမ်းတတိရှိကြော်စမ်းกว่าအဲ့တော့အမူးသမားကိုကြော်စမ်းကဘာပြောကောင်းမလဲဆရာကြီးတားထားတဲ့ဝလုံးကိုဖိမ့်ပိမ့်ကန်ပြီးတော့ကြော်တယ်กว่าမိုက်တယ်กว่าမင်းဘာလုပ်ချင်တယ်လဲလို့မေးတဲ့အခါကျတော့အယူကပြန်ဖြေတယ်ဆရာအဲ့ဒါလို့ကြော်လိုက်တော့လေရောက်တာပမောင်းရဲ့တဏီကုံဘသူမှမဖြတ်တဲ့လမ်းကိုအမှုသမားကိုကျော်ဆန်းလာမှပဲပွဲပြတ်တော့မိုက်တယ်ကွာကြော်တယ်ကွာမင်းမလုပ်ချင်တယ်လဲလို့မေးတော့ဘာမှမလုပ်ချင်ပါဘူးတဲ့အဲ့ဒါလို့ကြော်လိုက်တော့လေရောက်သွားတာပေါ့ကိုကျော်ဆန်းရဲ့တဲ့အဲ့တော့ကျောင်းသူကျောင်းသားတွေကိုကျွန်တော်ကအကြံပြုချင်တာကလိုက်နာသိတဲ့စီမင်းစီကန်းတွေကိုတော့ကျွန်တော်တို့လိုက်နာဖို့လိုပါတယ်ကြော်ရလွှားရမယ့်ကိစ္စတွေဆိုရင်လေကျွန်တော်တို့ခုနကကြော်ဖို့လွှားဖို့လိုပါတယ်ကိုကျွန်တော်ကျောင်းသားသမဂ္ဂနဲ့ပတ်သက်ပြီးတော့ပြောကြဆိုကြတာလည်းရှိပါတယ်ရမဲတဲ့ကနေစပြီးတော့တရင်ကြပါလေ။ចောင်းသားတမက်ကဖွဲ့စည်းခွင့်မပြုဘူး။နိုင်ငံရေးနဲ့ပတ်သက်ရင်အစရှိသဖြင့်ပြစ်ဒဏ်တွေပြစ်မှုတွေကြောပါလေ။အဲ့တော့ကျွန်တော်စဉ်းစားမိတာပါလဲဆိုတော့ online ပေါ်မှာလည်းရေးကြပါလေ။တက္ကသိုလ်ចောင်းသူចောင်းသားတွေကိုတမက်ကဖွဲ့စည်းခွင့်မပြုဘူးဆိုတာနိုင်ငံရေးနဲ့ပတ်သက်ခွင့်မပြုဘူးဆိုတာဟာတဲ့။နောက်တစ်ချိန်မှာဖြစ်လာမဲ့တိုင်းပြည်ခေါင်းဆောင်တွေဟာပညာတတ်ဆရာမလိုဘူးလို့ပြောတာ ਨੇ အတူတူပဲ။တက္ကသိုလ်ဆိုတဲ့ပရဝံကိုရောက်မှတမကဆိုတဲ့အဖွဲ့အစည်းနဲ့ရှင်ပါရမယ်တမကဆိုတဲ့အဖွဲ့အစည်းနဲ့ဆောင်ရွက်မှနိုင်ငံရဲ့ကောင်းကျိုးတွေအတွက်ဆောင်ရွက်နိုင်မယ်အဲ့တော့နောက်တစ်ချိန်မှာဖြစ်လာမယ့်တိုင်းပြည်ကောင်းဆောင်တွေဟာအဲ့ဒါလို့မလုပ်ခဲ့ရဘူးဆိုရင်အဲ့ဒီကောင်းဆောင်တွေဟာပညာမတတ်တဲ့သူတွေနဲ့ဘာမှထူးခြားဥမှာလဲဒီလိုတွေပြောကြဆိုကြဆွေးနွေးကြပါတယ်ဒါပေမဲ့ကျွန်တော်ကတစ်ခုပြန်ပြီးတော့ဆရာတွေဘက်ကလိုက်တာမဟုတ်ပါဘူးလူငယ်တွေကိုကျွန်တော်ကအတိပေးကျင်တာကခမည်းတော်တမကလောက်တာကတော့ဟုတ်ပါပြီသို့တော့ခမည်းတော်ရဲ့အတိဉာဏ်ပညာကျွန်တော်ညီများကျွန်တော်နှမများရဲ့အတိဉာဏ်ပညာဟာဆရာရဲ့တမကဆိုတာဘုจုအောင်ဆန်းဟာအဲ့ဒီလိုတမကထွက်လာတာပေါ့မှန်တာပေါ့တခင်နုဆိုတာဒီလိုတမကကထွက်လာတာတခင်ဘာဟင်းဆိုတာအစရှိသဖြင့်တိုင်းပြည်ရဲ့တောင်သူလေတမအလုတမចောင်းသားခေါင်းဆောင်တွေမှန်တယ်များဟာအဲ့ဒီတမကတွေကပေါ်ပေါက်လာတယ်ဆိုတာမှန်တယ်ဒါပေမဲ့သူတို့ဒုံကလိမ့်လာစီးပူးခဲ့တဲ့သိဉာဏ်ပညာမျိုးကျွန်တော်ညီများကျွန်တော်နှမများဖြည့်ဆည်းပြီးကြပြီလားလေ့လာပြီးကြပြီလားနိုင်ငံရေးဆိုတာဘာလဲဆိုတာခြေတည်မြင့်မြင့်သိအောင်အားထုတ်ပြီးကြပြီလားစာပေဖတ်စုလေ့လာမှုအားကောင်းရဲ့လားဒါလေးကိုကျွန်တော်ကတတိတစ်ခုအနေနဲ့ပြေချင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ညီများကျွန်တော်နှမများနဲ့တွေ့တဲ့အခါမှာထုံးစံအတိုင်းပေါ့တက္ကသိုလ်ကျောင်းသားဘောမှာကျွန်တော်တို့လည်းဖြတ်တန်းခဲ့တော့ဆရာဆရာမတွေကလည်းတိုင်ပါတယ်ဆရာကျူတိုရီယံမှန်မလုပ်ဘူးဆရာမဖြည့်ဘူးဆရာစာလည်းကောင်းကောင်းမလုပ်ဘူးဆရာအဲ့တော့သူတို့လေးတွေဒီဘက်မှာအာယုံရောက်ပြီးတော့ចောင်းစာတွေမှာလေဟင်းလာကြတော့ကျွန်တော်တို့ جماعه တို့ကကိုသားသမီးချင်းကိုချင်းစာပြီးတော့မဖြစ်စေချင်ဘူးဒါလေးကိုလည်းသတိချက်ဖို့လိုပါတယ်အဲ့တော့ဒီလိုနီးပညာတက်ကတူចောင်းသူចောင်းသားတွေဟာအချိန်တန်ရင်တိုင်းပြည်ရဲ့တည်ဆောက်မှုလုပ်ငန်းတွေမှာဂုဏ်သိက္ခာရှိစွာတာဝန်ယူပြီးတော့ဆောင်ရွက်ရမယ့်လူတွေဖြစ်ပါတယ်အဲ့တော့ရှေ့ရှေ့ကလူတွေပေါ့ရှေ့ရှေ့ကလူတွေဆိုတဲ့အထက်မှာဆရာမောင်ဆင်ဝင်းပရိကုန်းတို့လည်းပါတာပေါ့ဘာဖြစ်လို့လဲဆိုတော့ तू က engineer ဟု
Ada lu siapa mahu senyum lu luji tu, no, tu mesti dong ada yang jawab mah. Ada lu luji ni macam lu. Aku yang kau mana lihat, wibila mah iya, cenderu. Tangan aku tiap ni lagi ada apa? Taja mau biami, taja tay biami, taja be sahua biuja biami, asasi tu pun. Ada, ini ni yang sura, ni yang mah. Jika kita tadi nak lihat tuh, dekah sih lihat tuh. Amiya cuit, aku jual sana ini. Jika aku pinjam sen sana, pokuri, potway ame, canggol ipsi barai. Kita malu, kau dekah ni betul ni, lihat aku. Kau dek ni ni pinjam aku, pinjam ini amiya, tak sana amiya, lihat dek ibu, macam jual barai. Siaya, siaga mesti beli beli ni dah. Jangan aku canggol, mesti zoom siaya. Jangan aku dekah tu canggol buat orang ni, mesti zoom ni bang. Microscope. Lelong lelong lelong, si mac, si binya aku tanya macam, cenderu cawan hari ha. Di mikroskop ni terlalu mewah lebar biru. Cia siwa, lewa kaya. Ada aku cenderu kau main segan ni pun yang kajar. Mikroskop wae mesuruh, tau kan jema bayang wae lumia, biru lumia. Bahama masai ne, lalu cisu lela me mikroskop ku cikun mea wae ne, cenderu pergi ke mabari lewa dale. Ani mikroskop pun yu time soya. Cenderu dahau tongam. Jangan berji sejam aku. Di bungu sweater sejam, lubu. Di mikroskop uji biru, di tissue le, di seri ha, penyoga, baru itu pisir le surau. Jangan lupa lihat entah apa. Eno pisir pisir sejam, pisir mana kajaroh? Ready kita cengle miam pi ambo. Ke adi mikroskop di sway surau kajaroh. Jangan lupa ada utai biru, sway jaya le. Surau, jangan lupa di lubeh pisang kita apa. Tengah apa penyal lula le sesi ye, mpisir mana jahre ka? Macam awal le jahre ka be. Jangan lupa tengah penyal dari dia pisang cuci salu, jangan hebat le. Siapa mari kali, alu jangan jangan lagi. Sebenarnya sana kunjung beli siapa ni? Tahu tak? Akhir akhir ni jahat kan? Jauzah biru, dengar aku tengah yuan me nilai aku jangan kan? Acam biru jenis apa? Dengar dekat tapu luar ni. Dengar sendiri awak sejati, macam ini wudet tu, jangan orang yang ha, aku lupa itu kahli pilih apa? Pasal yang biru sura sejuni alu alu ni apa? Jangan orang yang orang mana siapa ni? Luar itu biru biru kah ma, kaum pilih desa ni. Jenol keladi dia ada baru sakari cibu macam ni, no? Apa dia tarik? Bawa ni biru, kuasa ni, dasa ni, pihak ni, pembeli ni tu khusyuk. Apa dia tarik tunggu? Kata mahu zoom, luzoi dia aku. Adi dasa ni, pihak aku kami beli balik, dasa aku kalau aku suai cari balik. Lebih ni cibu, letak lama lama alu mah dasa siapa? Ada lu jatuh lu sih, adi dia kau nak tak tapi lu sih ingat masih wah. Ada lubang yang aku tak lade, ada lusuhi ha. Kau lihat apa? Apa kau lihat tu? Nanti ya, nanti aku kalah kosu luye. Anak ini mahu bang miasa, no? Tu miasa dia tu mahu bang miasa aku pasti kita lihat dia. Kalau ni bang, lain lalu lalu mah dah segera siapa? Tu lihat tu. Tadi ya, ada tadi ya luar bermalu biar mesuhi. Jangan kau mandali, marana lama jiwu pukai le tega engineer dia. Engineer dia aku, dah sini, apa dia mah? Main jauh, main udah lalu dek dek. Kalau ayuh ada ke, apa mesti bawa guna tu apa dia? Kalau lalu dek tu apa dia mesra tu? Tu aku ada dah sini aku, wenkai ni cai mah, tu kata tata mario tu, neo, neo, main udah sega, cuyun ni dek, so biru, wayari kuari, kena la, basically ada dua bau, down biru, cawan ni dek mungkin lekalo ngudu tu. Cepi lebar. Biro matu awak, luas aku pun biro. Siapa? Kalau ni lebar, pionso, engineer kaum piat doa. Pionso naga balai soi. Pinya sen sana sedah. Di engineer ada ke engineer asih? Tapi pinya sen. Di dasar ha, lana lomu luma jaja doa di, muli dalam caw ni. Tu engineer asal doa ti. Tu pinya sen pita le sed. Jaga engineer sesi di suruh. Atali nilai yang tulen lalu lama jam itu le lama. Hei, me pinya sen pita le sesi le lu suruh. Neong. Kugu piham me dasar aku dong ma. Kugu lebengu tigne piham me dasar aku dong. Ye insan ye le tu. Profesional sana tu. Jangan biar jenadi. Jangan lu time jangan lu nengah ma. Adalu pinya sen sesi le tu lu miama. Time dia pun jodoh dah mawa. Aku dah bini lu le tiaw bini tiaw. Jadi lu le aku bini aku yuja. Bahagian mana masih ada lu, bahagian mana macam mau? Cakap dia luji uji lepa. Bahagian mana tiri papa masih ada lu, bahagian mana lekang kami malu ba.
ကိုရီးယားမှာလွန်ခဲ့တဲ့နှစ်လလောက်ကတောင်ကိုရီးယားမှာတင်မော်ဒဇင်နဲ့ပါတယ်အထက်တန်းကျောင်းသား450ပါတယ်တင်မော်နေ့နေ့ချင်းမှာပဲကျောင်းသား200ကျော်လောက်မြုပ်သွားပြီကျန်တဲ့ကျောင်းသားတွေ100ကျော်လောက်ကျန်ပဲပျောက်တာ100ကျော်လောက်ရှိတယ်အဲ့ဒီတင်မော်နဲ့အတူပါလာတဲ့သူကဒုတိယကျောင်းဦးကြီးကျွန်တော်ရှိမှရှိတဲ့ဆရာများလို့ပေါ့နော်ပါတော့သူကမသေးဘူးကျွန်းတစ်ကျွန်းမှာသူကလွတ်မြောက်နေတယ်အဲ့ဒီအချိန်မှာသူကသူ့ရဲ့ကျောင်းသူကျောင်းသားတွေဟာအထက်တန်းကျောင်းသူကျောင်းသားတွေဟာအဲ့ဒါလို့နင်းမြုပ်သွားပြီဆိုတာကိုသိတဲ့အချိန်မှာပဲတည်တန်းစာတစ်စောင်ရေးပါတယ်ဒုတိယကျောင်းအုပ်တယောက်အနေနဲ့သူ့မှာအင်မတန်တာဝန်ရှိပါတယ်အဲ့ဒီတာဝန်ကိုသူဟာကြေပွန်အောင်မဆောင်ရနိုင်ခဲ့ဘူးဒါကြောင့်မလို့အသက်ရာပေါင်းများစွာဟာသူ့ရဲ့တပည့်သားမျိုးတွေဟာဆုံးရှုံးခဲ့ရတယ်သူဟာလောကကြီးမှာဆက်လက်ပြီးတော့အသက်ရှင်တန်ဖို့ရာမထိုက်တန်ပါဘူးဆိုပြီးကိုယ့်ကိုယ်ကိုကြိုးစားချပြီးအဆုံးစီရင်သွားပါတောင်ဝင်ယူလို့တဲ့စိတ်တောင်ဝင်ခံတဲ့စိတ်သူတောင်ဝင်ယူရမယ်ကျောင်းသား200ကျော်ကတည်ဆုံးသွားပြီသူကတော့အသက်ရှင်နေတယ်ဒီအဖြစ်ပြက်ကိုသူမခံစားနိုင်ဘူးလူကြီးတယောက်အနေနဲ့သူ့မှာတောင်ဝင်ရှိတယ်သူ့ကိုခွင့်လို့ကြပါဒီတောင်ဝင်ကိုမကြည်ခဲ့တဲ့ဒုတိယကျောင်းအုပ်အနေနဲ့သူ့ကိုခွင့်လို့ကြပါဆိုပြီးတော့ကိုကိုကိုဆုံးစီရင်သွားပါတယ်အဲ့ဒီတင်မောနစ်တာကိုသိတဲ့အချိန်မှာပဲတောင်ကိုရီးယားဝန်ကြီးချုပ်မကွေးတိုင်းဒေသကြီးဝန်ကြီးချုပ် AR တိုင်းဒေသကြီးဝန်ကြီးချုပ်ဆိုတာဒါပြည်နယ်တိုင်း15ခု15ယောက်လောက်ရှိမယ်ဟိုမှာတောင်ကိုရီးယားတနိုင်ငံလုံးရဲ့ဝန်ကြီးချုပ်အရင်ကကျွန်တော်တို့နိုင်ငံမှာစစ်တပ်အာဏာရှိတုန်းကဆိုရင်เนาะဘာလဲနိုင်ငံတော်အတွင်းမှုတက်ဗိုလ်ချုပ်ခင်ညွန့်တို့ယာတိလိုမျိုးပေါ့အဲ့ဒီနိုင်ငံတော်ဝန်ကြီးချုပ်တည် TV ကနေပြီးတော့သတင်းထွက်ပါတယ်နိုင်ငံသူနိုင်ငံသားအလုံးကိုယိုကျိုးစွာတောင်းပန်အပ်ပါတယ်ကျောင်းသား450ပါတဲ့တင်မောနင်းမြုံမှုမှာသူဟာဝန်ကြီးချုပ်တယောက်အနေနဲ့ဘာတာဝန်မှမယူပေးနိုင်ခဲ့ဘူးအဲ့တရင်ကိုနားထောင်နေနေကျွန်တော်တွေးမိတယ်။အော်တောင်ကိုရီးယားဝန်ကြီးချုပ်နဲ့အမားစိတ်ကလေးများနည်းနည်းမွေးပါရော။သူကသူတင်မောနှစ်တာကိုနဲ့ဘာဆိုင်တော့။သူဟာသူတင်မောမောက်တဲ့ကိစ္စကိုနဲ့ဘာဆိုင်လို့လဲ။ဒီဝန်ကြီးချုပ်နဲ့သူ့မှာတာဝန်ရှိပါတယ်။တာဝန်မကင်းပါဘူး။နိုင်ငံတော်ဝန်ကြီးချုပ်တယောက်အနေနဲ့သူအင်မတန်ရှက်ရွံ့တုန်လှုပ်မိပါတယ်ဆိုပြီးသမရအမျိုးသမီးသမရနှုတ်ထုတ်ခွင့်ပြုပါ။အမျိုးသမီးသမရလည်းကောင်းလေးဆက်ပြီးနှုတ်ထုတ်ခွင့်ပြုတယ်။ထွက်သွားတယ်။ရှက်ဒီတောင်ဝင်ကိုမကြည့်နိုင်တဲ့တော့ရှက်အဲ့ဒီအချိန်မှာပဲနိုင်ငံတော်သမရဖြစ်တဲ့အမျိုးသမီးသမရကပြောပါလေမိန်ကွန်းပြောပါလေမျက်ရည်လေးဆန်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 းနဲ့မျက်ရည်လေးတွေကျသမရတယောက်အနေနဲ့သူ့မှာအင်မတန်တောင်ဝင်ကြီးမားပါလေကန်းချေဆောင်တက်ဖွဲ့ရလေတောင်ဝင်မကြည့်ဘူးအထနှေးတယ်မတွက်လက်ဘူးလုပ်ငန်းဆောင်ရွက်တာတွေဟာအင်မတန်နှိပ်ကွေးလေးလံတာကိုတွေ့ရတယ်ဒါကြောင့်အဲ့ဒီကန်းချေဆောင်တက်ဖွဲ့ကိုအခုသူမိန်ကွန်းပြောနေတဲ့အချိန်ကနေစပြီးဖြတ်သိမ်းတဲ့အကြောင်းကန်းချီဆောင်တက်ဖွဲ့ဆိုတာတကယ်တော့နိုင်ငံတကာနိုင်ငံရဲ့အကုန်သိခါကြီးမားတဲ့တက်ဖွဲ့တစ်ခုပါတမလားချက်ချင်းပဲဖြတ်သိမ်းနေကန်းချီဆောင်တက်ဖွဲ့ကလည်းမိန်ကိုနားခံတယ်ဖြတ်သိမ်းနေစိတ်ထဲကတော့စိတ်မကောင်းကြဘူးအဲ့တော့နိုင်ငံတော်တမလားဒီကွယ်လွန်သွားတဲ့တောင်းသူကြောင့်များနဲ့မိဘပြည်သူများအားလုံးဒီသတင်းကိုသိနေကြတဲ့တောင်ကိုရီးယားတနိုင်ငံလုံးကိုအနုအညွတ်တောင်းပန်အပ်ပါတယ်ကွယ်လွန်သွားတဲ့ဒေသသွားတဲ့တောင်းသူကြောင့်များနဲ့တကွမိဘများနဲ့တကွထပ်တူခံစားရတဲ့အကြောင်းမျက်ရည်လေးတွေပူပူပေါက်ပေါက်ကျပြီးတော့တနိုင်ငံလုံးကိုတောင်းပန်ပါတယ်ကျွန်တော်မျက်စိထဲမှာသွားမြင်ပါ2008လူပေါင်း3000လောက်တည်တဲ့ Nagis ပုံတိုင်းတုန်းကပုံမှာကျောင်းသားလေး200ကျော်ပဲတည်တာပါကျွန်တော်တို့ Nagis မှာလူပေါင်း3000ကျော်တည်ပါတယ်ဘယ်အကြီးအကဲကမှကျွန်တော်မှာတာဝန်ရှိပါတယ်လို့တောင်းပန်တန်မချခဲ့ပါဘူးအဲ့ဒါလို့မချခဲ့တဲ့အပြင်ဒီလူတွေကိုစားနာရိတ်ခါအတွက်ခုနကအစာရေစာအတွက်လူမတမ်းမဲ့လူကြတမ်းကြမဲ့သူတွေကိုတောင်မှလမ်းကနေဖြတ်တားပြီးတော့ကိုစားကနာဖန်ခံရတယ်ဒေါ်သားမြင်အောင်ဆစ်ဆေးအမေးများခံရတယ်ကိုကျော်သူတားဆီးခြင်းခံရတယ်လူမဲ့တမ်းမဲ့လူတွေကိုတောင်အမျိုးစုံပိတ်ပင်တားဆီးသူတို့တောင်ဝင်ယူသလားဆိုတော့လေသူတို့တောင်ဝင်မယူနိုင်နိုင်ငံတကာကလာကူညီတဲ့ကိစ္စတွေကိုလည်းလော်ရီကိုဝင်ခွင့်မပြုအဲ့ဒီနောက်ပိုင်းမှာနိုင်ငံတကာလှူတဲ့တပတ်စာလောက်အဟာရဖြစ်စေတဲ့ဆိုပါစို့ချောကလက်တစ်ခဲကိုစားလိုက်ရင်တနေ့ကုန်နေလို့ရတဲ့အဟာရပြည့်စုံတဲ့ဟာတွေမိုးကရွက်ဖြင့်တဲတယ်saving box လို့ခေါ်တဲ့အသက်ငယ်တဲ့ပစ္စည်းတွေအိမ်နောင်စုတစုအတွက်တလုံးနိုင်ငံတကာကနေအကူအညီပေးပါတယ်မြို့ဝကျွန်းပေါ်မှာပေးတဲ့အဲ့ဒီ saving box တွေဟာမြန်မာနိုင်ငံကိုရောက်ပြီးတပတ်အကြာရှမ်းပြည်နယ်ဘက်မှာမှောင်ခိုဈေးကွက်ပေါ်ပါတယ်ကျွန်တော်တို့လူမျိုးရဲ့စိတ်ဓာတ်ကျွန်တော်တို့လူမျိုးရဲ့နိုင်ငံကြီးသားမပိသားမှုအောက်တန်းကျမှုပညာဉာဏ်ရည်နှဲပါမှုစိတ်စေတနာရုပ်ကမ်းမှုရှက်စရာကောင်းပါတယ်အခု already do ဆိုတဲ့ဖုံးစပြီးတော့ရောင်းမယ်တက်ကတ်ကို1500
တရက်နေရနေစရောင်းမယ်ဒီကနေ့အဲ့ဒီလိုတရက်နေကိုရောင်းဖို့အတွက်ပစ္စည်းတွေကိုဒီ stock တွေကိုချိုးပြီးတော့ပို့ရတယ်ဟာဒီ already ကိုသုံးရင်ကလာကထုတ်တာမဟုတ်လို့မျိုးချစ်တွေဘာချစ်တွေညာချစ်တွေပြောလိုက်ကြတာဆိုလိုက်ကြတာလွန်ခဲ့တဲ့နှစ်ရက်မန္တလေးမှာစပြီးတော့ရောင်းပါတယ်တကက်ကို5000 6000 8000 1000လူတွေတိုးဝှေ့ပြီးတော့ဝယ်လိုက်ကြတာတရက်နေမှာစရောင်းမယ်1500ကတ်ဘယ်ချင်းဝယ်ဝယ်1500ကတ်ဒါလေးကိုတောင်မှကျွန်တော်တို့လူမျိုးကျွန်တော်တို့ရဲ့ဇယိုက်ဟာအင်မတန်အောက်တန်းနောက်တန်းကြဆောင်တိုးဝှေ့ပြီးတော့ရောင်းမယ်ဆိုင်ပိုင်ရှင်တွေကလည်းအตาလေးဒီပစ္စည်းကိုလက်ထဲမှာထားပြီးတော့5000 6000 8000ဒါကိုပဲတစင်းတစင်းပြန်ဝယ်တဲ့လူတွေဘလောက်တောင်ညံ့ဖြင်းကြတယ်လဲဘလောက်တောင်နှုံချာကြတယ်လဲအချိန်တိုင်ရင်ကိုယ့်ကိုရှ िख ူးဥတင်ရောင်းရမယ်ပစ္စည်းကိုတောင်မှခွေးတွေလိုနွားတွေလိုတရိတ်ဆန်တွေလိုတိုးဝှေ့ပြီးတော့ဝယ်ကြပြုတ်ကြလောက်ကြကင်ကြအင်မတန်ရှက်စရာကောင်းပါတယ်အဲ့တော့နိုင်ငံတကာကဘလောက်ပဲကောင်းမွန်မြတ်မြတ်တဲ့စနစ်စရာကြတဲ့အဖွဲ့အစည်းတွေဘလောက်ပဲလာလာဗမာနဲ့ပေါင်းမရင်တော့ဇက်ပြတ်သွားတာအမှန်ပါပဲဒါဖြင့်မင်းရောဗမာလူမျိုးတယောက်မဟုတ်ဘူးလားလို့မင်းကျွန်တော်ဗမာလူမျိုးစစ်စစ်ပါကျွန်တော်တကယ်ချင်းနေနိုင်ငံတကာမှာကြီးပွားနေတဲ့သူတွေအများကြီးပါကျွန်တော်ဒီကနေ့ဗန်နိုင်ငံကိုသွားမလဲသွားချင်တဲ့နိုင်ငံကိုသွားလို့ရပါတယ်ကျွန်တော်သာကြီးပွားခြင်းရယ်ကျွန်တော်သာချမ်းသာခြင်းတို့တော့ဒီနိုင်ငံမှာမွေးပြီးဒီနိုင်ငံမှာပဲတည်မယ်ဆိုတဲ့စိတ်ရှိတဲ့အတွက်ခုလိုမျိုးဘဝမှာပဲကျွန်တော်တို့ပျော်ရွှင်စွာဖြတ်သန်းနေပါလေပြောချင်တာကဘာလဲဆိုရင်အဲ့တော့ကိုယ်ပေါင်ကိုပလန်ထောင်းရမယ်အခြေအနေရှက်စရာအင်မတန်ကောင်းတယ်ပညာအားဖြင့်တော်လကောင်းစိတ်ဓာတ်အားဖြင့်တော်လကောင်းအကျင့်စရိုက်အားဖြင့်တော်လကောင်းစင်ကာပူနိုင်ငံကျွန်တော်တို့ရောက်သွားတယ်စင်ကာပူရောက်တဲ့အခါမှာခုနကပန်နဆူလာဆိုတဲ့မြန်မာများစုဝေးတဲ့နေရာရှိတယ်။တနင်္ဂနွေလုံးတန်ရှင်းတောက်ပြောင်နေတဲ့စင်ကာပူနိုင်ငံ။ဗမာတွေစုတဲ့ပန်နဆူလာနာရောက်တဲ့အခါကျတော့တောင်းအဆောက်အဦရဲ့တောင်းအမိုက်ပုံးအဲ့ဒီအမိုက်ပုံးကရှမ်းနေတယ်။ခုနကညစ်တင်းညစ်ပတ်အမိုက်တွေကရှမ်းချပြီးတော့တကယ်ကိုလူမြင်မကောင်းအောင်ခုနကတန်ဆင်ကန်းတွေကိုဝင်လိုက်တယ်။တန်ဆင်ကန်းတွေကရေးဆွဲချလို့မရတော့ဘူး။အညစ်အကြေးတွေနဲ့အဲ့တော့အဲ့ဒီမှာရှိတဲ့တန်ရှင်းရဲ့အလုပ်သမားတွေကပြောတယ်ပတ်စံတော့တာအလုပ်လုပ်နေရတာဘယ်နဲ့ဆိုလာမှာလုပ်လို့ရတာသိစိတ်ညစ်ဖို့ကောင်းတယ်သိကိုအောက်တန်းကြတဲ့သူတွေနဲ့နိုင်ငံသားတွေရှိတဲ့နေရာမှာအလုပ်လုပ်နေရတယ်ဆိုတော့ကျွန်တော်တို့လူမျိုးเนาะကျွန်တော်တို့ရဲ့ဇယိုက်ဟာကြောက်လို့သာစီကံရှိကြအောင်ဆောင်ကောင်းဆောင်မယ်အဲ့လိုစင်ကာပူနိုင်ငံလိုအင်မတန်တင်းကြပါလေဆိုတဲ့နေရာမျိုးတောင်မှကွန်းသွေးကိုရအောင်ထွေးတတ်တဲ့လူမျိုးဟာကျွန်တော်တို့လူမျိုးပါအဲ့တော့ကျောင်းသူကျောင်းသားတွေကိုပြောဖို့လာတာကခုနကအနာဂတ်နိုင်ငံတော်ဆိုတဲ့စာဖတ်ခြင်းနဲ့စာဖတ်စေခြင်းနဲ့စိတ်နဲ့ပြောဖို့လာတာပါเนาะကျွန်တော်တို့မြန်မာတွေဘယ်လောက်တောင်ညံဖြစ်နေအောင်ပြောဖို့လာတာမဟုတ်ပါဘူးဆိုတော့တော်တာတွေလည်းအများကြီးပါသို့တော့အများစုကအခုချိန်မှာတိုင်းပြည်နိုင်ငံရေးနဲ့ဆိုင်တဲ့ကိစ္စရက်အဝဝမှာကျွန်တော်တို့လူတူကြီးကျွန်တော်တို့စာပေသမားတွေပြောလို့ရှိတာဗာလဲဆိုဒေါသထွက်နေတဲ့လူအုပ်ကြီးဒေါသထွက်ဖို့ပဲသိပါတယ်အဲ့ဒေါသထွက်တင်သလားမထွက်တင်သလားဘယ်အတိုင်းဓာတ်ထွက်တင်တာလဲဒေါသအဆင့်1 2 3 4 5ဘယ်အဆင့်လောက်ကိုထွက်တင်တာလဲအဲ့ဒေါသကဘလို့တုံ့ပြန်နေတာလဲမစင်တော့ပါဘူးဒေါသထွက်နေတဲ့လူကြီးကကျွန်တော်တို့နိုင်ငံမှာနေရာတိုင်းမှာဆင်းနေရှိနေပါတယ်မှန်ပေမဲ့ကျွန်တော်တို့လက်မခံကျင်တဲ့ဇာတ်တခုရှိတယ်အဲ့ဒီဇာတ်ကဘာလဲဆိုတော့နိုင်ငံတစ်နိုင်ငံဟာတဲ့အဲ့ဒီပြည်သူလူထုနဲ့ထိုက်တန်တဲ့အစိုးရတရက်ကိုပဲပိုင်ဆိုင်ရလိမ့်ရှိတယ်မှန်နေဒါပေမဲ့အဲ့ဒီဇာတ်ကိုကျွန်တော်တို့ကမကြိုက်ဘူးဟာနိုင်ငံတစ်နိုင်ငံဟာသူနဲ့ထိုက်တန်တဲ့အစိုးရတရက်ကိုပဲရတယ်ဆိုတော့မင်းတို့ကငါတို့ကိုဘာအခွင့်အရေးတွေများပေးထားလို့လဲဒီမိုကရေစီနီလန်တခြားလုတ်ကင်ဆောင်ရွက်ခွင့်မင်းတို့ငါတို့ကိုဘာပေးထားလဲတသက်လုံးကြောက်အောင်လန့်အောင်ဖိနှိပ်ပြီးတော့ဒီလိုနေရတဲ့ငါတို့ကိုမင်းတို့နဲ့တိုင်တဲ့အဆုအပြေရတယ်ဆိုတော့လူဘာဝတဲ့ဇာတ်မျိုးမပြောပါနဲ့ကျွန်တော်တို့ကငင်းကျင်တယ်အဲ့တော့ကျွန်တော်ကငင်းကျင်တယ်ပြန်ပြီးတော့တုံ့ပြန်ကျင်တယ်ဒါပေမဲ့ကိုယ့်ဘက်မှာရှိတဲ့လူအုပ်ကြီးဟာအဲ့ဒီဇာတ်နဲ့လျော်ညီတဲ့လူအုပ်ကြီးဖြစ်နေပါကတုံးမဆိုတဲ့မိန်းကလေးတယောက်ကမှုဝေးလိုက်တာမန္တလေးမှာလူနှစ်ယောက်တည်သွားပြီခဏချိန်တိမာရှယ်လောရုပ်သိမ်းလို့မရသေးဘူးပြီးတော့အဲ့ဒီအမှုဟာလီဇယ်ပြီးတော့တိုင်တာပါဘယ်မှာတိုင်တာလဲလို့မေးတော့နေပြည်တော်မှာတိုင်တာဖြစ်တာဘယ်မှာဖြစ်တာလဲမန္တလေးဒေါသထွက်နေတဲ့လူကြီးအသိဉာဏ်စဉ်းစားဆင်ခြင်ဉာဏ်ကင်းမဲ့နေတဲ့လူကြီးကျွန်တော်တို့ဘလို့သွားကြမလဲဒီနိုင်ငံဒီလူမျိုးဒီဇယိုက်နဲ့ဒီလူပြည်သူလူထုအပေါ်မှာမျက်နာမမူတဲ့အစိုးရတည့်ရက်နဲ့ကျွန်တော်တို့ဘယ်လိုဆောင်ရွက်ကြမလဲလက်ရှိရထားတဲ့အစိုးရသည်ခုနကစစ်အာဏာရှင်စနစ်ကနေပြီးတော့
ူးပြောင်းလာတဲ့သူတွေယူနီဖောင်းလေးကိုချွတ်ပြီးတော့ခဏကပြောတဲ့နော်ခေါင်းမေကိုချွတ်ပြီးတော့အစိုးနဲ့တိုက်ပုံနဲ့ခေါင်းပေါင်းနဲ့ပြောင်းဝယ်ထားတဲ့သူတွေမကွေးတိုင်းတိုင်းမှုဟာဒီလိုပြောင်းလိုက်တဲ့အခါမှာမကွေးတိုင်းဒေသကြီးဝန်ကြီးချုပ်ဖြစ်လာတယ်။ AR တိုင်းတိုင်းမှုဟာ AR တိုင်းဒေသကြီးဝန်ကြီးချုပ်ဖြစ်လာတယ်။မျက်နှာတွေကဒီမျက်နှာတွေပဲ။လူတွေကလည်းဒီလူတွေပဲ။ဆရာတို့ကိုရိုသေစွာကြောက်ပါလေ။စောက်ကျင့်ကလည်းဒီစောက်ကျင့်ပါပဲ။ဒီလူလူတို့အတွက်ဆိုတဲ့စိတ်စေတနာမျိုးတစ်ဆက်မှထားရှိတာမျိုးကျွန်တော်တို့မကြုံဘူး။ဟာတက်ကတော်တွေဟာမြို့နယ်ဝေးရမှာထားရမှာပေါ့မှန်တာပေါ့ကျွန်တော်ကျွန်တော်များအားမငယ်ပါနဲ့ကဘာပေါ်မှာရင့်တန်တဲ့နိုင်ငံတွေအကုန်လုံးဟာတက်ကတော်တွေကိုမြို့ထဲမှာမထားပါဘူးမြို့နယ်ဝေးတဲ့နေရာမှာထားပါတယ်သို့သောနိုင်ငံတကာမှာထားတဲ့တက်ကတော်တွေဟာအဲ့လိုမြို့နယ်ဝေးတဲ့နေရာမှာထားပေမဲ့အဲ့ဒီတက်ကတော်ကိုမြို့တစ်မြို့ဖြစ်အောင်လုပ်ပလိုက်ပါတယ်ရုပ်ရှင်ရုံရှိပါတယ်အားကစားခွင့်ရှိပါတယ်ရေကူးကန်ရှိပါတယ်ဈေးဝယ်စရာစူပါမားကတ်တွေရှိပါတယ်သွားစရာလာစရာအပန်းဖြေစရာ recreation center လို့ခေါ်တဲ့ဟာတွေအပြည့်အစုံအလုံးအလောက်နဲ့တက္ကသိုလ်မြို့တော်ကြီးတစ်ခုဖြစ်အောင်ဖန်တီးပေးပါတယ်။အဲ့ဒီအတွက်မြို့ကိုသွားစရာမလိုတော့ဘူး။စာကြည့်တိုက်ကြီးနေရှိမယ်။ဟောဒီတက္ကသိုလ်ဆိုတော့ပရဝုန်တဲမှာပဲမင်းတို့တွေရဲ့ဘဝကိုနှိမ့်ယောက်ကြ။မင်းတို့ရဲ့အုံနောက်တွေမင်းတို့ရဲ့နှလုံးသားတွေကိုဟောဒီတက္ကသိုလ်ထဲမှာ၄နှစ်တန်းသီး၅နှစ်တန်းသီးနှိမ့်ယောက်ပြီးတော့ဟောဒီတက္ကသိုလ်ကနေပြီးတော့ထွက်ခွာပြန်တန်းသွားတဲ့အခါမှာကမ္ဘာနိုင်ငံအသီးသီးနေရာဌာနအသီးသီးမှာမင်းတို့ဟာလက်မထောင်နိုင်တဲ့ပညာရှင်တွေဖြစ်ကြပါစေ။အဲ့ဒီတော့ကျွန်တော်တို့နိုင်ငံကလည်းဒါကိုအတူယူပြီးတော့မြို့နယ်ဝေးတဲ့နေရာတွေမှာတက္ကသိုလ်တဲပါတယ်သို့တော့ဒီတစ်ချက်ပဲတူပါတယ်ကျန်တာတွေတခုမှမတူပါဘူးအဲ့တော့ဝေးတယ်ဆိုတဲ့တစ်ချက်ပဲတူတယ်ចောင်းဝင်တဲ့လမ်းလေးတောင်မှနော်ចောင်းရဲ့တိုင်လုံးကြီးတွေကိုအားနာစရာကောင်းပါမြင်မကောင်းရှုမကောင်းအဲ့တော့စောစောကဆံပေါင်းဆင်ဝင်ပြောသွားတယ်သူဘာပြောသွားလဲတိုင်းပြည်တစ်ပြည်မှာအဲ့ဒီပြည်သူလူထုကိုကြောက်ရွံ့တုံ့လှုပ်နေအောင်လှုပ်ထားလိုက်ပါ20လောက်အသားလေးအုပ်ချုပ်လို့ရပါတယ်ကျွန်တော်တို့ကြောက်ခဲ့ပြီတုံ့လှုပ်ခဲ့ပြီ20လည်းမကတော့အဲ့ဒီကြောက်ရွံ့တုံ့လှုပ်နေတဲ့ပြည်သူလူထုကိုစာမဖတ်အောင်စာမတတ်အောင်ထပ်ပြီးတော့ဆောင်ရွက်လိုက်ပါ40လောက်အုပ်ချုပ်လို့ရပါတယ်40ကြောက်ခဲ့ပြီအဲ့ဒီကြောက်ရွံ့တုံ့လှုပ်နေတဲ့စာမဖတ်တဲ့စာမတတ်တဲ့ပြည်သူလူထုကြီးကိုတက်သက်လုံးအုပ်ချုပ်ခြင်းနဲ့ဆိုရင်တော့သူတို့ရဲ့အကျင့်စာရိတ္တတွေအားလုံးကိုဖျက်ဆီးပစ်လိုက်ပါကျွန်တော်တို့အခုစာရိတ္တတွေအားလုံးဖျက်ကုန်ပြီကျွန်တော်ဒီလိုဆွဆွဲပါလေကျွန်တော်တို့ရဲ့အကျင့်စာရိတ္တတွေအားလုံးဟာဖျက်ဆီးကုန်ပါပြီဟေရိအော်တပလို့ခေါ်တဲ့အချက်အချောက်မဟုတ်တာလုံးဝမှာကိုရှက်ဖို့မမှန်တာပြောရမှာမမှန်တာကြံစီရမှာကိုကြောက်ဖို့အဲ့ဒီမဟုတ်တာမမှန်တာတွေကိုရှက်ဖို့ကြောက်ဖို့ဆိုတဲ့အတ္တိတရားတွေကျွန်တော်တို့လူငယ်တွေမှာကိုကနည်းပါးကုန်ကြပါအဝင်းကျင်ကြီးတစ်ခုလုံးကပျက်စီးသွားပြီလို့ကျွန်တော်ကအဲ့လိုမိုက်မိုက်ကန်ကန်ဆွဆွဲလေးရှိပါတယ်အဲ့လိုဆွဆွဲရတဲ့အကြောင်းကလည်းကျွန်တော်မှာအခိုင်အမာတတ်တည်တာရကတွေရှိတယ်လူငယ်လေးတယောက်ကျွန်တော်ဒီနီးပညာတက်ကတော်တွေမှာအများနဲ့ဒီစကားလေးကိုပြောလို့ရှိပါတယ်လူငယ်လေးတယောက်3,500လောက်တန်းတဲ့ကားအရင်တုန်းက3,000လောက်တန်းတယ် Alpha လို့ခေါ်တယ်ဝယ်စားတွေကအခုကားနာမည်အမှန်ကတော့ Alpha အရင်ကတော့3,000လောက်တန်းတယ်အခုတော့ဈေးကျတော့3,500လောက်တန်းပဲအဲ့ဒီကားကိုလူငယ်လေးကမောင်းလာမယ်ဘေးနားမှာထိုင်နေတဲ့လူငယ်လေးက6ယောက်ကဆိုင်ဆိုင်မှာထိုင်တဲ့လူငယ်လေးကအားကြတဲ့မျက်ဝန်းတွေတတ်မှတ်တဲ့မျက်ဝန်းတွေနဲ့ကြည့်တယ်ဟာကားကြီးကကောင်းလိုက်တာကောင်းလိုက်တာကွာကားကြီးကငင့်ငနေရက်မယ်အဲ့ဒီကားရှိကတကန်းလေးချက်ကနေပွင့်လာမယ်ခြေတော်ကလေးတစ်ဖက်ဘက်ကနေကျလာမယ်ကျလာချင်းခြေတော်မှာစီးထားတဲ့ခဏလူငယ်လေးတစ်ပြိုင်တည်းထဲအော်တယ် boot ဆိုတာပေါ့ခဏဘုတ်ဒေါက်တာမာတင်ဒေါက်တာမာတင်ဒေါက်တာမာတင်လို့ခေါ်တဲ့ဘုတ်ငါးသိန်းလောက်ပေးရကောင်းလိုက်တာကွာဒေါက်တာမာတင်ကွာအဲ့ဒီအောက်မှာ6တစုံကျလာမယ်ဂျင်းပေါင်းမူ American 501 Levi's ဂျင်းအစစ်3သိန်းလောက်ပေးရ American ဂျင်းအစစ်ကွာဣနေတာပဲခါလေးတစ်ချက်လဲပြီးကျလာမယ်ခပတ်ကလေးလက်ကနေတစ်ချက်ဖြစ်သွားမယ်ခပတ်ကိုကြည့်လိုက်တော့ LV Louis and ဘာလဲမသိဘူး10သိန်းလောက်တန်မယ်ကိုလုံးလေးလွင့်လာမယ်ဆိုင်ရင်းကြီးလေးတလွင့်လွင့်အကောင်းစားဆိုင်ရင်းကြီး2သိန်းလောက်တန်းတယ်ထိုးထားတဲ့ဘောပင်က350လောက်တန်းတယ်ကျွန်တော်လိုဘောပင်မျိုးခေါင်းလေးတစ်ချက်ဆက်လိုက်တဲ့အခါမှာနားလေးကလက်ကနေဖြစ်သွားတယ်စိတ်နှက်ယောက်ျားမှန်ရင်နှက်ပန်နဲ့ခစ်ဆိုတော့စိတ်နှက်
သိန်း500လောက်တက်မယ်လက်မပတ်ထားတဲ့နာကြီးသိန်းရာကနန်းတက်ထားတဲ့နေကမျက်မှန်သိန်း20 30လူငယ်တွေကမျက်လုံးအဟောင်းသားနဲ့ဟာဟာဟာဆိုပြီးတော့သူတို့ပြင်မိန်းကလေးတွေရဲ့မျက်လုံးတွေကပုတ်ပြီးအယောင်တောက်တကယ်တော့အဲ့ဒီကောင်လေးရဲ့အဖေဟာညွန်ကြားရည်မှုအဆင့်လောက်ပဲရှိတဲ့အရာထမ်းဝန်တန်းတယောက်သူ့လာစားဟာငါးသိမကျော်သူ့အမေဟာဆရာမတယောက်သူ့လာစားဟာနှစ်သိမကျော်ငါးသိမကျော်တဲ့ဖအေနဲ့နှစ်သိမကျော်တဲ့မအေကပောက်ခွာလာတဲ့ဒီကလေးဟာသိန်း2000တန်လောက်စင်ရင်မှုမျိုးနဲ့နှစ်ပြားမတန်တဲ့မိသားစုကဆင်းသက်လာတယ်လို့ဘယ်လူငယ်မှမကြည်ရဘူးအားကြတဲ့မျိုးဝန်းနေချိန်နှက်တဲ့မျိုးဝန်းနေသဘောကျတဲ့ချိန်နေတွေငါ့ဟိုသာလာပြီးစလို့ရတော့ငါတော့ okay ပဲ ready ပဲဆိုတော့ဟာမျိုးတွေလင်းမယောင်းနှစ်ယောက်ပေါင်းလို့မှ10သိန်းမပြည့်တဲ့ဝင်ဝင်နဲ့ကလေးတစ်ယောက်ကိုသိန်း2000တန်လောက်စင်ပေးထားနိုင်တယ်ဆိုတာဒီတိုင်းပြည်ရမှာမခိုးရင်အဲ့ဒီမိသားစုဘယ်ကခိုးမလဲဒီပြည်သူလူထုရဲ့လဲမျိုးကိုမှမနှင်းရင်ဒီစီစဉ်ဥစ္စာတွေသူတို့ဘယ်ကရမျိုးနဲ့ရိုးနဲ့ချမ်းသာတယ်ဆိုတာလဲဘယ်နည်းနဲ့မှမဖြစ်နိုင်နေတဲ့အိမ်ကတိန်းတောင်းနဲ့ချီပြီးတော့တန်းတယ်စီမောင်ကြီးလုပ်ငန်းတွေကလက်ညှိုးထိုးမလွဲတကယ်တော့အဲ့ဒီမိသားစုဟာခုနကကလေးဟာတိန်း2000လောက်တန်းတဲ့စင်ရင်မှုမျိုးနဲ့နှစ်ပြားမတန်တဲ့လူလို့ကျွန်တော်ညီလေးကျွန်တော်မှမလေးကိုကျွန်တော်သိစေချင်တာဒီကောင်ဟာနှစ်ပြားမတန်တဲ့ကောင်တခိုးမိသားစုကဆင်းသက်လာတဲ့မိသားစုဝင်တဦးဓမြမိသားစုကပောက်ဖွားလာတဲ့မိသားစုဝင်တဦးတိုင်းပြည်ကိုစုပ်ယုပ်အောင်မစာမနာမညာမတာဆောင်ရွက်တက်တဲ့မိသားစုကပောက်ဖွားလာတဲ့မျိုးဆက်တယောက်ဒီလိုသိရမှာခက်ကမဖြစ်သွားလေလွန်ခဲ့တဲ့နှစ်ပေါင်းတရာကျော်ကပြောခဲ့တဲ့ဥပုံညအင်မတန်တော်တယ်ရှေ့စပီးယားနဲ့တော့ခိုင်းနိုင်ရတဲ့ဥပုံညစရုံးတော်ကြီးတမာသီးနဲ့ခါစီဝက်လဲချုပ်ဆပြဲကိုတအက်နဲ့တွေ့လူမြင်သမျှစိတ်ပြက်အောင်လှပါလေမရည်သိစိတ်ပြက်အောင်လှကောင်းလိုက်တာစရုံးတော်ကြီးတမာသီးကျွန်တော်စရုံးလို့ပေါ့နန္ဒန်သိန်းတို့ရေလုံးပြုံများကိုတလုတ်ပဲဝဝစားရအာခပါဇက်လူဖြစ်ကျိုးနဲ့လီငဲ့လူဟာလာလေချောင်းကိုဂလုံးဆောင်းအောင်ဇုံကန်ပြီးတော့မျှော်ရဖွားဘက်တော်မှမပေါ်ယုံနိုင်အောင်အလုံးဖုံးရတယ်ဩဖွားဘက်တော်မှမပေါ်ယုံနိုင်အောင်အလုံးဖုံးရဟောနောက်ဆုံးဘာဖြစ်လဲငွေမြင်ရင်လင်လုံးမယ်ကျွန်တော်ပြောချင်တဲ့စကားငွေမြင်ရင်လင်လုံးမယ်ကျွန်တော်တို့ခေတ်ဟာအခုဟိရိအော်တာပကိုကြည့်တဲ့ခေတ်မဟုတ်တော့ဘူးရိုးသားမှုတွေစူးစမ်းမှုတွေတစ္ဆာရှိမှုတွေပညာတတ်မှုတွေကိုဦးစားပေးတဲ့ခေတ်မဟုတ်တော့ဘူးဘာလာလာထောင်းနေဆိုတဲ့ခေတ်ငွေရှိရင်ပြီးရောလူငယ်ရဲ့စိတ်ထဲမှာငွေမြင်ရင်လင်လုံးမယ်ဆိုတဲ့ဥပုံညာရဲ့စကားလူငယ်တွေရောလူကြီးတွေရောအားလုံးဟာငွေမြင်ရင်လင်လုံးခြင်းနဲ့စိတ်တွေကျွန်တော်တို့တွေ့နေရတယ်။ဒါကြောင့်ကျွန်တော်တို့ရဲ့အတိုင်းဝိုင်းကြီးတစ်ခုလုံးဟာပျက်စီးသွားပါပြီလို့ကျွန်တော်ကဆွဆွဲတာပါ။မပျက်စီးတဲ့အတိုင်းဝိုင်းဖြစ်ခြင်းနဲ့ဆိုရင်စောစောကလို့ကလေးမျိုးလာမယ်ဆိုရင်ကျွန်တော်တို့ဟာအိမ်ဒီမပြက်နေနိုင်ရပါမယ်။ဟေးအေးဘာဖြစ်လဲကွာဟဲ့။အေးငါတို့ကဆင်းရဲတယ်။အေးငါတို့တမာအာစီဝါကြဆင်းရဲတာကွာ။မင်းတို့သင်္ကန်းအရံကတော့မစီးနိုင်ဘူးကွာ။အင်္ဂါတို့လည်းစူးစမ်းနေပါလေ။တက်ကငွေ9000 1000နဲ့ငါတို့ဘောအောင်ငါတို့အေးချမ်းချမ်းငါတို့လက်ပြာကိုငါတို့တန်တန်ပြန့်ပြန့်ဖြစ်အောင်ငါတို့စူးစမ်းနေပါလေ။မင်းတို့ချမ်းသာလား။အေးချမ်းသာမှာပေါ့ကွာ။မင်းတို့မိသားစုကတဘဝဇံမိသားစုတွေပါ။မင်းငါတို့ဝိုင်းတော့လာမထိုင်နဲ့ကွာ။ဝိုင်းတနာတယ်။ဟုတ်ပဲနည်းနည်းမင်းတို့လိုက်။တကယ်တော့ပဝင်းနေတဲ့အဝိုင်းကကောင်းနေဆိုရင်အဲ့လိုပြပြသာသာဖြစ်ရမှာလေ။တခိုးရှင်ရွှေရတပြပြလုံးမဲ့သူတွေဟာသူတို့ပြကျင်တဲ့ရွှေကိုမျက်နှာချိုးသွေးပြီးပြဖို့လိုပါတယ်အခုတော့ဖြင့်မဟုတ်တာလဲလှုပ်ထားသေးတယ်အနိုင်လဲကျင့်ထားသေးတယ်အရှင်းအကြောက်ကင်းမဲ့စွာနဲ့လဲတရဖူစောင်းပြီးတော့လူပုံကလည်းမှာခေါင်းပေါ်ရင်ကော့ပြီးလာတယ်ဆိုတာအန်တီလူမှုအပိုင်းဝိုင်းဝင်းကျင်ကြီးတစ်ခုလုံးပျက်စီးနေလို့ပေါ့ဒါကြောင့်ကျွန်တော်ဆွဆွဲတာအဲ့တော့ကျွန်တော်တို့ဖြစ်စေချင်တာဒီလူငယ်တွေကိုအကျင့်သိက္ခာအဖြစ်စောစောကကိုယ့်ကိုဖြတ်မဲ့ဓာတ်ဆက်ကိုအင်ဂျင်နီယာတယောက်ရဲ့တစ္ဆာပညာရှင်တယောက်ရဲ့တစ္ဆာနဲ့တေးခြင်းသေးပါစေပညာတတ်အင်ဂျင်နီယာတယောက်ဆိုတဲ့ professional ကိုမစွန့်လွတ်နိုင်ဘူးဆိုပြီးတော့ကိုယ့်ကိုဖြတ်မဲ့ဓာတ်ဆက်ကိုမူလီတလုံးကြက်ပေးတဲ့အင်ဂျင်နီယာလိုမျိုးအဲ့လိုစိတ်မျိုးကျွန်တော်တို့ကထားစီချင်တာခင်ဗျားတို့ထဲကဝင်ကြီးတွေမဖြစ်ဘူးလို့
ဘယ်ပြောနိုင်မှာလဲခင်ဗျားတို့ကရှေ့ကခိုးသွားတဲ့လူတွေကိုအားကြနင်းနေအောင်ပေါ့ကွာနင်းနေအောင်ပေါ့တခိုးကြီးတွေကိုတခိုးလေးတွေဖြစ်မဲ့သူကအားကြတဲ့နိုင်ငံဆိုရင်ကျွန်တော်တို့ရဲ့အနာဂတ်နိုင်ငံတော်ဟာဘလို့မှစက်တည်မရှိတဲ့နိုင်ငံဖြစ်ပါလိမ့်မယ်ကျွန်တော်ဟာကြောင်ကြတဲ့ကလို့ပြောရင်ကျွန်တော်ဆရာဝန်တယောက်ပါဆရာတို့ကမတောင်းဆိုပါဘူးဟောပြောဖို့ပဲဆရာတို့ကတောင်းဆိုထားတာပါဒါပေမဲ့ကျွန်တော်စေတနာအရပေါ့အချိန်လဲရမယ်ဆိုရင်ကျောင်းသူကျောင်းသားအားလုံးရဲ့ကျမ်းမာရေးကိုချိန်ရသေးစစ်စစ်ပေးသွားခြင်းပါတယ်တခုပဲရှိပါတယ်ကျွန်တော်ကဒိတ်ဆန်စေကူဆရာဝန်ပါအခုကိုကိုဒိတ်ဆန်စိတ်ပေါက်နေတယ်လို့ယူဆတဲ့ကျောင်းသူကျောင်းသားများကျွန်တော်နဲ့လာတွေ့လို့ရပါတယ်သာပြောပြောရင်ဒီကနေ့တာလာအဲ့ဒီတရိစ္ဆာန်စိတ်တွေကိုဖြောက်ပြီးတော့လူစိတ်ပေါက်အောင်ကျွန်တော်တို့ကဆရာလောက်တာမဟုတ်ဖဲနဲ့ကိုညီများကိုနှမများကိုကျွန်တော်ပြောချင်တာပါကျွန်တော်ဆရာဝန်တယောက်ပါကျွန်တော်အမျိုးသမီးကျွန်တော်နဲ့အတူတူကျွန်တော်ရဲ့တငယ်ချင်းမှဖြစ်ပါလင်မယားနှစ်ယောက်သူကစေကန်းလေးဖွင့်ထားတယ်ကျွန်တော်ကကျူရှင်ပြတယ်စာရေးဆရာစာပေဟောပြောပွဲအစရှိသဖြင့်ကျွန်တော်မှကုန်သိခါလေးတွေရှိမယ်လင်မယားနှစ်ယောက်လုံးပညာတက်ပြီးတော့ကျူးကျူးဆာဆာသားသမီးနှစ်ယောက်သားနှစ်ယောက်ကျွန်တော်ကမိခွန်လေးနဲ့မိသားစု10ဦးလောက်ရှိမယ်ဒီမိသားစုကိုဒီပညာတတ်အိမ်တောင်ပဲနှစ်ယောက်ဟာရှာဖွေပြီးတော့ကျူးမွေးရတယ်ဆောင်းရှောက်ရတယ်။ကားစီးတွေအင်မတန်ကြာနေပါတယ်ဆိုတော့ဒီနေ့လိုအချိန်မျိုးမှာတော့ကျွန်တော်တို့ဇနီးမောင်နှံမှာကိုပိုင်ကားတစ်စင်းမရှိသေးဘူး။မရှိခြင်းကြောင့်ဆောင်းနေတာလည်းမဟုတ်ပါဘူး။တမန်အာဇီဝကြာစွာကျွန်တော်တို့ဆင်းရဲနေပါတယ်။ကျွန်တော်ကိုအခုကားစီးပေးမယ်လက်မထိုးပါဘူး။စာကြီးမင်းတို့ဒီကားကိုယူပါလက်မထိုးပါ။မရှိခြင်းပြန်ရောက်မှာသိန်း90မြတ်မယ်သိန်း100မြတ်မယ်။ပေးတဲ့သူဟာဘာလို့လဲလို့ကျွန်တော်ကြည့်ရပါလိမ့်မယ်ကျွန်တော်မယူနိုင်ပါဘူးကျွန်တော်တိုက်ခန်းချင်းချင်းလေးနဲ့နေပါတယ်ကျေပြန်းနဲ့ကွန်ဒိုဆိုတဲ့တိုက်ခန်းကိုကျွန်တော်ပေးပါမယ်ကျွန်တော်လာပြီးတော့ကမ်းလှမ်းပါမယ်တလောက်ကို30 30လောက်ရတဲ့ managing director လို့အလုပ်မျိုးကျွန်တော်ကိုကမ်းလှမ်းမယ်ကျွန်တော်ပညာနဲ့ဆောင်ရွက်လို့ရပါတယ်ဒါပေမဲ့ပေးတဲ့သူကဘာလို့လဲရက်တည်မှုကဘာလဲကျွန်တော်တို့ဟာတမာအာဇီဝကြစွာဆင်းရဲတာကိုမမှုပဲနဲ့အန်ခဲပြီးတော့အန်ကြည့်ပြီးတော့ဘဝကိုလိပ်ပြာလုံစွာလိပ်ပြာတန့်စွာဖြတ်တန်းနေတဲ့သူတွေဖြစ်ပါလေ။ကျွန်တော်ဆင်းရဲတာကိုကျွန်တော်မကြွယ်ဝတာကိုဂုံယူပြီးတော့ကျွန်တော်ညီတွေကျွန်တော်နှမတွေကိုငါလိုဆင်းရဲကြလို့ကျွန်တော်ပြောနေတာမဟုတ်ပါဘူး။အချင်းတိုင်ရင်ပစ္စည်းဥစ္စာဆိုတာဖြစ်လာနိုင်ပါလေ။ဖြစ်လာစရာအကြောင်းတွေလည်းရှိပါလေ။ဘလ9တန်ရှိပါလေ။အဲ့ဒီဘလတွေထဲမှာခုနကကျွန်တော်တို့မှာအကြွယ်ဝဆုံးဘလကမိတ္တဘလဖြစ်ပါလေ။ကျွန်တော်မှာမိတ်ဆွေပေါင်းစင်တွေများတယ်။ကျွန်တော်ကိုချစ်ခင်ကြတဲ့သူတွေအများကြီးရှိတယ်။တနိုင်ငံလုံးကျွန်တော်ဘယ်နေရာကိုသွားသွားကျွန်တော်အဆင်ပြေတယ်လူအလုံးကကျွန်တော်ကိုချစ်ကြမှာမဟုတ်ပေမဲ့တရားမှာ90လောက်ကကျွန်တော်ကိုလူလားတယ်ဆိုတော့ဟောလွန်တယ်90ရာခိုင်နှုန်းကကျွန်တော်ဘက်မှာရှိတယ်ဆိုတာသိကြတယ်ပြည်သူလူထုရဲ့စိတ်ခံစားချက်ကိုသိအောင်စ조사ပြီးတော့ပြည်သူလူထုနဲ့အတူကျွန်တော်တို့နေထိုင်ကြတယ် professional ဆန်နဲ့စောစောကကိုယ့်ရဲ့ပညာနဲ့ပတ်သက်တဲ့ကောင်းမွန်မြင့်မြတ်တဲ့စိတ်မဟုတ်တာမမှန်တာကိုမလုပ်ဘူးမကြံဘူးဆိုတဲ့ theory of automa ဆိုတဲ့လောကကိုစောင့်ရှောက်တဲ့တရားနှစ်ပါးရှိစေချင်တာဖြစ်ပါလာမယ့်နှစ်ကျွန်တော်ကိုဒီမကွေးနီးပညာကနေဟောပြောဖို့တက်ပြီးတော့ဖိတ်ပါကျွန်တော်အများအားလာလေးပြောလို့ရှိပါတယ်အဲ့ဒီလိုဖိတ်တဲ့အခါကျရင်အခုလိုမိုင်300လောက်ဝေးတဲ့ခီးကိုနန်းထိုက်တော်ဝင် CV ကျွန်တော်မလာတော့ပါဘူးလာမယ့်နှစ်မှာတိန်300လောက်တန်တဲ့ကားကိုကိုယ်တိုင်မောင်းပြီးကျွန်တော်လာခဲ့ပါမယ်ဟာဒီကျောင်းဝင်းထဲကိုဝင်လိုက်တဲ့အခါမှာကျွန်တော်ရဲ့ညီများကျွန်တော်ရဲ့နှမများကျောင်းသူကျောင်းသားများအားလုံးကကျွန်တော်ကိုအမောပြေတညီတညွတ်ထဲဝိုင်းပြီးကြိုဆိုပေးရမယ်စကားလေးတစ်ခွန်းတော့ရှိမယ်အဲ့ဒီစကားကဘာလဲကျွန်တော်ကားကောင်းကန်းကဆင်းလိုက်ပြီဆိုတာနဲ့ကျောင်းသူကျောင်းသားအားလုံးကကျွန်တော်ကိုလက်ညှိုးထိုးပြီးတော့ဆရာညီမင်းညိုတခိုးမနစ်ကပြောသွားတဲ့ဆရာရဲ့စကားအရာတနစ်တာအတွင်းမှာ300လောက်ဝင်လောက်တဲ့လုပ်ငန်းဆရာမတစ်ခုမှမရှိဘူးကျွန်တော်တို့သိတယ်ကျွန်တော်တို့သိတယ်ကျွန်တော်ပြောချင်တာကတနစ်အတွင်းမှာ300လောက်စုမိအောင်ကျွန်တော်မှဘာလုပ်ငန်းမှာမရှိဘူးထီပေါက်ရအောင်ကလည်းကျွန်တော်ထီမထိုးဘူးမိဘအမွေနဲ့ရရအောင်ကလည်းတူရီကြံရစ်ခဲ့တဲ့မိုးဆိုးမမိခင်ကြီးကတောင်းတောင်းမီကျမ်းပါစေအဲ့တော့ထီလည်းမပေါက်ဘူးမိဘအမွေလည်းမရဘူးဆိုရင်တစ်နှစ်အတွင်းမှာကျွန်တော်ဟာ300ဘယ်နည်းနဲ့မှစုမိစရာအကြောင်းမရှိဘာဖြစ်လို့လဲဆိုတော့ကျွန်တော်မှာဘာလုပ်ငန်းမှမရှိဘူးတိုင်းပြည်နိုင်ငံကိုအုပ်ချုပ်မင်းလုပ်နေတဲ့ပုံကူများလွတ်တော်မှာအစိုးရတခုတင်သွင်းတယ်။ပိုင်ဆိုင်မှုတွေကိုပြည်သူလူထုကိုချပြဘူး။ထောက်ခံသူမရှိ။ကန့်ကွက်မဲ့အပြည့်နဲ့
ရှုံးပါတယ်တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့သူတွေကသာသူတို့ရဲ့ပိုင်ဆိုင်မှုတွေကိုချမပြရဲတာပြည်သူလူထုကြတော့သူတို့ကချင်းချောက်ပါတယ်တကောင်စင်းကောက်တဲ့အခါကျတော့မှန်မှန်ဖြေတော့တယ်မှန်မှန်မဖြေလျင်နစ်နာမိသူမှသင်တို့သာလည်းဖြစ်တယ်သူတို့ကတော့ချမပြရဲပဲနဲ့ပြည်သူလူထုကြတော့သူတို့ကချင်းချောက်ပါတယ်ကျွန်တော်ခီးတစ်ခုကနေပြန်လာတယ်အိမ်မှာတကောင်စင်းကောက်တဲ့ဆရာမတယောက်ရောက်နေတယ်ဆရာမကော်ဖီတောက်ပါအိမ်အောင်ဦးစီးနာမည်ညီမညူအသက်42နှစ်ပိုင်ဆိုင်မှု21လက်မှာ TV 3လုံးရှိနှလုံးပြက်နေအစားရှိသဖြင့်ပြောလိုက်တာမေကွန်45ခုကုန်သွားပါကျေးဇူးပါပဲဆရာပြန်အောင်မယ်နော်ထိုင်အောင်ဆရာမမုံစားပါဦးရောင်ရောင်ကန်းကန်းနဲ့ကိတ်မုံလေးကိုကင်ပါလေ46လို့တက်ပါရှင်46လို့တက်ပါကျမတို့ကိုမေးခိုင်းတာ45ခုလေဆရာဆရာမမေးတာတွေကုန်သွားပြီလေလို့ကျွန်တော်ဖြေပြီ46လို့တက်လိုက်ပါလို့လေနာနဲ့မာတော့ဆရာမနဲ့တုံသွားပါလေရောင်ရောင်ကန်းကန်းနဲ့ဆာမဲမှာ46ဆိုပြီးရေးတယ်ဘာရေးရမှာလဲဆရာငါကြက်တိုးနဲ့ချီးထားတဲ့မိသားစုအချွေသိန်း80ရှိတယ်ရေးသွားလို့ခါတယ်မိသားစုပြဿနာကိုတစုံတရာပြေလည်အောင်ဖြေရှင်းဖို့အတွက်ငါးချက်တိုးနဲ့ချီးထားတဲ့ကျွေးမိသိန်း80ရှိတယ်။အဲ့ဒါကျမတို့မမေးခိုင်းမှုစရာ။မေးမှတ်သွားလို့။ခင်ဗျားတို့မေးတာကိုကြတော့ကျုပ်တို့ကဖြေရတယ်။ကျုပ်တို့မှရှိနေတဲ့အဖြစ်ပြက်တွေကြတော့ခင်ဗျားတို့ဘာလို့မှမနိုင်ရလဲ။နိုင်ငံတော်သမ္မတကအဲ့ဒါသိသွားပြီးတော့ညီမင်းတို့အကျွေးတွေသူစက်ပေးမယ်ဆိုစစ်ကူးပေါ်လာရင်လည်းပေါ်ကောင်းပေါ်လာမှာပေါ့ဗျာ။မှတ်သွားလို့ပြောချင်တာဒီစင်းရတာဟာကောင်းတယ်လို့ပြောတာမဟုတ်ပါဘူး။ချမ်းသာတာဟာကောင်းပါတယ်။တို့တော့ဘယ်လိုဘယ်နည်းဘယ်ပုံနဲ့ချမ်းသာတာလဲဆင်းရတာဒီဘယ်နည်းဘယ်ပုံနဲ့ဆင်းရတာလဲကိုယ့်လက်ပြကိုလုံရက်လားညဘက်မှာအိပ်ပျော်ရက်လားလူကြားထဲမှာရင်ကော့ပြီးတော့တောင်းနိုင်ရက်လားအခုကျွန်တော်တို့ပတ်ဝန်းကျင်ကြီးတစ်ခုလုံးပျက်စီးနေလဲဆိုတာဒီကျွန်တော်ဒါကိုပြောတာပါမဟုတ်တာလဲလုံသေးတယ်မမှန်တာလဲလုံသေးတယ်လူပုံလဲမှာလဲခေါင်းပေါ်ရင်ကော့ပြီးတော့အာနာရှင်မျိုးဆက်ကမြီးတော်များလွန်ခဲ့သောရက်ပိုင်းကအတိုင်းပြည်ကိုချင်းကြတယ်နာမည်ကြီးသောဗန်ကြီးတစ်ခုရဲ့အရှယ်ယာ60ရာခိုင်နှုန်းကိုဝယ်မယ်။တန်ဖိုးအဖြစ် 5 billion 5 billion ပမာငွေမဟုတ်ပါဘူး။နိုင်ငံခြားငွေဖြစ်ပါတယ်။ 1 billion ဆိုတာဒေါ်လာတန်တထောင်ဖြစ်ပါတယ်။ 5 billion ဆိုတာဒေါ်လာတန်ငါတော့မြန်မာနိုင်ငံဟာတကမ္ဘာလုံးပေါ်မှာတင်နေတဲ့ကျွေးမြေဟာ 17 billion ရှိပါတယ်။တနိုင်ငံလုံးအနေနဲ့တင်တဲ့ကျွေးတော်မှာ 17 billion ပဲရှိပါတယ်။အခုမိသားစုဝင်တဦးကရှယ်ယာလေးတစုံတရာကိုဝယ်မှသည်5ဘီလီယံ5ဘီလီယံအဲ့ဒီမိသားစုကဘာတွေလုပ်တာလဲလို့မေးတော့ထောင်ချတယ်ထောင်ချနေတယ်သူခတ်တီတီပဲခတ်တင်းနေမယ်အေးစစ်စစ်ပဲအင်မတန်များပြားတဲ့ငွေကြေးတွေကမ္ဘာပေါ်မှာနိုင်ငံပေါင်း215နိုင်ငံရှိတယ်ကမ္ဘာပေါ်မှာမြန်မာနိုင်ငံပါဝင်215နိုင်ငံရှိတယ်မြန်မာပြည်ရဲ့အဆင့်ကိုအပေါ်ကနေပြောရင်မောလို့အောက်ကနေပြောရင်နီးတယ်အောက်ဆုံး12နိုင်ငံမှာမြန်မာနိုင်ငံရှိတယ်203ဆိုတဲ့နံပါတ်မှာရှိတာဒီမြန်မာနိုင်ငံ203သူ့အောက်မှာ12နိုင်ငံရှိတယ်နော်203အဲ့တော့အရှေ့တောင်အာရှမှာအာဆီယံနိုင်ငံမှာ17နိုင်ငံရှိတယ်မြန်မာဟာနံပါတ် 17မြန်မာရဲ့အပေါ်မှာရှိတာဘင်္ဂလားဒေ့ရှ်နံပါတ် 10အရှေ့တောင်အာရှမှာ10ဒီဘင်္ဂလားဒေ့ရှ် 17ဒီမြန်မာတကမ္ဘာလုံးမှာမြန်မာသည်203ဘင်္ဂလားဒေ့ရှ်ကမြန်မာနဲ့အဆင့်50กว่าဘင်္ဂလားဒေ့ရှ်လိုနိုင်ငံတော်ကမ္ဘာမှာမြန်မာရဲ့အထက်အဆင့်50မှာရှိပါတယ်ဆင်းရဲမှုတွေချွတ်ချုံကြမှုတွေပညာမတတ်မှုတွေတိုင်းပြည်ကိုနေပေါင်းများစွာဥဆောင်ခဲ့ပြီးတမတော်ရရှိမှာတိုင်းပြည်ရရှိမယ်တမတော်အင်မတန်ချစ်စရာကောင်းတဲ့တမတော်အဲ့ဒီစကားကကျွန်တော်နောက်တောင်မဟုတ်ဘူးအင်မတန်ချစ်စရာကောင်းတဲ့တမတော်ကျွန်တော်ချစ်လို့ပြောတာကျွန်တော်ကတတ်သက်ကိုဝင်မှုစူးစမ်းခဲ့တဲ့ဘူလောင်းတယောက်လေဘူလောင်းအဖြစ်ရွေးချယ်ခံခဲ့ရတဲ့သူတယောက်လည်းဟုတ်တယ်လေအကူဘူလောင်းတယောက်ကလည်းတိုက်ပွဲကြဘူတယောက်ကလည်းတိုက်ပွဲကြဖခင်ကနိုင်ငံရေးပုံမှန်နဲ့ငားညာဆိုတဲ့ပုံမှန်ရှိထားတော့တတ်သက်ကလက်မခံပဲပြန်ထွက်ခဲ့ရတဲ့သူလုံငယ်သောနေပေါင်း20အစိတ်ကတတ်သက်ကိုဝင်မယ်ခန္ဓာကိုယ်ကြံ့ကြံ့ခံခံတန်တန်ဆောင်းဆောင်းနဲ့ခုံးပေါ်မှာအုပ်နေဘားတွေတင်မယ်ကျဲပေါ်မသေးသေတော်ငရဲမလားဆိုတဲ့စိတ်နဲ့တိုက်မယ်ခိုက်မယ်စစ်သားပြီပြီးသားသားဆိုတဲ့စိတ်မျိုးစစ်ကားတွေကိုကြည့်ရင်စက်သိန်းတစ်ဖက်ဖက်ထားတဲ့
ယောက်ျားတယောက်ရဲ့စိတ်မျိုးဒါဟာယောက်ျားလေးတော်တော်များများမှရှိတဲ့စိတ်ပါချစ်တယ်တမတော်ကိုကျွန်တော်တို့ချစ်တယ်ကျွန်တော်တို့မချစ်တာကစစ်အာဏာရှင်ကိုမချစ်တာတမတော်ဟာတမတော်အတိုင်းဂုံသိက္ခာရှိစွာနေမယ်ဆိုရင်တမတော်ဟာအင်မတန်ချစ်စရာကောင်းတယ်အဖွဲ့စည်းတစ်ခုပါငါသားများစစ်ထဲဝင်ရင်လေဆိုပြီးတော့ရေးထားတဲ့ဆိုင်းဘုတ်တာမန်လူတယောက်ကိုယောက်ျားကောင်းတယောက်ဖြစ်အောင်လုပ်ပေးနိုင်တဲ့အဖွဲ့စည်းဟာတမတော်ပဲတမတော်မှာအင်မတန်ကောင်းတဲ့စီကံတွေရှိတယ်အင်မတန်ကောင်းတဲ့လက်ကျင်တင်ကြားမှုတွေရှိတယ်ရဲဘော်ရဲဘက်စိတ်တွေရှိတယ်အမိန့်နာခံတတ်မှုတွေရှိတယ်စိတ်စနစ်ကျနာမှုတွေရှိတယ်တာမန်ယောက်ျားတယောက်ကိုပြပရင့်ကျက်တဲ့လူကြီးတယောက်ဖြစ်အောင်လုပ်ပေးနိုင်တဲ့အဖွဲ့စည်းတမတော်ပဲကျွန်တော်တို့ချစ်တယ်တမတော်ကျွန်တော်တို့မလိုချင်တာအဲ့ဒီတမတော်ဒီတမတော်ရဲ့ဂုံသိက္ခာနဲ့မနေပဲနဲ့အရာရာကိုတို့သားလင်တိတို့သားလင်တက်အဲ့ဒီစစ်အာဏာရှင်စနစ်ကိုကျွန်တော်တို့စန့်ကျင်နေတာဖြစ်ပါလေနီးပညာတက်ကတော်ရှိနီးပညာတက်ကတော်ရှိပါရဲ့နဲ့တမတော်နီးပညာတက်ကတော်ဆိုပြီးတော့ထပ်ဖွင့်ပါလေခမားတို့နဲ့အခွင့်အရေးတွေအားလုံးခံစားမှုတွေစံစားမှုတွေအားလုံးတူတယ်လို့များကျွန်တော်ညီများကျွန်တော်တို့မှများထင်ပါသလားစေတက္ကသိုလ်ရှိပါရဲ့နဲ့စစ်စေးတက္ကသိုလ်ဖွင့်ကွန်ပျူတာတက္ကသိုလ်ရှိပါရဲ့နဲ့စစ်ကွန်ပျူတာတက္ကသိုလ်အစစအရာရာကိုတက်မတော်ရဲ့ဖက်အောင်ဆယ်နှံအောင်နဲ့လူငယ်ချင်းအတူတူလေပင်ဖက်ပြီးကြီးလာတဲ့တငယ်ချင်းချင်းအတူတူကျွန်တော်တို့နှလုံးသားတွေကိုတွေးခွဲအင်ဂျင်နီယာချင်းအတူတူမကွေးနီးပညာတက္ကသိုလ်ကဆင်းလာတဲ့ဘီးဘွဲရအင်ဂျင်နီယာဒီဘက်ကအပွင့်နဲ့ခက်နေလာဟဲ့မင်းအဆင်ပြေလားအေးငါ GE ရကွာ GE ရကြီးရဖြစ်သွားပြီအင်ဂျင်နီယာပညာရှင်တင်တာတူပေမဲ့ तू ကကြီးရကိုကဘီးတောက်နေရတာလေအဲ့တော့အင်ဂျင်နီယာရှင်တူတူ तू ကကြီးကိုကဘီးအခွင့်အရေးတွေပေးတာတွေထိန်းချောင်းတာတွေပြုတ်ပြင်တာတွေမတူဘူးတမတော်အင်အားရှိမှတိုင်းပြည်အင်အားရှိမယ်တွေးမိတယ်တကယ်ဆိုရင်ပညာအင်အားရှိမှတိုင်းပြည်ကအင်အားရှိမှပညာမတက်ခဲ့လို့တိုင်းပြည်ကအောက်ကြောက်ကြောက်ခံခဲ့ရတယ်အဲ့တမတော်အင်အားရှိမှတိုင်းပြည်အင်အားရှိမယ်ဆိုတာလေးကိုစစ်စစ်ပေါ့ပေါ့တွေးကြည့်တဲ့ခါကြတော့ဒုတိယကမ္ဘာစစ်ကြီးဘယ်လိုအဆုံးသတ်တယ်လဲကျွန်တော်ညီများကျွန်တော်နှမများသိတယ်ပလဲစိတ်ကန်ကိုဂျပန်ကဘုံကျဲတယ်ပါလ်ဟာဘယ်လို့ခေါ်တယ်ပလဲစိတ်ကန်ရုပ်ရှင်ဇာတ်ကားရှိပါတယ်နော်ကျွန်တော်တို့ကတော့ရုပ်ရှင်တရေလေးဆိုတော့ရုပ်ရှင်တွေကိုကြည့်ကြအဲ့တော့အမေရိကန်ကဂျပန်ကိုလက်ဆောင်ပြန်ပေးတယ်မှုနှစ်ပွင့်ဟီရိုရှိမားနဲ့နာဂါဆာကီရောနုမီဘုံနှလုံးချဲပေးလိုက်ပြာပုံဘဝကိုရောက်တော့လေဂျပန်လက်နဲ့ချရတယ်စစ်ရှုံးတယ်စစ်ရှုံးတဲ့အခါမှာစစ်ရှုံးစာချုပ်ဆိုတာချုပ်ရတယ်အဲ့ဒီချုပ်လိုက်တဲ့စစ်ရှုံးစာချုပ်အရဂျပန်နိုင်ငံကဘာကိုလိုက်နာရတယ်လဲဆိုရင် self defense army ကိုနိုင်ငံကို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 ခုခံကာကွယ်ယုံလောက်တတ်မတော်တာလျင်ဖွဲ့စည်းခွင့်ရှိပါတယ်အဲ့ဒီအမေရိကန်နဲ့ဂျပန်နဲ့စစ်ရှုံးစာချုပ်အရဂျပန်နိုင်ငံဟာသူ့ရဲ့တတ်မတော်အင်အားကိုအကြီးကြီးဖြစ်အောင်တိုးချဲ့ခွင့်ခုချိန်ထိမရသေးပါဘူးစစ်ရှုံးစာချုပ်အရအဲ့တော့ဂျပန်မှာရှိတဲ့တပ်မတော်တွေ self defense army မြန်မာနိုင်ငံမှာလူကြီးတောင်မှ60လောက်ရှိတယ်လို့သိမယ်မြန်မာနိုင်ငံမှာစစ်သည်အင်အား5သိန်းလောက်ရှိတယ်လို့ကျွန်တော်သိရတယ်တန်း60ပမာဏနဲ့5သိန်းဆိုတဲ့စစ်သည်အင်အားဟာကမ္ဘာပေါ်မှာအင်မတန်ကြီးမားတဲ့တပ်မတော်ကိုပိုင်ဆိုင်ထားတဲ့အင်အားဖြစ်ပါတယ်တပ်မတော်အင်အားရှိမှတိုင်းပြည်အင်အားရှိဆိုရင်အင်မတန်ကြီးမားတဲ့တပ်ကိုပိုင်ဆိုင်ထားတာဒီမြန်မာနိုင်ငံစစ်ရှုံးစာချုပ်အရ self defense army ကိုပဲဖွဲ့စည်းခွင့်ရှိတဲ့ဂျပန်နိုင်ငံသည်ဘာတက်မတော်အင်အားမှမရှိရှာဘူး။ကဘာကြီးတစ်ခုလုံးရဲ့စီးပွားရေးအင်အားကိုကြည့်တဲ့အခါမှာအမေရိကန်နဲ့တရုတ်ကတက်နှစ်နေရာယူထားတယ်။ကဘာအင်အားအကြီးဆုံးစီးပွားရေးနိုင်ငံသည်နံပါတ်3ဂျပန်။တက်မတော်အင်အားရှိမှသာတိုင်းပြည်အင်အားရှိကြသတန်းဆိုရင်ဂျပန်နိုင်ငံဟာကဘာစီးပွားရေးအင်အားကြီးနံပါတ်3နေရာကိုပိုင်ဆိုင်စရာအကြောင်းမရှိဘူး။တမတော်အင်အားကအဓိကလားပညာအင်အားကအဓိကလားဆိုတာကိုပြောချင်တာ။အဲ့လိုသာတမတော်အင်အားကြီးမားမယ်ဆိုရင်အခုဖြစ်နေတဲ့ဆိုဗီယက်ရုရှားနိုင်ငံအရင်ကတော့ဆိုဗီယက်ပြည်တော်စုအဲ့ဒီရုရှားဆိုတာအမေရိကန်ကိုပခုံးချင်းဝင်တိုက်နေတဲ့နိုင်ငံ။ကမ္ဘာပေါ်မှာစစ်အင်အားအကြီးဆုံးနိုင်ငံနှစ်နိုင်ငံပဲအမေရိကန်နဲ့ရုရှားနဲ့။အဲ့ဒါလောက်တောင်စစ်အင်အားကြီးမားတဲ့တပ်တွေကိုပိုင်ဆိုင်ထားတဲ့ရုရှားသည်တမတော်အင်အားရှိမှသာတိုင်းပြည်အင်အားရှိမယ်ဆိုရင်ကမ္ဘာစီးပွားရေးနံပါတ်မှာဘာကြောင့် top 10 country လို့ခေါ်တဲ့ကမ္ဘာထိပ်တန်းဆယ်နိုင်ငံစင်းကိုမဝင်ရတာလေရုရှားဟာစစ်တီအင်အားစစ်တပ်အင်အားအင်မတန်ကြီးမားသလောက်ကမ္ဘာစီးပွားရေးရပ်တည်မှုမှာတော့အဆင့်30တဲကိုတော့မဝင်တဲ့နိုင်ငံဖြစ်ပါတယ်အဲ့တော့တမတော်အင်အားရှိမှတိုင်းပြည်အင်အားရှိမှလားပညာအင်အားရှိမှတိုင်းပြည်အင်အားရှိမှလား
Gojin diari in Ashima, Dilari in Ashima, Tekari in Ashima, Ashati, Achati in Ashima, Nambia in Ashima Lasola, Tibu, Kami, Nebale, Masi Chogabi, Amyumu Pombo, Salani, Nilani, Chongabibi, Songabi, Thank you, Ashay Tani Usongabi, Naya Sangan and Emma, Oh, Sonsan and Yau only, Sanga Kaja Bibi. Hello, Daguma Sapiro.Turu kaitan mah time biha, biar le umur lama soino. Aku cina biar ni le sekarang ha, nak cina jemnya cina mami nale macam mana, na? Acha leka kenal dah, aku mampu bawa u. Cina sejati siapa biar ni le sekarang mahup bawa. Acha ne le ne, tu ikhane, jusah biro biar ni le sekarang siapa. Hello, cina lu lujen ne, naga nengan do tu. Di lungen ribu ber cina lu aku amap siapa. Aku akan nasi jualan sini lungen ria, nak ter sene sengane, ni nasi mah.แต่เมื่อตาวงบกคงพยองมีอยู่แม้ตุลีพิบัติขมยานุเย่กูจินตยารุยเข้ามาจะนู้นไงเงี้ยนักกักตีจามาบ้าไม่รู้ดวงอ่ะรู้ตัวตุลงารู้ว่าเล่าใจเล็กกว่าตุยจัดที่ดาวบอสุเร่สิบตุยเนี่ยสุยเองจะนู้นไงเงี้ยเป็นยังไงมาเนรันทุสยาจ้องไม่ใช่บ่เสียดาหามาเก้ามูชันดาหาเก้าเนี่ยตัวโตเต็กขาสีจ้วเสียดาหาเลยเพราะว่าเนี่ยนี่จะมีบ้าไปแต่มาอาศัยว่าจ้าจ้วเนี่ยทั้งดาหาเลยเพราะว่าเนี่ยอะไรเดียดคู่บ้าไปสุราห์จะนู้นรู้
ူကိုကျွန်တော်တို့ရှာဖွေရတာလွယ်ကူပါတယ်ညံ့တဲ့လူကိုတောင်းအောင်သင်ပေးရတာသိမခက်ပါဘူးမကောင်းတဲ့လူကိုကောင်းအောင်လုပ်ဖို့ရတော့တတိဘီဇကိုပါကောင်းမှရမှာဖြစ်တဲ့အတွက်တောင်းအောင်လုပ်တာနဲ့ကောင်းအောင်လုပ်တာဆိုရင်တောင်းအောင်လုပ်ဖို့ကလွယ်ပေမဲ့ကောင်းအောင်လုပ်ဖို့ကမလွယ်ဘူးအဲ့ဒါလို့လူတယောက်ရဲ့နှလုံးသားကိုပြောင်းလဲအောင်လူတယောက်ရဲ့စိတ်ပိုင်းဆိုင်ရာကိုပြုတ်ပြင်ပေးနိုင်တာဒီရတစာပေးပါရတစာစိတ်ခံစားမှုအခုတိုင်းပြည်မှာရှိတဲ့လူကြီးတွေကိုချင်းစာနာစိတ်ရတစာပေးဆိုတော့နှလုံးသားကိုနူးညံ့စေတယ်ပျော်ပြောင်းစေတယ်စာနာစိတ်တွေပေါ်ပေါက်စေတယ်အဲ့ဒီလိုစာနာစိတ်တွေပေါ်ပေါက်စေတဲ့ရတစာပေးကိုကျွန်တော်တို့ကအားကျုံမှန်တဲ့ပြောကြတယ်ဒါနဲ့တိုင်းပြည်ကိုဥဆောင်နေတဲ့သူတွေကိုချင်းစာစိတ်ရှိကြသလားကျွန်းတည်ရောင်းဖို့မရှိတော့ဘူးကုန်သွားပြီတဘာဝတန်းငွေတွေစာချုပ်ချုပ်ပြီးသွားပြီမြစ်ကိုရောင်းပြီးပြီတောင်ကိုရောင်းပြီးပြီမြေလှမ်းပြီးပြီရှင်းသမျှတွေအကုန်ရောင်းပြီးပြီနောက်ဆုံးဘာရောင်းမလဲလူရောင်းမယ်ဘာလုပ်မလဲအိမ်ပေါ်လုပ်မယ်အိမ်ပေါ်လုပ်မယ်မရှိလို့မှအိမ်ပေါ်လုပ်ရပါတယ်ဆိုတဲ့မြန်မာမလေးတွေဟာဟောင်ကောင်နဲ့စာချုပ်ချုပ်တဲ့အခါမှာအဲ့ဒီအိမ်ပေါ်လုပ်ငန်းအတွက်အေဂျင်စီလို့ခေါ်တဲ့ကိုယ်စားလှယ်ကိုပေးရတဲ့ဈေးနှုန်းက15သိန်းပါအဲ့ဒီ15သိန်းဟာအေဂျင့်ကတဝက်ယူมาဖြစ်ပြီးတော့နိုင်ငံတော်အစိုးရကတဝက်ယူมาဖြစ်ပါလေဒီနိုင်ငံမှာလောက်ကင်စားတော့လို့အဆင်မပြေလို့သူများနိုင်ငံမှာအလုပ်သွားလုပ်ရမယ်ကလေးတွေနောက်ဆုံးဒီ15သိန်းကိုမရှိရင်တော့မှနိုင်ငံတော်ကစိုက်ထားပြီးပြည်လဲတဲ့နီးနဲ့ပြန်ယူရမယ်စနစ်ကိုမကျင့်သုံးမဲနဲ့အဲ့ဒီ15သိန်းကိုအေဂျင့်ကတဝက်နိုင်ငံတော်အစိုးရကတဝက်အိမ်ပေါ်တော့ပုတ်ပြီးပွဲစားကတဝက်ယူကျင်တဲ့လူကြီးမင်းများနဲ့ကျွန်တော်တို့ဘယ်လိုစကားတွေကိုပြောရမလဲမလေးရှားနိုင်ငံကိုရောက်ခဲ့ပြီမလေးရှားနိုင်ငံမှာဟိုတလောကအသက်ခံရတဲ့ကိုတိုနီကျွန်တော်တို့စာပေဟောပြောပွဲကိုစီစဉ်နေသူစိတ်မကောင်းစရာပါကျွန်တော်ဆရာမကြီးဒေါ်ဆန်းဆန်းွဲ့တာယာဝရီကြပြဆရာကြီးကိုလေးအင်းဝါကွန်ကြီးကျွန်တော်၃ယောက်ကိုတိုနီတို့ဖိတ်လို့စာပေဟောပြောပွဲသွားတယ်လွန်ခဲ့သောတလခန့်ကကိုတိုနီအသက်ခံရတယ်အသက်ခံရပြီကိုတိုနီက9ရက်နေမှာအသက်ခံရပြီးတော့10ရက်နေမှာအသင်းကျော်တယ်မလေးရှားမှာနိုင်ရေးကူညီမှုအသင်းရှိတယ်အဲ့ဒီနိုင်ရေးကူညီမှုအသင်းဥက္ကဋ္ဌသည်ကိုမျိုးပိုင်းကိုခေါ်တဲ့လူတယောက်ကိုတိုနီရဲ့အတုပါကိုလာစီစဉ်ပြီးတော့ချပြီးတော့အဲ့ဒီညမှာပြန်လာတယ်သူ့တိုက်ခန်းအတက်မှာကိုမျိုးပိုင်းထပ်ပြီးအသက်ခံရတယ်နောက်ထပ်2ယောက်ဒါဟာကျွန်တော်တို့ခင်မင်းရင်းနှီးခဲ့တဲ့သူတွေအဲ့တော့မလေးရှားစာပေဟောပြောပွဲမှာကျွန်တော်ပြောခဲ့တယ်မလေးရှားမှာလာရောက်ပြီးတော့အလုပ်လုပ်ရတဲ့သူတွေတန်ယုံနေတန်ယုံနေရှိမယ်တန်ယုံနေဟာဘာနဲ့တူလဲဆိုရင်ကျွန်တော်တို့မြန်မာဗီဒီယိုဇလန်းနေမှာတွေ့ရလေရှိတဲ့ပြည်သူရဲသရုပ်ဆောင်များနဲ့တွေ့ရတယ်ဘယ်တော့မှစောစောမရောက်ပါဘူးနောက်ကြပြီးမှပဲအများနဲ့ရောက်လို့ရှိပါတယ်ကျွန်တော်ခီးတစ်ခုကနေပြန်လာတဲ့အထုပ်ကိုဝုန်းဝင်နဲ့ချလိုက်တဲ့မြန်မာဇလန်းတွေကိုနိမ့်နိမ့်ချာချာကြည့်လေရှိတဲ့ကျွန်တော်သားကြီးကတီဗီကိုဇက်ကနေပြေးလိုက်တယ်ကျွန်တော်သားနဲ့ကျွန်တော်တို့ကတငယ်ချင်းပေါင်းပေါင်းလာ၈တန်းရောက်ပြီ၈တန်းဆိုတဲ့အရွယ်ကိုရောက်ပြီ။အားကြီးအဖေပြန်လာလို့မင်းကတီဗီပစ်လိုက်တာလား။စာချက်ချင်းချက်
စားချိန်တန်းစားကစားချိန်တန်းကစားမင်းကိုအဖေပြောပြီးသားအဖေပြန်လာလို့တီဗီပိတ်လိုက်တယ်ဆိုတာမျိုးမဖြစ်စင်းနဲ့နော်ကျွန်တော်သားနဲ့ကျွန်တော်နဲ့အဖေယူမင်းကိုလွတ်လွတ်လပ်လပ်လုပ်ပိုင်ဆောင်ခွင့်မင်းအုံနောက်နဲ့မင်းစဉ်းစားဆုံးဖြတ်ပိုင်ခွင့်အဖေပြေးထားပြီးသားဟာမဟုတ်ပါဘူးတဲ့အဖေကလည်းဇလန်ပြီးသွားလို့ပိတ်လိုက်တာပေါ့ဖေအောင်မင်းကောင်မညာနဲ့ငါဝင်လာတော့တွေ့လိုက်တယ်ရဲတွေဝင်လာကစားပဲရှိသေးတယ်ကျွန်တော်သားကျွန်တော်ဇက်ကနေကြည့်ပြီးတော့ရဲတွေလာမတော့ပြီးပြီပေါ့ဖေအားကျဲရီလာမတော့ပြီးပြီပေါ့တဲ့ကလေးကတော့ကလေးစကားပြောတာဟုတ်ပါတယ်ဇလန်းနေရရဲလာရင်ပြီးတာများပါတယ်အဲ့တော့ကျွန်တော်ကတော့လူကြီးဆိုတော့ပြန်ပြောရတယ်ငါသားလောကကြီးမှာအဲ့လိုပြည်သူရဲတွေရောက်လာမှပို့ရှုပ်သွားတဲ့ဇလန်းနေအများကြီးပဲအဲ့တော့နိုင်ငံတကာတန်ယုံနေမှာရှိနေတဲ့သူတွေကမြန်မာပြည်ကိုဇလန်းနေထဲမှာတွေ့ရတက်လိရှိတဲ့ပြည်သူရဲများနဲ့တွေ့တယ်ဘယ်တော့မှစောစောမရောက်ဘူးနောက်ချမှရောက်တယ်အဲ့ဒီနေ့စာပေဟောပြောပွဲမှာကျွန်တော်ပြောခဲ့တယ်အဲ့ဒီအချိန်မှာလဲဆာလာယန်တို့ဘာတို့မှာတတ်ဖြတ်နေတဲ့အချိန်ဒီမှာကလဲလူမျိုးရေးပဋိပက္ခတွေဖြစ်နေတဲ့အချိန်ဒီကအပန်ကြောင့်ဟိုကဖားတွေတည်တယ်ကျွန်တော်ဒီလိုဟောပြောခဲ့ပါတယ်ဒီကအပန်ကြောင့်ဟိုကဖားတွေတည်တယ်ဘာတောင်ဝင်မှမယူနိုင်မင်းနဲ့ဆွတ်ပြီးអော်နေကြတယ်မျိုးဘာသာသာသနာနင်းကံပြီးတော့អော်နေကြတယ်ဆိုတော့အဲ့တော့ကျွန်တော်အဲ့ဒီပွဲမှာမပြောခဲ့တယ်နောက်ဆုံးဒီကုန်းချုပ်တဲ့အချိန်မှာမလေးဆောင်နိုင်ငံကိုအလုတ်လုတ်ဖို့ရောက်နေကြတဲ့အကူများညီများအမများခမများဒီကုန်းချုပ်အနေနဲ့မလေးရှားတန်ယုံမှာရှိတဲ့မြန်မာဝန်ထမ်းများကိုပြန်လည်စောင့်ရှောက်နိုင်သောဝန်ထမ်းများအလုပ်သမားများဖြစ်ကြပါစေလို့ကျွန်တော်ကဆန္ဒပြုရင်ဒီကုန်းချုပ်ပါတယ်ဆိုတော့ပိတ်တက်ကလက်ဖို့တည်တယ်အဲ့ဒီတန်ယုံဝန်ထမ်းတွေကိုပြန်ပြီးစောင့်ရှောက်နိုင်တဲ့အလုပ်သမားတွေဖြစ်ကြပါစေလို့အဲ့ဒီတန်ယုံကအလုပ်သမားတွေကိုမစောင့်ရှောက်ဘူးအဲ့တော့မထူးဘူးလေတူးမြတ်တာတူးမှမြန်မာဆိုတာမြေတာရှင်နေပဲပြန်စောင့်ရှောက်လိုက်ပါကိုရီးယား TVB မှာထွက်ပါတယ်ကိုရီးယားမှာကိုရီးယားဆက်ယုံမှာဖနက်ဆက်ယုံမှာဖြစ်တဲ့ကိစ္စမှာကလီမာလီတယောက်ကိုအင်တာဗျူးပေါ့ရိုးရိုးရှင်းရှင်းလေးပါကလီမာလီကပလက်ဖောင်းမှာထိုင်တယ် TVB ကကျွန်တော်မိတ်ဆွေများကအင်တာဗျူးတယ်ညီမလေးအနေနဲ့ထင်တာမြင်တာကိုပြောပါအောင်ဆိုတော့ကော်မလေးကပါလေးကိုမျိုးလုံးလေးတွေကိုတစ်ချက်တတ်ပြီးတော့ကျမနားလေတယ်လို့ပြောရရင်တော့အလုတ်သမားဝင်ကြီးဌာနလို့ပဲကျမကြားဖို့ပါတယ်အလုတ်ရှင်ဝင်ကြီးဌာနလို့ကျမမကြားဘူးအခုမြန်မာနိုင်ငံမှာရှိတဲ့ဌာနကအလုတ်ရှင်ဝင်ကြီးဌာနဖြစ်နေပြီရှင်ဟုတ်ဒီကလေးမလေးဟာအတန်းပညာဘယ်လောက်တတ်တယ်လဲကျွန်တော်မသိပါဘူးတေချာနာတော့အတန်းပညာအများကြီးမတတ်တော့ဘူး50ယုံမှလွတ်လွားရယ်ဆိုရဲကသူဟာအတန်းပညာ100တန်းမအောင်တော့ပါဘူး तू ပြောတဲ့စကားလေးအလုသမားဝင်ကြီးဌာနလို့ပဲကျွန်မကြားဘူးတယ်အလုရှင်ဝင်ကြီးဌာနလို့ကြားဘူးတယ်ခုမြန်မာနိုင်ငံမှာရှိတဲ့အဖွဲ့အစည်းတွေကကျွန်မတို့အလုသမားတွေဘက်ကမရှိဘူးတဲ့ဒါဟာကျွန်တော်တို့ခန်းစားနေရတယ်လူတယောက်ဟာတောင်းအောင်လုပ်ဖို့လွယ်ပေမဲ့ကောင်းအောင်လုပ်ဖို့ခက်တယ်တိုင်းပြည်ကိုဦးဆောင်နေတဲ့သူတွေကမကောင်းတဲ့အခါကျတော့သူတို့ပြောတဲ့စကားတွေကိုချင့်ထောက်ကြည့်ရင်သိနိုင်တယ်ပြောကြတယ်စကားတွေကိုတောင်သူလေသမားဦးကြီးတွေကိုဦးစည်းဦးဆောင်လုပ်နေတဲ့ဌာနဆိုင်ရာပုဂ္ဂိုလ်တယောက်ကထမင်းတနာလျှော့စားပါပွဲတော်တမျမိသားစုလိုက်စားတောက်နေတဲ့ဝင်ကြီးကအောက်ခြေလုပ်သမားတွေကိုပြောတဲ့စကားထမင်းတနာလျှော့စားပါခဏကဆံမောင်ဆံဝင်းလေးပြောတော့ပါပြီနော်ဟောနောက်တစ်ယောက်ခက်တီတီနဲ့ထွက်လာတယ်လွတ်တော်ရောက်တာ၃နှစ်ရှိပြီတဲ့ခုချိန်ဒီမြေလေးတစ်ခွက်တောင်မပိုင်သေးဘူးတဲ့အော်သူ့ကိုလွတ်တော်ရဲပို့ထားတာတိုင်းကျူပီကျူဆောင်ရွက်ဖို့လေအိမ်ချမ်းမြေပွဲစားလုပ်ဖို့ပို့ထားတာမဟုတ်ဘူးနောက်ကထွက်လာတဲ့ဇကားတွေဇကားလေးတခွန်းဝက်ကြလေးတချောင်းကိုမှန်အောင်မပြောနိုင်စာပေနဲ့ဘလောက်ဝေးတယ်လဲခံစားမှုနဲ့ဘလောက်ဝေးတယ်လဲကိုချင်းစံနာမှုတရားတွေနဲ့ဘလောက်တောင်ဝေးတယ်လဲအဲ့တဲ့ပို့ဆိုတာနောက်တစ်ယောက်ဒီမကွေးတိုင်းတရားကောင်နေမြေထဲမှာပဲဝုန်းတိုင်းဝုန်းတိုင်းဖြစ်သွားတဲ့ပုဂ္ဂိုလ်ကြီးရုပ်ရုပ်လာမလုံးနဲ့လေနဲလှည့်ပြီးပါးရလာတဲ့ကောင်သူကပို့ဆိုးတယ်ဟိုလူတွေကပါဇက်ကပဲပြောတာသူကလက်ပါပါမယ်ဆိုတဲ့သဘောအဲ့ဒီအချိန်မှာနိုင်ငံတော်အကြီးကြီးဖြစ်တဲ့နိုင်ငံတော်သမ္မတကြီးကကိုတပည့်လက်သားတွေအောက်တက်ကရတွေပြောနေတာဆုံးမမလားအောင်မိပါတယ်။သူကလည်းတိုင်းပြည်ကိုပြောပါတယ်။လူငယ်တွေအရင်မတော့ချပါနဲ့။ नो တော့ပါ။သူပြောတဲ့ नो ကဝဲရတာခက်တယ်။သူမတော့ဆင်ခြင်းတဲ့အရက်ကဝဲရတာလွယ်တယ်။အဲ့ဒီအရက်တွေအဲ့ဒီဘီယာတွေအဲ့ဒီ secret တွေကိုဘုံဘောလောလူငယ်တွေရဲ့လက်တကမ်းမှာထုတ်ချင်တိုင်းထုတ်ထုတ်ချင်တဲ့ပုံစံနဲ့စာချုပ်ချုပ်သဘောတူညီခြင်းနဲ့နှုတ်တဲ့သဘောတူလုတ်ချင်တယ်လို့လုတ်ထားခဲ့ပြီးတော့မှလူငယ်တွေရဲ့လက်တကမ်းကိုအလွယ်တကူရောက်အောင်ပို့ဆောင်ပေးပြီးတော့မှပြောတဲ့စကားကလူငယ်တွေအရင်မတော့ပါနဲ့နှုတ်တော့ပါယူနေသလားမတော့စေခြင်းရဲ့မတော့စေခြင်းနဲ့စီမင်းစည်းကမ်းတွေကိုချပါတက္ကသိုလ်ဝင်ထဲမှာကမ်ပတ်ထဲမှာဆက်လိမ့်မတော့ဆက်လိမ့်မရောက်အောင်တလိချင်းဝင်မရောက်ဘူးတဘူးချင်းဝင်မှရောက်မယ်ဒါကန့်တချက်ကလေးချင်းမရောက်ဘူးတပူးချင်းမရောက်ဘူး၁၆နှစ်မပြည့်ရင်မရောက်ဘူး၁၆နှစ်ပြည့်မှရောက်မယ်၁၆နှစ်ပြည့်တယ်လို့မယုံရင် ID ကတ်ကိုတောင်းပြီးတော့ကြည့်မယ်
American Tamara, Clinton, Tamina, no, Chessy, Baru, Kamali. American Mana Satan, him a pin, Tolomeo, I shall wait out. Tanya, I take a tongue, Nanganagam. A disagree with Ziti on here, Tame, a cone would do be called Tame, and it's a young man looks at the basso in Loja. A cool of him, Payambara, Sime, Kame, Lota, Biroma, Lugiti of Chibi, Tawin Mezo, Doreska, Mato Siji, Mato Siji, and Ponzane, Songa Bo. And a general. Doja Sujari. The Nangalon Yasin Media Mau Melo. Tago Ben Yasin when you got Timmy Mapuni Nanganyahu Yanga. The Kenko. You only there's a area, John Donald Zagari. Do the Manasa Rabuka, tap your day. Do you go not town and love by it? You only there's a area, a chain machine, a mere machine, send us in your machine. Be the Luru, Balu, Yen Sai, Jungu, Kanzani, Arizona, Bamamadi. ကျွန်တော်တို့စာရေးဆရာပြောတာရှေ့တယ်ဒါပေမဲ့တဏ္ဍာရှော့စားနေတာတော့မီလီတခွမပိုင်းမှာဘူးလို့ဟာသာလာမလုံးနဲ့ပါဖြာရလဲလို့နွားလို့တော့မတော့နိုင်ပြဖြစ်သွားတယ်အဲ့တော့နိုင်ငံတော်ရဲ့အထင်ကရီးပုဂ္ဂိုလ်တွေပြောတဲ့စကားတွေဒီကြီးစရာမောစရာစကားတွေဖြစ်အဲ့တော့ရေဒီယိုလေးတစ်လုံးကနေပြီးတော့ရေဒီယိုလေးကနေပြီးတော့ရေဒီယိုလေးကခုံပေါက်ပြီးတော့လာပြီမိပပြည်သူများခင်ဗျာမိပပြည်သူများခင်ဗျ
စကားလေးတစ်ခုဝက်ကြလေးတစ်ချောင်းကိုဘာဖြစ်လို့မှန်အောင်မပြောနိုင်တာလဲ1915ခု February 13မှာမွေးပြီးတော့1948 July 19မှာကြာဆုံးခဲ့တဲ့ဗိုလ်ချုပ်အောင်ဆန်း32နှစ်5လနဲ့6ရက်ပဲတက်တန်းရှိတဲ့ဗိုလ်ချုပ်အောင်ဆန်းအသက်20အရွယ်ကနေပွဲလွန်ကန်ဒီကြာဆုံးကန်ဒီ12နှစ်တာကာလအတွင်းမှာတိုင်းပြည်အတွက်ဆွမ်းဆွမ်းတမန်ဆောင်ရွက်သွားတဲ့ဗိုလ်ချုပ်အောင်ဆန်းအသက်ကလေးငယ်ငယ်နဲ့ဘာဖြစ်လို့အဲ့ဒါလောက်တောင်တော်ခဲ့ရတာလဲဘာဖြစ်လို့အဲ့ဒါလောက်တောင်ပြောခဲ့တဲ့ဇကားတွေဟာတော်တက်မှန်ကန်ခဲ့ရတာလဲပြောထားလိုက်တဲ့မိန့်ခွန်းတွေအများကြီးရေးထားလိုက်တဲ့စာတွေအများကြီးအချိန်တိုင်းရင်နိုင်ငံကြီးလောကတွေကထွက်ပြီးတော့စာရေးဆရာဖြစ်ချင်တဲ့ဦးအောင်ဆန်းဇကားတွေအများကြီးပြောထားတယ်မိန့်ခွန်းတွေအများကြီးခြွေထားတယ်တိုင်းပြည်အတွက်အမျှော်မြင်တွေအများကြီးဆောင်ရွက်ပေးခဲ့တယ်ဘာတခုမှပြည့်ရဆရာမရှိခဲ့ဘူးဘာသာရေးနဲ့ပတ်သက်လို့တော်လကောင်းစီးပွားရေးနဲ့ပတ်သက်လို့တော်လကောင်းသူတီထောင်လို့ဖြစ်ခဲ့တဲ့သူ့ရဲ့တပည့်သားမြေးတွေဖြစ်တဲ့စစ်ဗိုလ်ချုပ်များသူ့ထက်လည်းအသက်နှစ်ပြန်လောက်ကြီးကြပါရဲ့နဲ့ဘာဖြစ်လို့ဇကားလေးတခွန်းမင်းကုန်းလေးတစ်ခုကိုဝက်ကြလေးတစ်ချောင်းကိုမှားအောင်မပြောနိုင်တာလေအဲ့တော့ရတာစာပေနဲ့မရင်းနှီးတဲ့အခါမှာကိုချင်းစာတရားတွေနဲ့ဝေးတဲ့အခါမှာကျွန်တော်ခုနပြောနေတာဒီတိုင်းပြည်တော်လူလာသည်တော်တဲ့လူကောင်းတဲ့လူလူတော်လူကောင်းလူကောင်းလူတော်တော်အောင်လုပ်ပေးဖို့ကလွယ်ပေမဲ့ကောင်းအောင်လုပ်ပေးဖို့ကတတိဗီဇကိုကပါလာမဖြစ်မယ်အဲ့တော့ခုနကအိမ်ပေါ်ကိစ္စလေးတွေပြောတော့အညာမတားကဗျာဆရာတယောက်ကမခံစားနိုင်ပဲနဲ့ရေးတယ်ကဗျာဆရာရဲ့နာမည်ကလူခါလင်ခါဆိုတဲ့နာမည်လည်းရှိတယ်သူကနာမည်လေးကအဆင်တူလေးလူခါတဲ့စင်ကာပူမှာနေတဲ့လူခါကဗျာရဲ့နာမည်ကအိမ်ဘောတဲ့ဘယ်မှာပါခဲ့တာလဲဆိုတော့ပြုံးစီယာမဂ္ဂဇင်း2012ခုနှစ်အောက်တိုဘာလဒါအခုကျွန်တော်ခုနလက်နဲ့ကင်ပြီးရရတာခံတတ်တဲ့သူတွေစာအုပ်ထဲမှာကျွန်တော်ပြန်ရေးထားတဲ့ဟာပါကျွန်တော်ကဗျာဆရာကဘာရေးလဲဆိုတော့အိမ်ဘောတဲ့စေချပြစ်လိုက်တဲ့ကျမ်းပြန်ထက်မှာမာနတွေပါသွားတယ်စေချပြစ်လိုက်တဲ့ကျမ်းပြန်ထက်မှာမာနတွေပါသွားတယ်သူများအိမ်မှာအိမ်ပေါ်လောက်ရတဲ့သူတယောက်သူများနေမဲ့ကျမ်းကိုတိုက်ရတာပေါ့ချောရတာပေါ့လောက်ရတာပေါ့ဝတ်တွေရှောရတာပေါ့ခေါ်ရတာပေါ့အိုးတွေခွက်တွေပကံတွေစေးရတာပေါ့စေချပြစ်လိုက်တဲ့ကျမ်းပြန်ထက်မှာမာနတွေပါသွားတယ်အမြင့်ပြန်ဖို့ထက်ချမနှင်းခံရဖို့အရေးအဖေအမေအဖေအမေနဲ့လေကွင်းစိမ့်စိမ့်တွေကိုစတိကဲ့သို့ပါအမြင့်ကိုပြန်ဖို့အသာထားပါဦးနဲ့အမြင့်ပြန်ဖို့ထက်ချမနှင်းခံရဖို့အရေးအဖေးအမေနဲ့လေကွင်းစိမ့်စိမ့်တွေကိုစတိကဲ့ရသူပါရင်ပတ်တက်တဲ့လောင်နဲ့မီးထက်ကြောင်းမထားနိုင်သေးတဲ့ညီမလေးအသူကပိုးပူတယ်အဲ့ဒီရင်ပတ်တက်တဲ့မှာလောင်နဲ့မီးထက်
เจ้าไม่ได้อะไรเลยยามาลีปูกะปูปีปูเลยซีชาปีไล่เทจามีเทมามาหน้าลีปาตัววาบีอะพอเมียพี่มุนินิตาตาชาอันเนมขายาบุยีบุรองมาพี่มีรู้เนี่ยมีด้าซุเนี่ยวิยาเลี้ยงวิ่งซิงซิงนี่กูจะดีกันยังไงดูบ้าเฮ้ยยามาเตะมาลองนี่เลยมีเทเจ้าไม่ได้อะไรเลยยามาลีปูกะปูปีปูบาร์เลยทุ่มยาเย่บ่าวสุราสาจุปูกะเลี้ยงแม่กลีดคู่ตาบ้าเวทุ่มยาเย่รอดูมาเลยทุ่มยาทุ่มยาเย่บ่าวสุราสาจุปูกะเลี้ยงแม่กลีดคู่มยาตาบ้าเวฮ่องกงอีโมดอลูบุเลี้ยงทุ่มไรบ้าสังอาทิตย์ปีอะไรเนาะอีเจงาตัวยูเม่นางงานอสุยางาตัวยูเม่ปีอะมาบ่นางงานอวัชเซียนี่เลยเนาะนายงานสุรจนรู้เยอะน้ำมาลีดิไอ้หมอลงเนี่ยจงยงวีดอแซมมาปะกำยังเสียรีฮาตุ๊ดตาเวงกูจีอองสองเฮจารีทุ่มยาเย่จนรู้นายงานมาทุ่มยาดิบลาดอมยาบีเนี่ยทุ่มยาเย่บ่าวสุราซาจุกปอกะเลี้ยมกะลีตะคุตาลาบาบีลูดิองเย่บ่าวกูซาจุกปอกะเลี้ยมลีตะคุหลอกพี่อองเล่าไล่จารีทีกันนี้เบียวจารีนายงานเย่กูเนี่ยมาใส่มาบูนายไงกูว่าบาลุสเซวันซ่ามาแล้วกูมีดาวสูสาบุตอผู้นิบุไทมุท่านี่แม่ยี่จีเลยที่ลูกเบี้ยวจ่ายอันนี้ลูกนายไงเนี่ยกูเนี่ยมาใส่มาบุลูกเบี้ยวเลยตุ้ยเนเน่ลูกบีมยามยาสายาระเนี่ยมยามยาลูกบีเนเน่สายาระมาตุ้บสุราโรตีบุกองหน้าบ่อที่นายไงมามยามยาลูกบีเนเน่ลีสายาลูกมาเล่างาลูกนายไงในการที่ตัวปีโรจงข้าหลามหูลาโฮมาเนเน่ลูกด่ากะมยามยาสายาระที่มามยามยาลูกปีโรเนเน่เวสายาระอันนี้กูเนี่ยมาใส่มาบุษราเนี่ยไงฮะกูเนี่ยถ้าอยากพัฒนาเดชสุรากูที่บุกเข้ามาบ่ออนไลน์มาตั้งหลายเจ้ารู้สัพเพเดจารู้ยังไงนั่งมาเงี้ยเลยที่บิดาพี่เดสันนิบาจวดเลเมียเนี่ยจวดมาเลยท่องจ้องมาเนี่ยปีโดมีนี่เลยจวดเขมงอ่ะอันนี้เอ็มมาสิเดจะพายี่เอวัดดูยี่เอน้อยยี่เอวัวปีโดกูยี่ดาวเนี่ยจันโอสันนิเดจวดกลีท่องจ้องมามีนี่วาเลยเปล่ากุญีบีบ่ากูจะพายเอกุญีบีบ่าอุ้ยเอกุญีบีบ่าอุนวายจะพายโอ้ว่าก็นวอเอซิซิเวชวนเอ็มาลูมาเปียฟูเมียสามมาเปียฟูอาซาอาเจมาเปียฟูเฮ้ยมองจ้วยทุนน้ำใส่บุกไปไม่มาช่องเจ้ามันยัดอ่ะทุนน้ำใส่มาบุเลยกว่ากูเชื่อมากว่าเลยเมียนั่งเงี้ยเนี่ยเป็นอะไรช่วยกันเลยอันนี้ช่องเจ้ามาตู้เย่สันนิษฐานเจ้ามาลีกบลูกูว่ามันเลือดจีนเนี่ยเชื่อมาสีกันเนี่ยเป็นอะไรเลดูมาเอ็งเชื่อมาเจ้าอะไรอันเนี่ยจวดทองเจ้ากูสวดเพียวเลยเด็กขามาจวดทองเจ้ากูชิเลยเด็กทันยาฮะไอ้ที่เอ็งเชี่ยมาเลดูมาอีมาตุ้ยสู้เลยทันยายาตัวเลยจวดมาลีเลยตีตัวเลยเอ็งเชี่ยมาเลยตุ้ยสู้เลยทันยายาตัวเลยไอ้ที่ตุ้ยสู้เลยทันยาฮะโตดูดาวน่าสุดก็ยุ่งไม่ใช่เป็นยากันเลยน่าเย็นวีโรไม่แข็งบุเวนวีโรเสกูอะไรเสียวเองอ่ะเบลเลยอาชีอ๋อจะสุดยุ่งได้ปะเอ็งเชี่ยเลยทำไมยาจะพายุตับวีโรไม่มาจะสุดยุ่งได้เลยจะสมมติได้ไหมไม่มาอาชีมาลาวูยกหายิ้มบีโร่ที่ส่งมาเลยยันเลโก้ชีเดวักลิโอปอบีโร่เราเลยอะไรอันนู้ยันเลลาเลวักลิโอปอบีเราดาวน์จุยดีกันไม่จีเลตัวเราส่งนัวกูตับบีย้อนเลยอะไรมองจุยเย่ดูเนี่ยมาใช้มาบุลูนี่กันเลยกูจะพายเย่กูเวย์เย่อุนวายเราส่งเนาะอารมณ์เป็นสีเดวักยาวไปนายงานยี่ห้อกูเนี่ยมาใช้มาบุสูเรตุรีอันนี้นายงานยี่ห้อกูเนี่ยติดปะบาลาบีใส่เนี่ยขาใจขมยาลูไอ้ดิกูจะพาลูกูเวลูกูนัวลูมาพิสิจิมแต่ปีเย่ปีนายสเน่พระเจ้ามาเก้าหน้าเลยปีนายสเน่ก็มาเก้ามุลูเบียวจ้าเลยปีนายสเน่ก็มาเก้าอย่างแต่ช้าบาสเน่เดียวเก้าหนีลูเลยอาจารย์เสียดีอ่ะเบียวบ้านสายเสียเนี่ยดาวดาสันทอนเนี่ยสันทอนตองส่วนไหนไม่ได้ยินเลยฟิโลโซฟีอาดาวดาเสียเย่เลยจ้าเรากูเย่ช่างอ่ะเบียวเลยกูเย่ช่างส่วนสายเสียยังกูมีเยท่าดูยงบังจีดูยงบังจูตัวมีท่าทางนะกูยังช่างกันจังหวะอยู่เลยใช่ไหมเมนูปีนี้สเนกะกางลูลาลูสุดหรอจังหวะดูยังไม่เล็กเช่นเมนูผู้สองสัตว์ตัวอีสเนกะกางลูลาลูจะไม่เช่นเลยไอ้รู้แต่ปีนี้สเนกะบ้าจังมากางหนาเลยนายงานอีสเนกะมากางลูบ่แต่ปีนี้จำมาอีสองชั่วโมงสเนกะบ้าจังมาลงล็อกดานเลยเสียงสิ่งกันอุดรานี่ปัดดีเนี่ยคนเลยดอกมาเด็ดแต่ชาเนียเลยเสียงสิ่งกันนี่เสียงเงาบีจำมาอีภาษาไม่ใช่ยังลุยามาวันนี้คือเงาเงามาทุรุสันนันจ้าบีโยกาวุรินาอุคเวสิโพด้วยนัสมากาเสียต้องเวกุมเอลุบโยตัวเลยโยกาวุรินาขันซานียาเรบกัว
Sitong wetu mata nai mau subiro, meima biama lage ma, cua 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 biro, tisong bari. Aku miao miao seyong ha, sana poto chen kane yare seyong deo, sasi de pien. Tala jau jama yi song shomu sene, melong lau dale. Nangai sene ma, makong mewu. Tala jau tai biye siwa yi sene, makong ya dale. Nangai sene ma, makong mewu. Tai biye agaza, polong kane, tete lu api dale polong, ta jau kane shong ni dale. Nangai sene ma, makong nawu. Luruhnya sejuta tu imam makau mana? Ani bolo, tetapi lumba naik naik mau. Tule cina caw, kule cina caw ne, kasar ke kisah. Toto tu sejuta ne, ku sejuta ne. Pasti kan tar sejuta ne, cunlan ini sejuta, matu. Saza ayah ayah alung ku cunlan ye, mau cuci keliru be. Ku ne masai musuh itu nilu, mayab. Tapi ye nengai ini seneka makau ne adu. Saza ayah ayah ha, cuyun biru nijar de. Dalam hari nengai ini seneku piu piu mu. Tapi tapi ye kongsi nengai ini demari ha. Jual ni jari, lalu kau sampai orang sana suci, bawang, alung ha, sampai ni jari. Tapi kalau alung ha, tiap malam biu biu unyu ada orang sana suci, miao miao kau ni orang sana suci, bukan orang sana tapi. Tapi kalau alung ha, lula ada kau sampai dia, dia jauh tu jauh nari, nengah nengah aku pinjam roti ni tuah bu, tapi dia alung ha kisah sangda awa awa aku, orang sana suci aku tercelah usang gue beli dana, tapi ha, tang tep biro, biang ni tuan ni cini ma. Ada korang saya juga yang ni je, apa ada yang ku, tamar eh, mawar eh, miamar eh, tanah kami taylah barai sura pukul juga. Ni bangsa ni, ni apa yang, usang wen, macam apa, usang wen ni jadi. Sejak dia apa, emat ama, siapa saja, wen ni saja, cikgu saja, kau lomari. Jangan biasa ini saja, pada breaka, pelawa. Tu yang kami sihir, tapi ha, tanah saja kau ni. Adik sekarang ujar dia macam kalau ga, kalau mana ni dek, kalau dah kebiasaan, naik mon onpeng ga, cacing kebiasaan bukan jiwan. Pada operasi, tu yang kami sini tapi hati nazar kau ni sura kebiasaan sekarang, tak mana boleh biasa. Tu yang kami si bahaya ni, adik tu yang kami yang tambah mati dek, tapi ga, bukan hati nazar kau nama boleh. Tambah mama tu yang kami sini tapi dia tak hati nazar kau mana. Toto, tu yang kau sini bahaya ni. Ani tu yang kau yang tambah bu, atau macam naik lau. Pih ni jadi, awak izah, baca su, ada ni, lupa ni, mana nari. Jika ni pih pih ni dek, sampai ni dek, nengai ini kisah ni, dah jangan jangan nari ha, nengai ini semua jadi jangan jangan nari, tinai ni. Ujung orang sana pada ni, jono yuk kele, kerja, si de, ayo yuk kele. Pih ulu inga, lume kerja si ali, hey, nama, mimpi apa? Cuma lo ni, sura. Aku sanggup pipi kerja, saya kawan salak tawon cibi sura. Kebiasa sih. Jangan jukai dulu, pida le cai dulu. Heng sura kebiasa ni le. Nama ji, yang kebiasa ni buang gurut kare. Cacing jauh dulu. Khusi agak jauh, di sini agak jauh ni. Tergelar kau ni kebiasa ni. Hello, bujang orang tua le, bujang orang kau ni sura. Lurai ngah, tipi dah ba. Hello, jangan awal le. Sekarang kudu kudu, tetap biro. Mempiu je ni kajar lo. Nampai jar lo. Bujang tua le, kau ni kebiasa ni bujang. Tapi mesti cina. Adi cima betul dek sanjeng jangan aku. Online moga mesuji juga, kerja lirik buku iba. Tuha ro tuja le, bujuk tu tuha, tojang, kongjang, tiap piu, bujuk tu tuha, apa piu tham. Tu nama ga, chongu le. Tu kerja kongsi mah, kerja kongsi yang lu le tuha, jadi bapa, bapa. Tu do, tu sura telung lu tuha, si tham. Kerja liya apa ikhlas ngapai ne, kuasi tham le. Bujuk tu, tu ro si suhung ya bapa. Tu, uang san. Kamu apa? Baik mah, macam saya dah. Jis setong je mana? Nerong neri de. Uang san, kamu apa? Baik mah, macam saya dah. Jis setong je mana? Nerong neri de. Uang san, kamu apa? VIP garden mah, macam apa? Tanah ni betul kan ya lah? Nerong neri de. Uang san, kamu apa? Pamit tu mah macam saya dah. Kami pibu negara mewenangi na, nerong neri de. Bujuk si biru pamer kiri rong masih de, no? Tapi ibu kami pibu suli mewenangi na, nerong neri de. Bahaya, pibu ni nanya sahaja, hola. Tapi saya mah boh, kami yang jual na zaga, pibu ni nanya buat si dia. Si kami masih ye, panai ngan ini pih me, hola. Panok panai dia. Sabi me, jauh-jauh paham.
ဒီကဗျာလေးဟာ online ပေါ်မှာကိုထုံးရေးတဲ့ကဗျာလေးခမပြောသွားခဲ့တယ်ဘာဗျာဖာနိုင်ငံကြီးဖြစ်မယ်ဖာတော့ဖာပဲယောက်ျားဖာတယ်အင်မတန်ရှက်ရွံ့စရာကောင်းပါလေဒီအသက်80အရွယ်ရောက်နေတဲ့ခေါင်းဆောင်တယောက်ပြည်သူလူထုလိုလားတဲ့သူတယောက်နီလန်ပေါင်းစုံနဲ့ဆောင်ရွက်ခွင့်မရအောင်ပိတ်ဆို့တားဆီးပြီးတော့တိုင်းပြည်ကိုအနစ်နာနစ်တဲ့နစ်အောင်ကျွန်တဲ့ကျွန်အောင်ဆောင်ရွက်နေတဲ့သူတွေကျွန်တော်ပြောနေတဲ့ဇာတ်တွေဟာမဲဆွဲတဲ့ဇာတ်မဟုတ်ပါဘူး။ကျွန်တော်ဟာပါတီဝင်တယောက်လည်းမဟုတ်ပါဘူး။တိုးတိုးလူလူကောင်းဆောင်ပေါ်မှာတာမန်နိုင်ငံသူနိုင်ငံသားဆိုင်ဆရာတယောက်အနေနဲ့ယုံကြည်တဲ့နေရာမှာချစ်ခင်လေးစားတဲ့နေရာမှာတော့ဒါဟာကျွန်တော်ရဲ့လွတ်လပ်ခွင့်ဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ဟာတိုင်းပြည်ရဲ့တာဝန်ကိုယူခဲ့ရင်တိုင်းပြည်ဟာနေချင်းညချင်းဆိုသလိုပြောင်းလဲသွားမယ်လို့ကျွန်တော်ပြောနေတာမဟုတ်ပါဘူး။ကျွန်တော်တို့နိုင်ငံကျွန်တော်တို့လူမျိုးရဲ့ဇယိုက်တွေအကျင့်တွေ already ဖုံးကက်ကိုဝယ်သလိုစိတ်ပြက်စရာကောင်းတဲ့ဇယိုက်တွေကိုကျွန်တော်တို့အများကြီးပြင်ရအောင်မှာ။တိုးတိုးနိုင်ငံတကာကအတိအမှတ်ပြုတဲ့ကမ္ဘာခေါင်းဆောင်ဖြစ်တဲ့ဒေါ်ဆန်းစုကြည်ကြောင့်ကျွန်တော်တို့လူငယ်လေးတွေရဲ့အနာဂတ်တွေနီးပညာတက်ကတော့36ကျောင်းရှိတဲ့အထက်ကတကြောင်းကို10ယောက်လောက်ကျွန်တော်တို့တောင်းဆိုလို့မရဘူးလားအန်ဒီကျွန်တော်တို့မှာကျောင်း36ကျောင်းရှိတယ်တကြောင်းကို10ယောက်တော့ကြိုးစားပေးပါကျောင်း36ကျောင်း360နိုင်ငံလေးတွေခွဲပြီးတော့ပညာတော်တင်အတွက်လူငယ်တွေဟာတိုင်းပြည်ရဲ့အနာဂတ်တွေအင်မတန်အရေးကြီးတယ်ဆိုတော့သိတယ်ပညာအင်မတန်တက်တဲ့ဒီခေါင်းဆောင်ဟာမဆောင်ရဖက်နေမလားတိုင်းပြည်ရဲ့ပညာရေးအသုံးစရိတ်300 gain တော့မဖြစ်ပါဘူး။တိုင်းပြည်ရဲ့ကျန်းမာရေးအသုံးစရိတ် 300 gain တော့မကျော်ပါဘူး။တိုင်းပြည်ရဲ့ကာကွယ်ရေးစရိတ် 58 gain တော့ပါ။ပညာနည်းနည်းပဲရှိတဲ့သူတွေဟာပညာရေးစရိတ်ကိုနည်းနည်းပဲသုံးရမယ်လို့ခံစားရကြပါလေ။ကိုကိုတိုင်းကပညာအများကြီးမတတ်တဲ့အတွက်ပညာရေးသုံးစရိတ်ဟာအဲ့လောက်ဆိုရတယ်လို့ထင်တတ်ကြပါလေ။တမလောင်အင်အားရှိမှတိုင်းပြည်အင်အားရှိမှမဟုတ်ဘူးဆိုတာကိုကျွန်တော်ရှင်းမှပြောခဲ့ပြီ။ပညာအင်အားရှိမှတိုင်းပြည်ကအင်အားရှိမှမြန်မာနိုင်ငံမှာကြေးရွာပေါင်း6,300ကျော်ရှိတယ်။တောစင်တောင်အနှံ့ကြေးရွာတွေအနှံ့ကျွန်တော်တို့တွားခဲ့ပြီ။မိမလင်းနဲ့ကြေးရွာတွေ၊စာကြည့်တယ်မရှိတဲ့ကြေးရွာတွေ၊ကျမကြီးစီပင်းကမရှိတဲ့ကြေးရွာတွေ၊စာသင်ကျောင်းမရှိတဲ့ကြေးရွာတွေ၊ကားလမ်းမပေါက်တဲ့ကြေးရွာတွေ။ဘလောက်ပဲစင်းရဲဆုပ်ပြတ်တဲ့ကြေးရွာတွေဖြစ်ပါစေအဲ့ဒီကြေးရွာတစ်ရွာတစ်ရွာမှာအနည်းဆုံးစိုင်ကယ်အစင်း100လောက်တော့အနည်းဆုံးရှိပါတယ်။ရွာတိုင်းရွာတိုင်းမှာစိုင်ကယ်အစင်း100ကတော့ဖြင့်အနည်းဆုံးရှိတယ်။ကျေးရွာပေါင်း6,300နဲ့အဲ့ဒီစိုင်ကယ်အစင်း100နဲ့မြောက်ပါစိုင်ကယ်အစင်းအရေအတွက်ရပါလိမ့်မယ်အဲ့ဒီစိုင်ကယ်အစင်းအရေအတွက်ကို3သိန်း4သိန်း5သိန်းနဲ့မြောက်ပါကုန်ကြစိတ်အဆန်ရပါလိမ့်မယ်အဲ့ဒီစိုင်ကယ်တွေဘယ်နိုင်ငံကလာတယ်လဲလို့ကြည့်ရင် Made in China လို့ခေါ်တဲ့တစိုက်ကိုတွေ့ရပါလိမ့်မယ်မြစ်ကိုရောင်းတယ်တောင်ကိုရောင်းတယ်တယံဇာတကိုရောင်းတယ်ကျွန်းကိုရောင်းတယ်တဘာဝတန်းွက်ကိုရောင်းတယ်အဲ့ဒါလို့ရောင်းနိုင်လို့ရလာတဲ့ငွေတွေဒီတိုင်းပြည်ရဲ့အမွေအနှစ်တွေကိုရောင်းလို့ရလာတဲ့ငွေတွေသည်စိုင်းကယ်လေးတစ်စင်းမလုတ်တက်လို့ပတ်စံတွေဝေါကနေပြန်ပေးလိုက်ရတာနဲ့ရှင်လိုက်ရင်ကျွန်တော်တို့ဟာဘလောက်တောင်ညံ့ဖျင်းခဲ့ကြပြီလေပေးရမှာပေါ့ကျွန်တော်တို့မှာစိုင်းကယ်မလုတ်တက်တာကိုဒါကျွန်တော်စိုင်းကယ်လေးတစ်စင်းနဲ့ပဲတွေ့ပြတာပါမီးဆက်ကျွန်တော်တို့မလုတ်တက်ဘူး TV အပေါ်ဆက် offset ကျွန်တော်တို့မလုတ်တက်ဘူးတရုတ်ကလာတဲ့ပစ္စည်းတွေနောက်ဆုံးတရုတ်ကလာတဲ့မုန့်တွေသူတို့မစားတဲ့သူတို့ကလေးတွေကိုမကျွေးတဲ့မုန့်တွေကိုကျွန်တော်တို့ကလေးတွေကိုရောင်းတယ်သူတို့မသုံးတဲ့ပစ္စည်းတွေကိုကျွန်တော်တို့နိုင်ငံကိုပို့တယ်ကျွန်တော်တို့ပေးလိုက်ရတာကအမွေအနှစ်အဆက်ဆက်ထိမ့်သိမ်းရမယ်ကာကွယ်ရမယ်စောင့်ရှောက်ရမယ်နှစ်ပေါင်းများစွာအတွက်အမျှော်အမြင်နဲ့လုပ်ရမယ်အရာတွေကိုပေးပြီးတော့ကျွန်တော်တို့ပြန်ရလိုက်တာဟာအင်ဂျင်လေးတစ်လုံးတတ်ထားတဲ့ဆက်ကလေးတစ်ခုပါဒီပညာကျောင်းသားတွေကိုလွတ်လိုက်ဆမ်းပါဂျပန်နိုင်ငံကိုလွတ်လိုက်ဆမ်းပါအယောက်တရာတခွန်းထဲမှာလိုက်ပါစိုင်ကယ်လုတောက်အောင်သင်ခဲ့အမေရိကန်နိုင်ငံကိုလွတ်လိုက်ဆမ်းပါကားလုတောက်အောင်သင်ခဲ့မီးဆက်လုတောက်အောင်သင်ခဲ့တီဗီပေါ်ဆက်အောက်ဆက်လုတောက်အောင်သင်ခဲ့ဟန်ဆက်လုတောက်အောင်သင်ခဲ့ပြန်လာပြီးကိုယ့်နိုင်ငံမှာကိုယ်အမှုထမ်းကြအခုတော့ပြင်ဒါလေးတခုမလုတတ်တာနဲ့ကျွန်တော်တပည့်တယောက်ကကျွန်တော်ကိုသတင်းကြောင်မှာလာခရော့တယ်ဆရာကရုပ်ရှင်တရေဆိုတော့ဆရာရဲ့ DVD ဆက်ကလည်းပြတ်နေပြီလို့ကြားတဲ့အတွက် DVD ဆက်တစ်လုံးနဲ့လာခရော့တယ်เออก้องเลยกว่าแกฉะชิมะกว่าแกง้าวจูริตัดไปกะซะงาน้ําไม่เลยวจูริตัดเดรีโมทเนี่ยနှိပ်လိုက်တယ်နှိပ်လိုက်တဲ့ခါမှာအထက်ကအချက်ကလေးอ่ะအန်လေးอ่ะกระกระกระဆိုပြီးထွက်လာတယ်ထွက်လာတဲ့အချိန်မှာအပေါ်မှာစာတန်းတန်းထိုးပါတယ်တိုင်းကြားအမျိုးသမီးတယောက်ရဲ့အတန်နဲ့ခွေဖတ်ပုံးခိတ္တဆောင်ပါဟမ်ဘာပြောတာလဲကွာညောင်ပြန်ထိုင်လိုက်တယ်ခွေထွက်သည်ပြန်ထက်တော့ခွေဖောက်တော့ခေတ္တဆောင်ပါ
天来的苦呀，都当为一朵马的把的把的开着了，叫来的开着了，一滴叫的给他上吧，哈滴滴嘛，六八万来啦，一打的叫来的，俺都拿来把来挂，俺老提着六八五，还要没事便宜多了，啊，谁还来的把别路来的记录下来，比来要没便宜多了，俺的滴嘛，咱们把的十六年来呗。เสียเตียวมาอาตมาบาลามาชิวเลยที่หาเรียกคนเตียวกันละละเลยอ้าวตัดตัดเนี่ยจันโอยูท่าหาบาลยูเซียนจีจีไอ้ที่เตียวมาเนี่ยจันโอเนี่ยเมียนันโตดับเสียบาลคุยพัดตีแต่การที่คุยที่เนี่ยคุยที่ตีไอ้รถที่มูเซียนเนี่ยวิโรชวยลิวกูเลยเดียข้าจารอฮ่าแลนี่แลนี่แลนี่นะเซียนตัวเซียนตัวเซียนตัวละมาอีดีเซียนตัวละมาอีดีปุ๊บเลยพ่อหาปีเนี่ยเสียเจรีจันโอสักการมาอู่เนาะเสียหน้าปีนี้มาเปล่าละลาเลยมาอุ่นเนาะปั๊บแล้วพ่อหงาปีนั้นเสียเจเลยเสียปีนั่นท่าติดปีนั่นด้านซ้ายเด้ปีนี้ด้านปีนี้ปีนี้เป็นกายาเลยฉันปีกายาเลยปีนี้ก็ชีไม่สู้ผู้เลยเอชิจารอเอชิอีราเบ้ปีนี้ที่ดีก็มีอายุที่นี่เลยสวยรอด้านเสียมองเสวยจูบยาตาเลยสวยรอลีดีปุ่นนี่ยิ่งด้านเนี่ยพี่รบาลเลยโอ้หนีหนีบัวหน้าบาลเลยสิงบ้านสิงบ้านด้านประมาณปีอาทุดเด้อปีนี้มันจะมีอากงใส่ปีรอฉันแล้วน้องฉันแล้วน้องแล้วมาเยี่ยบีมาเซบีปีนั้นเซเจเนี่ยปลาพองนี่เนี่ยเป็นอยู่หน้าท่าไซบีโร่เตียวบีมาติดจะเป็นเข้ากะฮะลูกเตียวกูตัดได้เอพีจีบาร์เลยถ้าจังเตียวดูฮะตัวนั่งมาติดเป็นเข้าลิมชีบาวตัวเย่เอ็นนี่น่าจะนั่งงูไปลาบีเข้าลิมชีบาร์ไอ้เราหน้าท้องเสียมานาเกสพี่เดียข้าจะรอที่มาไม่ให้เลี้ยงจับอยู่จับพี่ดอกไม่สุดเดียวกะอุยนี่จะคู่ไรปุ่นเลยพาอุยนี่ลูกเอ็กซ์เขาเห็นว่าเสียเยอะเลยนะนักเกสอุยมบอกพ่อเบลเฮียบนักเกสอุยมนักเกสก็จะรู้ชิมาพี่ด่าเลยลูกพูดเสียฉันต้องไปนิวจีแลนด์เลยเสียอะไรพ่อเป็นลูกที่ไหนมาที่อุยมนั่นเล็บปั้มเป็นลูกเสียเลยผมมาที่บ้านเลยแต่กลีดีนกกลีดีทวันเลยทีเป็นเสียตีแล้วมาที่อุยมนั่นก็กูเลี้ยเสียเลยผมมาเลี้ยดีมาดริปดีเช็คทันลูกกูจะเอาสีตัวนั้นลูกตัวเป็นกูอาสีตัวนี้ล่ะนักเกสพี่ตรงอะส่วนงกจังเงี้ยฮาริกูเวบีล่ะไอ้ที่อุยมกูเตะท่าไอ้นี่ตึบเป็นเอกไอ้ชั่วดีอัดดีแค่ดีทุลุท่อนองเปลี่ยนทั่วปีรอนาเกสอุยเงินโซบีนำไปทาร์เลยไอ้โน่ส่วนนี้จะมีลูกหงลีลาเนี่ยข้าจะรอลูกเดียวกับเจ้าเซิงนี่กูตอเนี่ยลูกนี่เนี่ยข้าจะรอที่ลูกฮาบ่มีเชี่ยบ่มีทูสาเชตเป็นลูกนี่เนี่ยข้าจะรอประมาณละเดียวละมาเกวียบเอาตัวตัวจีนเนี่ยเชี่ยมาไหมพี่กันเนี่ยคนทุยนาทุยเนี่ยเราออดาประมาณไหมได้จ้าเลยละประมาณไหมขณะนี้จะรอแต่เซิงเนี่ยจะออโซบีรอทุยเนี่ยทุเรลูกเดียวเจ้าเซิงเดี๋ยวก็จะเอาเส้นมามาทับไปไปก็ยามเลยพากันก็ยามเลยจุดเด็ดดีไปก็ยามเลยยามาบีก็ยามเลยแต่เมื่อหลังนี้จุดนี้ชาติอะไรเช่นมาแต่เมื่อหลังนี้สีกองอะไรแต่เมื่อหลังเราต้องสีกองอะไรจันโอ้ตัวเบียจิมาเลยทำไมซาเร่เดี๋ยวดีทำไมซาเร่ไปกันลงนี้ตะลงซาแต่เมื่อหลังนั้นเราได้บ้าแล้วพี่เอากะแค่เนี่ยพยาลีจะพยาซาตูดโซส่งเดชองอะไรกูแต่เมื่อหลังนั้นเราได้บ้าเลยแต่เมื่อหลังเนี่ยซาเย่ตัวรู้สิจูไม่พี่ปูจะมาเลยส่วนหลังเนี่ยหลังลาบากูปนหลังสิเดลูเดี๋ยวลุงมีอะไรยงชีเดอตัวอันนี้ตะมันลันตานเนี่ยอัตลุงสังยบีโรซาบาร์เออันนี้ตะจงซาตัวสินงดีเลยเดถ้าจังตะมันลันตะแทงกูติงคนละเซติงเชสเซเนี่ยมาบีอันนี้บีโรตะซีบีตะซีตัวนี้ละเซนเตียเราตัวเองตะเซนเราตะสัญญาบอกกูมีอะไรมีเลยชีบาร์เลยมีเดียข้ามาตรงนี้อะไรมาจงยาบาร์เลยปั้นเชมเมตะมันลันมีอะไรพามีอันนี้ตอนนี้มาตัวดูสิเดตะมันลันเนี่ยเบ็ดร้องนะยูลาลูน้ำมอยาวไปเสียบลูลูแม่บ้างเอาด้านเอาด้านจ้าเรนี่มาจะน้องไหนงานที่แกกูที่บ้าไปก็เลยเรียกย้อนตัวลูวิบบ้าไปถ้าแกกูสู้ลูมาเลยแต่มีด้าซุฉันนายจะว่าอยู่ด้วยลูกดอกเขาปีอันลูกเรียกจ้าเรนข้าจะรอสิ่งที่มีอภิสิทธิ์กันมีมาปีอันทวดเดลูกเดลูกอ่างกันมีมาเรียไปเสียงนักบัตุเลลูไม่รอเดียวดีไล่ปุ่นเลยกูโซลูขอเลยไม่สวยละเสียหัวจะเปียกเอาไม่จะน้องไม่สวยเดียวกับจอร์ดานีเลยฉันเอาเลือดรู้ในเวลาลงนี้อะไรข้าจะรอที่จะไปบอกเสียเลยแต่เอาแต่เอาป้องอะไรก็เลยพับย้อนอะไรกูสอนลูกย้อนเรื่องเสียตู้ย้อนเรื่องลีดานลีดานฉันเอาย้อนไม่นอเลยว้าลว้าลเลยว้าลว้าลเลยตีลูขับปิงปิงขับถูถูขับทงทงขับทายทายลู่ลุยอุศงเลยรายงานเลยไอ้นี่น่าชิงสุ่ยมิวบอกพอพี่อะไรว้าลด้วยอะไรกวนยังไม่รู้มาแล้วเว้ยจะน้องไม่สวยกูจะยังกูไม่ได้ท่องท่าเด็กเยอะเยอะเลยสักว่าลูกด้วยกันหรอเลยที่ลูกขับถูถูขับทายทายขับทงทงขับเพี้ยนเพี้ยน
lulu usang le nangan le. Eh ni aje suhu papa pia la. Walau tua kalau, kau yang melo malah berle. Siapa kau ni dapat? Dah suhu li sura. Tiada ni mabe. Tiba ka, no? Musai ku cawlay, ku bet cekong, ku bet cawlay. Cenaruk, siapa tuan ni ne? Ne apa cepat? Eh no. Tama lo yang si ma, tapi yang si ma la. Tama lo aje juga ni, cenaruk nangan, suhu ma la. Tama lo ha luman ni aman si biro. Kongde kah si zua meni de yu. Binyak ku tambu matah de yu. Binyak ku ali matah de yu. Binyak yang si ma, tapi yang si ma sura. Cina ni bu, cina lu, peni ni ma, mayang ni mahu surau. Aku, ni binya jangan jangan mari bu, di sini jenah. Minum ni lo, kuat lai umbo, gua suat lai umbo. Malu lai jangan le, tu jadi dia bawa surau sejui, mahu embo. Binya sen senai sejui, si bu. Tama aziz wa jazwa, senyam mugu lekam bu. Mui ni lelong me surau cekku, jualan ni bu. Aku binya jangan wenji dia nak dale, lo leku jangan opsi dapa be. Cuma ini wenji nak dale. Cukup apa we? Eh, di pancai wunji, di pancai china, apa sih ni dale? Cepat TV channel lain uji lepas. Tapi, ne lumiu poma, ini dalam promo ni ne di jutaan channel lain ni, luai ni le cawang yarui di, Stein Shima, staff sih me, popular chat room, ini me songya, suja me, pioja me, apa le? Naruku sih badi le, ni kan zalu baru telar le, melody wow. Milong ni dia lembek pun ni. Tapi aku tu cint suvi keting dom lalu awam iya lah. Sulai jara tu cint ni. Piang lagi jara. Di mana lagi aku dilulai lembek dia kacau. Kulong lagi aku dilulai lembek dia kacau. Aje cint aku lawa macam cint mah. Aje piang tuai lembek dia. Bukan ni. Tapi mah lembek dia aje piang lah. Aje cint lah lah. Mesti dia lulu. Ye piang ni, ye cing gua macam kena ni tu. Ani lain ni gua ayong nolu, nolu lain gua piang lain dok. Tu leng kuju, kau meja gua tu jah korek kuriya zalan. Si demi a lain ni, aku long di, si wei cuan me, kiri ni piang me, nara ni piang betul nai. Jadi ye dong ni season ni, tapi gua sangat parai. Di lain ha, ni piang dek tu masih dek, jangan tu jangan ni, cia me lain. Rusia mah engineer sura peluru lolo de, Amerika engineer juga pelu sekitar de, Asia mah sih de, Singapore engineer juga pelu lolo de, engineer itu ada line terlai, siapa pun ni itu ada line terlai, banyak tingkat itu ada line terlai, di line ni kalau beribu sekuk masih banyak, kau bagai le, suja me, oja me, di bagai le, suja me, oja me, tapi ni lembu lembu solo popular pihak awi soin, kuku kuku, jaga kuku, anu banyak sura segala kuku besar pihak macam cara. Tapi lu anu punya seni ni, tapi lu anu punya lu dia lu dia kaca ram. Wele lenga zeta yaga ni biro, aku kerja sama muka ngah down yari ati. Di anu punya itu, tetapi lu seni ngah biak kami, lu la ni cenderu bahaya orang memandu. Aku kerja sama muka ngah down, kerja tu bukan ngah down. Ani kerja sama muka ngah down gu lu jen lu kerja siari kerja jiri ram, hafu tejar eh, cenderu biak bule. Tapi macam ni, pasang ni ngah tong, tuan ni tong ngah tong maca jaga ya bukan le, nyapa bilu. Eh lo, kena kah, yang ni ni sekarang ni, tapi lo nubijan siapa, tapi lo nubijan, nasib lo lari, tapi lo nubijan siapa, bebo jauh tu, kerana mau jauh. Ye, cengok, biasa biasa macam ni, nengah ha, biasa aku apa ya macam nengah ha, ye biasa tong ni. Women in Lilo Mesore, say to it. To Mia Chong, no? To Mia Chong, let me go dabba. Sammy Saya, Kusi, Wasa. No. Mona Malidio, let her. Do the Ganasejo. Hobo Guangazi. Let her be in Pioris Gaga. Honey move your lacaba. You check one. Can I be Loma Santa Machine? Jujur meja, abu long cuaca aje mah, laga bahagia. Tahun asal setan, nayaos orang tunggu cawatan. Laga bahagia, tuan je nayaos tuan lu meja bu, nenek lau cobi lo senyum tuan le. Ani nenek tuan mah cama jadi siwan tuan le, biar zaman le. Kalau fadil sih le, suangin ani, kalau fadil meren nayaos tuan la, yo asal setan, bu tuan meja cobi lo, pasang asih tu lu tuan lu meja bu, tahu dia ngetong ni tiba mah bau bu. Saya sih, bapa saya lulu yang sebenarnya saya suami lor,
ဟုတ်တာမဟုတ်တာအပါထားဟန်နီမူဖြစ်လာကပါဘူးသွားမယ်ဒီအသက်20ကျော်နဲ့အသက်50နဲ့မြင်မြင်ချင်းနော်မြင်မြင်ချင်းနော်နွားချင်းဆိုလို့ချစ်တယ်ဆိုတော့ဘယ်အနည်းနဲ့မှမဖြစ်နိုင်ဘူးနောက်ထပ်အဆက်မရှိတဲ့ဇာတ်ကောင်ကိုပြောတယ်ကျုပ်ကမြန်မာနိုင်ငံမှာ9ရောက်မြောက်ချမ်းသာဆုံးကျုပ်ကမြန်မာနိုင်ငံမှာ9ရောက်မြောက်ချမ်းသာဆုံးနာမည်တက်ပြောရင်မကောင်းလို့သူ့တို့နာမည်ခံထားတဲ့အဲ့ဒီကုမ္ပဏီအစိုးရကိုပေးဖို့ရွှေပစ်တစ်ချိန်တထောင်ကျော်ရှိတယ်ဟုတ်ပဲမိုးထီမိုးမီဆိုတဲ့နေရာမှာဆန္ဒပြနေတဲ့သူတွေအများကြီးရှိတယ်ထားတော့ကျုပ်ကမြန်မာနိုင်ငံမှာ9ရောက်မြောက်ချမ်းသာကျွန်တော်တို့ကမြင်လိုက်တယ်တိုင်းပြည်ကိုကြောက်ထဲကြအောင်နစ်တက်နစ်အောင်လုတ်ခဲ့တဲ့တရားခံစင်းင်းတွေရီးတွက်ရင်တော့မင်းဟာ9ရောက်မြောက်တရားခံမယ်ဒါကြောင့်ကျွန်တော်ကပဝင်းကျင်ကြီးတစ်ခုလုံးကပျက်စီးနေပြီလို့ကျွန်တော်ဆွဆွဲတာကျွန်တော်မိုက်မိုက်ကန်ကန်ဆွဆွဲတာဟဲ့အောင်အယူစကားတွေလာမပြောနဲ့ဟဲ့အောင်တောမှာသွားပြောမင်းစကားတွေဟာငါတို့လူမှုဝင်းကျင်ကလက်မခံဘူးဆိုတဲ့အနေထားမျိုးကိုရောက်အောင်ပညာဥဆောင်တဲ့နိုင်ငံတော်ဖြစ်စက်တရေရှိတဲ့နိုင်ငံတော်ဖြစ်အောင်ကျွန်တော်တို့သွားလိမ့်မယ်ပညာရေးကအားမကိုရတဲ့အခါကျတော့ကလေးတွေသူတို့အောင်မြင်မယ်ထင်လို့လောက်ကြတာကျွန်တော်အပြည့်ပြောစရာမရှိဘူးနှစ်ပေါင်း20ကျော်ကျွန်တော်ကျူရှင်ပြခဲ့တယ်ရုံးကန်းထဲမှာထိုင်နေတယ်ကလေးတယောက်ဘဝဆုံးနဲ့ဝင်လာတယ်ရင်းနှီးတဲ့တစ်ပတ်ဘဝထုတ်ကလေးကက်ပလေးကိုချလိုက်တယ်ဆရာဟေးဘဝရတဲ့နေ့ဟာဘဝပြတ်တဲ့နေ့ပါပဲဆရာကြီးမင်းစကားဘာလဲကွာမင်းတို့ဒီစကားပြောဖို့ငါဆယ်နှစ်အောင်သင်ပေးကြတာမဟုတ်ဘူးလေဒီကလေးကိုကျွန်တော်လာစားနေတောင်မယူခဲ့ပါဘူးနေပညာနေပညာနေပညာတက်ကတူចောင်းသွားပါဘီရတော့ပါလားအခုခုနစကားပြောတဲ့သူကသူ့ညေးပါဘောရတဲ့နေရဘောပြတ်တဲ့နေပါပဲဆရာဖေးမုံမိုးမိတ်မုံမိုးရတယ်ဆရာចောင်းပြီးတော့တောင်းလို့မကောင်းတော့ဘူးနင်းတို့ဘွဲ့တော်ရနေပြီဟဲ့ခုချိန်ဒီမိဘကိုလက်ဖြတ်နေတော့လားဆိုတဲ့စကားနဲ့ရတဲ့အလို့ဝင်လို့မယ်ဆိုတော့လေစာကြောင်းလေးတစ်ကြောင်းနဲ့တင်ကျွန်တော်တို့ဘဝတွေကခြေခွဲရပါတယ်ဆရာ။ဘာရေးထားလို့လဲ။လုပ်ငန်းအတွက်ကြောင့်၃နှစ်ရှိရမည်ဆိုတော့အခုမှចောင်းပြီးတာ။အခုမှចောင်းပြီးတာနဲ့ကျွန်တော်ကဘာအတွက်ကြောင့်ရှိမှလဲဆရာ။တကုံးတက်ကတော့မှာ၃နှစ်တက်ခဲ့တဲ့အချိန်အတွင်းမှာ၃နှစ်လုံးလုံးစာခိုးချတဲ့အတွက်ကြောင့်ကလွဲလို့ဘာရှိမှလဲဆရာ။သူဘေးနားကနေပြီးတော့မျက်နှာငယ်လေးနဲ့တိတ်တဆိတ်ပါလာတဲ့ခေါင်းပါလေး तू ကလည်းဘောပဲဆောင်နေတယ်တငယ်ချင်းနေနေရမှာစာခိုးချတဲ့အတွက်ကြောင့်ရှိပါသေးတယ်တငယ်ချင်းရဲ့ငါကအဝေးတင်နေပြီလားလေတပါတော်ကို9000သွင်းရင်ခုံနမထူးပြီးပြန်လို့ရတယ်ဆိုလို့ငါဖြင့်စာတော်ခိုးမချခဲ့ရပါဘူးတငယ်ချင်းရဲ့နေကမှစာခိုးချတဲ့အတွက်ကြောင့်ရှိသေးတယ်တဲ့ငါကတော့တပါတော်ကို9000ပေးရင်ခုံနမထူးပြီးပြန်လို့ရတယ်ဆိုလို့စာကိုခိုးမချခဲ့ရပါဘူးတကယ်ချင်းဘွင့်ရတဲ့နေ့ဟာဘဝပြတ်တဲ့နေ့လိုမျိုးဖြစ်အောင်ပညာရေးကအားမကိုရမှာတော့တိုင်းပြည်မှာအဲ့လိုပညာတတ်တွေမရှိမှအပေါ်ကအုတ်ချုပ်တဲ့သူကမင်းတို့ငါလောက်တက်လို့လားမင်းတို့ငါလောက်သိလို့လားဆိုတဲ့ပုံပန်းတရမျိုးနဲ့စေတနာဇိုးနဲ့လှုပ်ချင်တဲ့အခါကျတော့ကတ်တုံးဆရာကြီးလက်မနေဘူးချက်ချင်းမဆွဲတယ်ပိုက်ပုံညင်နဲ့ဝက်ချန်ထဲမှာတရားခံလူငယ်လေးတယောက်ပြစ်မှုထင်ရှားသဖြင့်အလုတ်ကျန်းနဲ့ထောင်းတာသုံးနှစ်ချမှတ်သည်ခြေခွဲစရာ drama လွမ်းဆွေးရမှာသုံးနှစ်ချလိုက်တာအလုပ်ကျန်းနေထောင်းမှာအဲ့ဒီဝက်ချန်လည်းကောင်းလက်တိလက်မောင်းတိုင်ပြီးထအော်တယ်ဟေးပျော့တယ်ကွာအလုပ်လည်းရပြီနေစရာလည်းရပြီစားစရာလည်းရပြီသူ့ကိုအလုပ်ကျန်းနေထောင်းတာသုံးနှစ်ချတာအလုပ်ကျန်းဆိုတော့အလုပ်ရပြီတဲ့ထောင်းထဲမှာနေရမှာဆိုတော့နေစရာလည်းရပြီတဲ့ထောင်းတမဲထောင်းရင်တော့စားရမှာဖြစ်တဲ့အတွက်စားစရာလည်းရပါပြီတဲ့အဲ့လိုတိုင်းပြည်အဲ့လိုနိုင်ငံမှာလူငယ်တွေဟာပညာရေးကိုအလေးမထားတော့ဘဲနဲ့မှတ်မှတ်ရရဆိုကြမယ်ပြောကြမယ်မှာစုရတယ်အောင်မြင့်မြတ်တညင်တညင်ဤပညာတက်ကတူကကြောင်းသားကျွန်တော်မတက်ချင်မနဲ့တက်ရတာပါကျွန်တော်တချင်မဲ့ဆိုချင်တယ်အောင်မြင့်မြတ်ကျွန်တော်မှတ်မိလာပြီကောင်းလေးချောချောလေးဆိုတော့ကလေးတွေဘာဖြစ်မလဲနီနီခင်းစောမယ်လိုဒီဝါးကနေတက်သွားတယ်ချမ်းချမ်းမယ်လိုဒီဝါးကနေအောင်မြင်သွားတယ်ချမ်းချမ်းနီနီခင်းစောဖြစ်သွားတဲ့အခါကျတော့ဖဲချိုးဖြတ်မလား3သိန်းတချင်း3လေးဖို့ဆိုမလား5သိန်းရှိုးဆုံးမလားစလင်းကားသေးကလေးတွေအတန်ကောင်းကြတယ်ဒီသုံးစားမရတဲ့ပညာရေးကိုမလုပ်တော့ဘူးလေဒီအတန်လေးနဲ့ဒီယုတ်ကလေးနဲ့ဒီမှာစလင်းကားသေးအလွယ်တကူရမှာကလေးတွေကိုကျွန်တော်အပြစ်မပြောပါဘူးဒီလိုဖြစ်အောင်နိုင်ငံတော်လူကြီးမင်းများမှာတာဝန်မရှိဘူးလားတိုင်းပြည်ရ
naga so yin min lo lu ngai ri ye lat tha ma min lo lu ngai ri ya so yin tai mi ye naga ko ba ka do ba chan da no na phu yi du yi kaung ne lu ji mya tor tor pyo dat de na phu pyaung du pyaung lu ji mya ko pyo dat de le anaga so ra ma yauk te bu ma yauk te de anaga ha lu ngai ri a twat so yin lat shi pye souk ban ga tu lo lu ji ri twat paw mho hu la အနာဂတ်ကိုလူငယ်တွေကိုပေးခြင်းရင်လက်ရှိပြစ်ဆုပ်ပံကိုလည်းလူငယ်တွေကိုပေးပေးပါလက်ရှိပြစ်ဆုပ်ပံမှာခေါင်းဆောင်ဖြစ်မှာအနာဂတ်မှာကျင့်သားရတဲ့ခေါင်းဆောင်တွေဖြစ်မှာပေါ့လက်ရှိပြစ်ဆုပ်ပံမှာအတွေ့အကြုံရှိမှာအနာဂတ်မှာအတွေ့အကြုံရှိတဲ့ခေါင်းဆောင်တွေဖြစ်မှာပေါ့အနာဂတ်ကိုနေရာယူစေခြင်းရင်လက်ရှိပြစ်ဆုပ်ပံမှာတဲ့ကနေရာပေးဖို့လိုတာပေါ့အဲ့တော့ကလေးတွေဒီ
ိုင်တဲ့နေရာတွေမှာလုံးဝရေကုန်နှုတ်ပိတ်နေပြီးတော့အင်းရမိသားစုဆိုအများလည်းပြောပါတယ်နော်ကျွန်တော်ဇနီးတဲ့ဝင်းမုံရွှေကြီးပေါ့လေအဲ့ဒါအများလည်းပြောပါတယ်ဆိုတော့ဟောကျွန်တော်နှမများရည်ကြတယ်သူများသားပြုတပည့်ပြုဆော်ကားတာမဟုတ်ပါဘူးကျွန်တော်ဇနီးကကျွန်တော်ချစ်စနိုးနဲ့ရွှေကြီးလို့ခေါ်ပါတယ်လွန်ခဲ့တဲ့နှစ်20ရာကဘာပေါ်မှာသူအလှဆုံးပေါ့ခုတော့ပြင်ဘာဖြစ်တယ်မသိဘူးကဘာပေါ်မှာသူကလွှဲရင်မိမတွေအကုန်လုံးကြည်ကောင်းနေပါတယ်အဲ့ဒီစလင်းဘော်ကြီးရွှေကြီးလေးကနှစ်20လောက်ပေါင်းပြီးတဲ့အခါကျတော့ဝက်တကောင်လုံးဝလာပါတယ်မျက်မှန်ကြီးတကားကနဲ့မျက်စိကလည်းမှုံပါတယ်ဝက်လိုဝပြီးမျက်စိမှုံတဲ့ရွှေကြီးမို့လို့ကျွန်တော်သူ့ကိုဝက်မှုံရွှေကြီးလို့ခေါ်ပါတယ်မင်းသမီးလေးဝက်မှုံရွှေကြီးနဲ့မဆိုင်ပါဘူးဇနီးတွေကပြောပါတယ်ရှင်အိမ်ရောက်ရင်သိပြောဘူးနော်တဲ့မောပြီမိမရဲ့တနင်္ဂနွေလုံးပတ်ပြီးပြောလာတာမောပြီအခုကျွန်တော်စကားများနေတာမဟုတ်ပါဘူးခက်ဖိတ်ရတယ်ကျွန်တော်တို့ပြင်ပမှန်းလာမင်းညာတညာလုံးကားစီတယ်အခုချိန်ဒီလည်းတောင်းအောင်မရပါဘူးပြီးရင်လူငယ်တွေကကျွန်တော်ကိုကားပေါ်မတက်မချင်းသူတို့ပြောတာတွေကိုနားထောင်ပါအောင်သူတို့အကြံဉာဏ်ပေးပါအောင်လို့တောင်းဆိုထားတဲ့ကလေးတွေရရှိသေးတယ်။အဲ့တော့မောင်စင်ဝင်းကိုလူကြီးဆိုတော့နားခွင့်ပေးပြီးတော့ကျွန်တော်တို့နဲ့နှစ်ဖူးတိုက်တူတိုက်နေရာအောင်ပါ။၈နှစ်ကြီးခွဲကားပေါ်တက်တညာလုံးဒီလိုပဲစီသွား။နောက်နေ့မနေ့ရန်ကုန်ပြန်ရောက်မယ်။ရန်ကုန်မှာစာပေပွဲတစ်ခုကျင်းပတဲ့ဟာကိုကျွန်တော်တောင်းဝင်ယူမယ်။ပြီးရင်မူဆယ်ကိုကျွန်တော်နိုင်20ကြာကားပြန်စီးပြီးတော့ထွက်ရအောင်။ဆိုပါစို့အများကြီးပါကျွန်တော်တို့အလုပ်တွေလုပ်နေပါတယ်။ဆိုတော့ဆိုစကားများတာမဟုတ်ပါဘူး။ခက်ဖိတ်ချပြီးတော့ကိုလင်းတန်းညောင်းကလည်းအကြောင်းကြောင့်သူ့ရဲ့เจ้าว่าตนนั้นก็บลูมาช่างเลื้อลงไม่ได้ปัตตนาตะคู่จ้องมาลายောက်နိုင်ในအတွက်ပေးတဲ့စိတ်ထဲမှာ3ယောက်နေရာမှာ2ယောက်แท้ပဲမြင်အပြည့်အင်ပြည့်နားထောင်နိုင်အောင်ဆိုတဲ့စိတ်နဲ့ကျွန်တော်စေတနာအားဖြင့်ပြောနေခြင်းဖြစ်ပါတယ်အဲ့တော့အခုကျွန်တော်ဘာပြောချင်လဲဆိုတော့အနာဂတ်နိုင်ငံတော်အတွက်ကျွန်တော်လူချင်းတဲ့လူငယ်တွေရဲ့ပုံပန်းတရားကိုကျွန်တော်ပြောခဲ့ပါတယ်ကျွန်တော်မလူချင်းတဲ့လူငယ်တွေရဲ့ပုံပန်းတရားကိုလည်းကျွန်တော်ပြောခဲ့ပါတယ်ဖြစ်တဲ့ဖြစ်ပိုက်တဲ့တိုင်းပြည်နိုင်ငံရဲ့အနေအထားကိုလည်းကျွန်တော်ဆွေးနွေးခဲ့ပါတယ်အဲ့ဒီထဲမှာပါမဲ့သူတွေဟာအခုနောက်တစ်ချိန်မှာတိုင်းပြည်ကိုဦးဆောင်ရမယ်ပညာတတ်ပညာရှင်လောင်းကျွန်တော်ညီအများကျွန်တော်နှမများဖြစ်ပါတယ်ကျွန်တော်ရုပ်ရှင်ဇာကအဖြစ်ပြက်လေးတစ်ခုနဲ့အဆုံးသတ်မှာဖြစ်ပါတယ်။အဲ့ဒါတော့အလုံးကြည့်ဖို့တိုက်တက်နေဆိုရဲရုပ်ရှင်ဇာကလေးပါ။အဲ့ဒီရုပ်ရှင်ဇာကအကြောင်းကိုပြောမှာမဟုတ်ပါဘူး။ပြောချင်တာကဂျပန်နိုင်ငံမှာရှိတဲ့မာဆာဘူမီဟိုဆိုနိုလို့ခေါ်တဲ့ဂျပန်စစ်တပ်ရဲ့အရာရှိလေးတစ်ယောက်ပါ။ရုရှားနိုင်ငံကမြို့ထားလုပ်ငန်းတွေကိုလေ့လာဖို့အတွက်သူ့နိုင်ငံလွှတ်ပါလေ။အဲ့တော့မာဆာဘူမီသွားပါလေ1930ခုနှစ်။နှစ်နှစ်လေ့လာပြီးတဲ့အခါမှာသူဂျပန်နိုင်ငံကိုပြန်မယ်ပစိဖိတ်သမုဒ္ဒရာကိုဖြတ်မယ်။ဘယ်သင်းမောက်ကိုစီးတယ်လဲ။တိုက်တန်တဲ့မော်ကိုစီးပါ1912ခုနှစ်ဧပြီလ12ရက်နေ့မှာတိုက်တန်တဲ့မော်ကမြုပ်ပါတိုက်တန်တဲ့ရန်အိဗယ်သည်မိသည့်ခါရွေမြမနစ်မြုံနိုင်တော့ဗမာလူဘာသာပြန်ရင်တော့ရှင်းတယ်တိုက်တန်နဲ့တိုက်လိုက်တာနဲ့တတ်နေသွားတယ်ရေကတောင်တိုက်လိုက်တာနဲ့တတ်နေသွားတယ်တဲ့မော်အဲ့ဒီမိသည့်ခါရွေမြမနစ်မြုံနိုင်တဲ့တိုက်တန်တဲ့မော်ကိုမဆပူမီဟိုဆိုနိုဒီ second class လို့ခေါ်တဲ့ဒုတိယတန်းကနေစီးလာတယ်လူရင်းတို့ရှင်းပြောရင်တမော်ကြီးနစ်ပြီးရေကတောင်နဲ့တိုက်ပြီးရုံးရင်ဆံကတ်တွေဖြစ်ပြီးနိုင်ငံကြီးသားပြီးသားတဲ့သူတွေgentleman လို့ခေါ်တဲ့လူကြီးလူကောင်းတွေဖြစ်တဲ့ခါကျတော့ lady first baby first မိမနဲ့ကလေးဦးစားပေးမိခင်နဲ့ကလေးဆောင်းရှောက်ရေးမဟုတ်ဘူးနော်မိခင်နဲ့ကလေးဆောင်းရှောက်ရေးဆိုပြီးတော့ဖခင်နဲ့လူကြီးတွေပဲနော်အရက်တွေတပလင်းပြီးတပလင်းတောင်းနေကြတာအဲ့တော့ lady first baby first ဆိုပြီးတော့လှေတွေဦးချတယ် lady first baby first ပြီးရင်လေးငါတက်မြင်တဲ့တမောကြီးဓာလီကားတွေနဲ့တက်ရတယ်ကာဘွဲခမားတွေရေကူးကန်တွေအင်မတန်ကြွယ်ဝခမ်းနားတဲ့တမောကြီးကလူကုံထန်တွေကိုကဲမယ်ပြီးရင် first class ပြီးရင် second class အသက်ကလေးရှိသလားအဲ့ဒီချိန်မှာအသက်ဘေးနဲ့ကြုံတဲ့အခါမှာဟိုဆိုနိုချိန်မကင်မိလက်မကင်မိဖြစ်ပြီးကြောက်ပြီပေါ့ဘယ်သိချင်မလဲအသေးအတန်ပြေးသွားတယ်တင်းမောင်ရရှိရရင်ဘက်ကိုတွန်းထားတယ် no မင်းဘယ်ကစီးတာ second class မင်းလည်းမရောက်သေးဘူး lady first baby first မင်းလည်းမရောက်သေးဘူးတင်းမောင်ရရှိရတားမြင်ချိန်ကိုခံတဲ့ဟိုဆိုနိုသူတည်တော့မှာပဲဆိုတော့ကိုကြောက်ရွံ့နေတဲ့လူငယ်လေးဟိုဆိုနိုသူခံတဲ့ကိုပြောင်းသွားတယ်ကြက်ထွက်လာစောစောဟိုဆိုနိုမဟုတ်တော့ဘူးစပင်ကောက်တီကောက်ပါနဲ့စပင်တူးဆွထားတဲ့ဟိုဆိုနိုနှက်ခမ်းနေပါနေတဲ့ဟိုဆိုနို
ကောင်းဝင်ကြီးဝတ်ထားတဲ့ဟိုဆုံလို့တောက်ဖက်နဲ့စီးထားတဲ့ဟိုဆုံလို့မှန်ရှိမှာကိုလုံးလေးကိုဟိုလုံးနဲ့ဒီလိုနဲ့တောက်ထောက်ဟေးဟေးဆိုတော့မိမသားလေးပြေးပြီးတော့စိတ်တိုင်းကြပြီဆိုတော့အခါမှာခုနကတင်မောရရှိစီကိုကလွတ်ကလွတ်ကလေးရနေလျှောက်သွားတဲ့ဟိုဆုံလို့တင်မောရရှိကကြည့်လိုက်တယ်အော်လေဒီဖတ်စ်လေဒီလို့ယူဆပြီးတော့တင်မောဘောတက်ခွင့်ပေးလိုက်တယ်ဒီလိုနီးနဲ့ဟိုဆုံလို
တန်နဲ့နင်းမြုပ်ချင်းကလွတ်မြောက်ခဲ့တယ်။သို့တော်သူကကယ်ဆယ်ခြင်းခံရလို့အသက်ကလေးချောင်းလွတ်မြောက်တာမဟုတ်ခင်နဲ့။တေကံမရောက်တက်မပြောက်သူနီးသူဟန်နဲ့လွတ်မြောက်ခဲ့တယ်သူ။အဲ့တော့အမေရိကန်နိုင်ငံသားကလွတ်မြောက်လာခြင်းချင်းပါပဲ။တိုက်တန်နဲ့မှလွတ်မြောက်ခြင်းဆိုတဲ့အစောက်တုပ်ရေးပြီးတော့ကဘာကိုဖြတ်။အဲ့ဒီကဘာကိုဖြတ်တဲ့အခန်းတစ်ခန်းမှာကိုဆိုနိုကြောင်းပါတယ်။မျက်စိရှေ့မှာမြင်ရတယ်ဂျပန်နိုင်ငံသားတယောက်။ Lady First Baby First ကိုနားမလည်ဘူး။သွားပြီးတော့တင်မောက်ကိုတက်ဖို့လုပ်တယ်။တင်မောက်ရရှိရလက်မခံဘူး။ပြန်ဝင်သွားတယ်သူကြည့်နေတယ်။ပြန်ထွက်လာတယ်မြင်မှုပါတယ်ဆိုပြီးမျက်နှာကိုကြည့်လိုက်တော့သူပဲမိမကြီးလိုလှုပ်ပြီးတော့တင်မပေါ်တက်သွားတယ်တက်ကလေးပေါ်တက်သွားတယ်အဲ့ဒီအကွက်ကိုထည့်ရေးလိုက်တဲ့အခါမှာတိုက်တန်နဲ့ကလွတ်မြောက်ရှင်စာအုပ်ကိုတကွာလုံးအောင်ဝယ်ဖတ်ကြတာပေါ့ဂျပန်လူကြီးတွေကလည်းဖတ်ကြတာပေါ့ဖတ်တော့ဟာဒါဟာဟိုဆိုနိုပဲသိသိချင်းမှာပဲဟိုဆိုနိုကိုပို့ဆောင်ဆက်သွယ်ရေးဝန်ကြီးဌာနအရာရှိဘွားကနေချက်ချင်းအလုပ်ဖြုတ်လိုက်ပါတယ်နောက်နေ့နောက်နေ့ထွက်လာတဲ့သတင်းစာတွေမှာခေါင်းကြီးစလုံးနေနဲ့ပြည်သူလူထုရဲ့တောင်းဆိုချက်ကဂျပန်နိုင်ငံနဲ့ဂျပန်လူမျိုးတို့ရဲ့ဂုံတိတ်ခါကိုမှေးမိန်အောင်တေးသိမ့်အောင်ကျူးလွန်ခဲ့တဲ့ဟိုဆိုနိုဂျပန်လူမျိုးတို့ရဲ့အရှက်နဲ့ကိုကျင့်တရားကိုကပလူမျိုးပေါင်းစုံအလယ်မှာချနှင်းခဲ့တဲ့ဟိုဆိုနိုကျေးဇူးပြုပြီးကိုကိုကိုတတ်သိပေးပါတကယ်တတ်သိလားမသိလားတော့ကျွန်တော်တို့မသိရဘူးအဲ့ဒီဟိုဆိုနိုဆိုတဲ့လူတစ်ယောက်ရဲ့အကြောင်းကိုဂျပန်နိုင်ငံရဲ့ Kindergarten လို့ခေါ်တဲ့ကလေးငယ်တွေကိုသင်တဲ့သင်ခန်းစာမှာသင်ခန်းစာတရားအဖြစ်ထဲသွင်းပြီးတော့သင်ချပါတယ်။ဒုနိုင်ငံမှာလုံခဲ့တဲ့နှစ်ပေါင်းဘလောက်ကဂျပန်လူမျိုးရဲ့ဂုံတိတ်ခါနဲ့အဆက်ကိုလက်ပြာကိုချနင်းခဲ့တဲ့ချခွဲခဲ့တဲ့ဟိုဆိုနိုဆိုတဲ့ဂျပန်တယောက်ရှိခဲ့ဘူးလေကွာ။အသက်ကလေးတစ်ချောင်းအတွက်ရှင်တန်မှုတစ်ခုအတွက်ဂုံတိတ်ခါမဲ့အောင်ကျွလွန်ခဲ့တဲ့အဲ့လိုဟိုဆိုနိုလိုစိတ်တက်မျိုးကိုဒုဂျပန်နိုင်ငံလူမှုအတိုင်းဝိုင်းကလုံးဝလက်မခံဘူးကလေးတို့သင်ခန်းစာမှာထည့်တင်တယ်။ဘူရှီဒိုစိတ်ကကာမီကာဇီဆမ်မူရိုင်းဆိုတဲ့အသက်ကိုအရှက်နဲ့နော်ခုနကသူတို့ရဲ့အရှက်နဲ့ပတ်သက်ရင်အသက်ပေးပြီးတော့ကာကွယ်တတ်တဲ့ဂျပန်ကြီးစစ်ရှုံးပြီလို့သိသိချင်းမှာဗိုလ်ချုပ်တရားကိုကန်တိုဒါနဲ့ကိုအဆုံးစီရင်ခဲ့ကြတယ်ကဘာပေါ်မှာအရှက်အသေးဆုံးလူမျိုးတွေဒီလိုလူမျိုးကိုတို့ဂျပန်လူမျိုးအတိုင်းဝန်းကလက်မခံဘူးနိုင်ငံနဲ့လူမျိုးရဲ့ဂုံတိတ်ခါကိုကဘာအလဲမှာချနှင်းခဲ့တဲ့ဟိုဆိုနိုမင်းတို့ကလေးတွေငငယ်ကလေးကမှတ်ထားကြတို့ဂျပန်လူမျိုးအတိုင်းဝန်းကဖီရီအော်တပတရားကိုအဲ့ဒါလိုထိမ့်သိမ့်နေမှန်ကန်စွာအသက်မွေးခြင်းမှန်ကန်စွာရှင်သန်ခြင်းသိခါရှိစွာရှင်သန်ခြင်းဒါကိုတို့ကဦးစားပေးတယ်တင်ကန်းစာမှာထည့်တင်တယ်သူ့လူမျိုးရဲ့အရှက်နဲ့ကိုသိခါကိုခွဲလို့အဲ့ဒါလိုသာကိုလူမျိုးရဲ့ကိုနိုင်ငံရဲ့အရှက်နဲ့ကိုသိခါကိုခွဲလို့သာတင်ကန်းစာမှာထည့်တင်ရမယ်ဆိုရင်ကျွန်တော်တို့နိုင်ငံမှာဘာသာဆုံးပြဋ္ဌာန်းရင်တော့လုံလောက်ပါမလားလို့ကျွန်တော်တွေးမိတယ်မြစ်ကိုရောင်းစားရန်ကြံသူလူတစုအကြောင်းရေးသားဖြစ်ဆိုပါ20မှတ်လက်ဘလောင်းတောင်ကိုအပြောက်ရိုက်ရန်ကြံသောကုမ္ပဏီတစုနှင့်အာနာရှင်အပေါင်းပါတတိုက်တောင်ဖြစ်ဆိုပါ20မှတ်တနင်္ဂနွေလုံးသစ်ပင်များခုတ်လဲသောအခွဲစီနာမည်ကိုဖော်ပြပါ20မှတ်တိုင်းပြည်နယ်လူမျိုးရဲ့ဂုံတိတ်ခါကိုအဲ့ဒါလိုသာအဆက်နဲအောင်တိတ်ခါကြအောင်လှုပ်လို့သာပြတ်ထမ်းရမယ်ဆိုရင်ကုန်ပါမလားသူတို့ဂျပန်လူမျိုးကတော့အဲ့ဒါလိုဂျပန်နေဟာဒီနေရာမှာဂျုံလို့လူငယ်တွေနဲ့တွေ့လို့ဆာမူရိုင်းပါလေဆာမူရိုင်းဆိုတာဆာမူရိုင်းဆိုတာဖြစ်ချင်တိုင်းဖြစ်ခွင့်မရှိဘူးဆာမူရိုင်းမှာတည်ရဲယုံတတ်ရဲယုံ duty and responsibility responsibility and accountability လို့ခေါ်တဲ့တာဝန်ယူမှုတာဝန်ခံမှုဆိုတဲ့စိတ်တွေနဲ့လူကြီးလူကောင်းဆန်တဲ့စိတ်တွေရှိယုံနေတယ်မရဘူးဆာမူရိုင်းစိတ်ဓာတ်ရဲ့ဆာမူရိုင်းသမားတယောက်ရဲ့အရေးကြီးဆုံးချက်ဒီဆွေး80မျိုး80ဆာမူရိုင်းမျိုးရုပ်ဖြစ်ရမယ်ဂျပန်ဖြစ်ပြီဆိုတာနဲ့ဂျပန်နိုင်ငံသူနိုင်ငံသားတိုင်းဆာမူရိုင်းဖြစ်လို့မရဘူးဂျပန်နေရာဆာမူရိုင်းသိဖြစ်ချင်တယ်သို့တော့ကိုယ့်ဖေကလည်းဆာမူရိုင်းမဟုတ်ကိုယ့်ဖိုးကလည်းဆာမူရိုင်းမဟုတ်တော့ကိုကတတိရှိပေမဲ့ဆာမူရိုင်းတွေးကိုပြလို့မရဘူးဒါကိုဂျပန်စစ်ဘုချုပ်ကြီးတွေဟာဒုတိယကမ္ဘာစစ်လက်နက်ချပြီးတဲ့အချိန်မှာတိုင်းပြည်ကိုပြန်ပုံဘဝကနေပြန်ထူထောင်တဲ့အချိန်မှာအဲ့ဒီဆာမူရိုင်းမျိုးရိုးတွေအားလုံးကိုစီယုံပြီးတော့ကျွန်တော်တို့ပင်လုံကိုစာချုပ်ချုပ်တယ်လို့ပဲဆာမူရိုင်းအကြီးအကဲများခင်ဗျာဆာမူရိုင်းလူကြီးများခင်ဗျာ
ိုင်းပြည်ဟာပြာပုံဘဝကနေထားမယ်အခြေအနေဖြစ်ပါတယ် fitness နဲ့တကောင်လုံးမိပုံတွေကပြန်ရမယ်ဘဝကိုရောက်ဖို့ဆိုရင်လူကြီးမင်းတို့အင်မတန်တန်ဖိုးထားတဲ့စာမူရိုင်းစိတ်တက်ကိုမှားဖို့လိုပါမယ်ဒါကြောင့်ဆွေ90မျိုး90မှားသားလျင်ဖြစ်ခွင့်ရှိတဲ့စာမူရိုင်းဆိုတဲ့ဂုံတိတ်ခါကိုကျွန်တော်တို့နိုင်ငံသူနိုင်ငံသားအားလုံးကိုဖြစ်ခွင့်ပေးပါလားခင်ဗျာကျွန်တော်ပြောတာသဘောပေါက်ပါလဲနော်လူတိုင်းစာမူရိုင်းဖြစ်ခွင့်မရှိဘူးဆွေ90မျိုး90မှာဖြစ်မှာအဲ့ဒီစိတ်တက်ကိုတိုင်းပြည်ထူထောင်မှုမှာအကောင်ချခြင်းလို့ဂျပန်စစ်ဘုချုပ်ကြီးတွေကဆာမူရိုင်းမိသားစုတွေကိုပန်ချတာသဘောမတူခြင်းပင်မဲ့တိုင်းပြည်ပြန်လဲထူထောင်မှုအတွေ့အဲ့ဒီအင်မတန်မှထင်ရှားကျော်ကြားတဲ့ဆာမူရိုင်းမျိုးနွယ်စုမြန်မာလိုပြောရင်စော်ဘွားမျိုးနွယ်စုဒီလိုထင်ရှားကျော်ကြားတဲ့သူတွေဟာသူတို့ရဲ့အထွတ်မြတ်ထားတဲ့စိတ်တက်ကိုတတိုင်းပြည်လုံးကိုအွန်လိုင်းလို့ပြောမယ်ဆိုရင် sharing လုပ်လိုက်တယ်လူတိုင်းဆာမူရိုင်းဖြစ်ခွင့်ရှိတယ်အဲ့ဒီနီးနဲ့ပြာပုံဘဝကနေဂျပန်ဟာဒီကနေ့ကမ္ဘာပေါ်မှာစီးပွားဖွံ့ဖြိုးတိုးတက်မှုအကောင်းဆုံးအာရှမှာဖွံ့ဖြိုးဆုံးနိုင်ငံအဖြစ်ရည်တည်ကြတာပါ။ကောင်းတဲ့စိတ်ကိုယူမထားဘဲနဲ့ဖြန့်ပေးလိုက်။ဒီဆာမူရိုင်းဆိုတဲ့ဂုံတိတ်ခါကိုမစွန့်လို့ချင်ပေမဲ့ဟာမင်းလည်းဆာမူရိုင်းကိုလည်းဆာမူရိုင်းဆိုတော့တကယ်ဆာမူရိုင်းအစ်စ်ကနည်းနည်းတော့အောက်တာပေါ့။သို့တော့တိုင်းပြည်ကောင်းစားဖို့အတွက်ဂျပန်သူရဲကောင်းတွေဟာစွန့်လို့ခဲ့ကြတယ်။လူလူကောင်းဆောင်ကိုအခွင့်အရေးတွေပေးလိုက်ရင်တိုင်းပြည်ကောင်းမယ်ဆိုတော့မြင်ပါရက်နဲ့ကျွန်တော်တို့ရဲ့နော်ခရော့ပါရဲ့ဗျာ။ယောက်ျားဖာများကိုလည်းမလုံနိုင်ဘူးလုံနိုင်တဲ့သူကိုလည်းနေရာမပေးချင်ဘူးဝင်မခံရဲဘူးဆိုတော့စိတ်နဲ့ဒီလိုသွားခဲ့ကြတယ်သင်္ကန်းစာမှာထည့်သင်ခဲ့တယ်အဲ့တော့ဘာမှလို့ပြောရင်ဟီရီအော်တာပါလို့ခေါ်တဲ့အချက်အကြောင်းတရားကိုဂျပန်လူမှုအဝင်းဝိုင်းသည်ကလေးတွေကိုငယ်စဉ်ကတည်းကဖြန့်ဖြူးပေးနိုင်ခဲ့တဲ့အတွက်ဂျပန်နိုင်ငံသည် SES Defense Army လို့ခေါ်တဲ့အင်မတန်အင်အားသင်းငယ်တဲ့စစ်တပ်ကိုပိုင်ဆိုင်ပင်မဲ့ကမ္ဘာပေါ်မှာစီးပွားရေးအင်အားအင်မတန်ကြီးတဲ့နိုင်ငံအဖြစ်ရည်တည်နိုင်ခဲ့ပါတယ်။ထိမ့်သိမ့်အပ်တဲ့ဆောင်းလျှောက်အပ်တဲ့လောကပါလတရားနှစ်ပါးဖြစ်တဲ့ဟီရီအော်တာပါတရား။ရှက်တင်တာကိုရှက်ချင်းကြောက်တင်တာကိုကြောက်ချင်းဂုံတိတ်ခါရှိစွာရှင်သန်ခြင်းအသက်မွေးခြင်းဆိုတဲ့လောကပါလတရားနှစ်ပါးကိုဆောင်းလျှောက်တဲ့ဂျပန်နိုင်ငံသည်ဖွံ့ဖြိုးတိုးတက်သောနိုင်ငံတော်တစ်ခုရောက်ရှိသွားပါတယ်။ကျွန်တော်ချစ်တော့ကျွန်တော်တို့အားကိုးရမယ်ကျွန်တော်ညီများကျွန်တော်နှမများကိုကျွန်တော်ပြောချင်တာဒီ။ငါတို့အလှဲ့ကြရင်သိမယ်ဆိုတဲ့စိတ်တွေမရှိဘူး။ငါတို့ကစပြီးကောင်းရမယ်ဆိုတဲ့စိတ်တွေဝင်ရောက်ဖို့ကျွန်တော်စူးစမ်းပန်းစားဆွေးနွေးနေခြင်းဖြစ်ပါတယ်ကျွန်တော်နေပညာကျောင်းနေမှာနေကုန်းချုပ်လေးရှိတဲ့စကားအတိုင်းပါပဲဝင်လာတဲ့လမ်းတစ်လျှောက်မှာကျောင်းကိုခဝေးဝေးကနေပြီးတော့ခန့်ညားစွာထဲဝါစွာတွေ့မြင်ရပါတယ်ခန့်ခန့်ညားညားထဲထဲဝါဝါတွေ့လိုက်ရတဲ့ခမားတို့ရဲ့နေပညာတက်ကတူအဆောက်အဦးကဲ့သို့ခမားတို့ရဲ့ကိုချင်းတရားအဆောက်အုံကိုလည်းကြီးမားနိုင်ပါစေခန့်ထည်နိုင်ပါစေခမားတို့ရဲ့တောင့်တင်းခိုင်မာတဲ့ဘိတုကလက်ရာနဲ့မှုန်းချဲထားတဲ့တိုင်လုံးများကဲ့သို့ခမားတို့ရဲ့ဟီရီအော်တပတရားတွေတောင်းတတင်းတင်းခိုင်ခိုင်မြဲမြဲရှိနိုင်ပါစေလိကတိပေါင်းများစွာကိုကိုွေဝိုက်ပြီးတက်လာပြီးတဲ့ခါမှာဟောဒီလိုဗန်နင်းသပင်ခမ်းမလို့ခမ်းမမျိုးတွေကိုရောက်ရှိလာသလိုမျိုးခမားတို့ရဲ့ကိုချင်းတရားတွေခမားတို့ရဲ့သီလသိက္ခာတွေခမားတို့ရဲ့ပညာရှင်ပညာတတ်ဆံမှုတွေခမားတို့ရဲ့အချက်အချောက်တရားတွေကိုခမားတို့နင်းခဲ့တဲ့ဒီကတည်းများလို့ပဲတဆင်ပြီးတဆင်တစ်ထစ်ပြီးတစ်ထစ်မြင့်တင်နိုင်တဲ့အနာဂတ်တားကောင်းယတနာများဖြစ်နိုင်ကြပါစေလို့ဆန္ဒပြုရင်းနေကုန်းချုပ်ပါတယ်